အကုန်လုံးမင်္ဂလာပါခင်ဗျာဒါကတော့ကျွန်တော်တို့ဒီရန်ကုန် Stock Exchange 2020 Expo ကနေကြိုဆိုပါတယ်အဲ့တော့ဒီနှစ်ကတော့ကျွန်တော်တို့ကိုဗစ်ဆိုတဲ့အခါကျတော့ကိုဗစ်ဖြစ်နေတဲ့အတွက်ကျွန်တော်တို့ကိုဗစ်ကြားထဲမှာအစီအစဉ်ချပြီးသားဆိုတော့ကျန်းမာရေးအတွက်လိုအပ်တဲ့ precautionary action တွေကိုယူပြီးတော့ကျန်းမာရေးဝန်ကြီးဌာနကဒီညွှန်ကြားထားတဲ့ညွှန်ကြားချက်တွေနဲ့အညီကျွန်တော်တို့လုပ်ဖြစ်အောင်လုပ်လိုက်ကြတယ်ပေါ့နော်ရန်ကုန် Stock Exchange ကလည်းအတော်လေးကိုကိုဗစ်မှာတက်ကြွတာကိုတွေ့ရတယ်နော်အဲ့တော့ကျွန်တော်ရဲ့ဒီpanel 1ကတော့ကျွန်တော်တို့မြန်မာ Stock Exchange Outlook Beyond COVID-19 လို့ခေါင်းစဉ်ပေးထားတာပေါ့နော်အဲ့မှာကျွန်တော်က moderator လုပ်ဖို့ဖြစ်ပါတယ်ဗျာအဲ့တော့ကျွန်တော်ဒီမှာပါဝင်ဆွေးနွေးမဲ့ဆရာတွေကိုနည်းနည်းလေးဆက်ပြရှင်ပါတယ်ကျွန်တော်ဒီကဆရာအင်္ဂေဦးထေးရှောင်းနဲ့စလိုက်ပါခင်ဗျာအင်္ဂေဦးထေးရှောင်းကတော့SCCN ရဲ့ commissioner ဖြစ်ပါတယ်ဒီနေ့မှာနေပြီးတော့မြန်မာနိုင်ငံနဲ့ပတ်သက်လို့ဒီကိုဗစ်အတွင်းမှာ after ကိုဗစ်မှာနေပြီးတော့ရန်ကုန် Stock Exchange ကရော SCCN regulator တယောက်တစ်ဖွဲ့အနေနဲ့ရောကျွန်တော်ဒီ economy impact ဖြစ်တော့တာကိုဘာတွေနဲ့ဘယ်လိုတွန်းကောရမလဲဘာတွေလုပ်ရင်ကောင်းမလဲအဲ့ဘက်ကပါဝင်ဆွေးနွေးတော့ဖြစ်ပါတယ်ကျွန်တော်နေပြီးတော့မင်းဆက်တဲ့အထက်မှာအငယ်ကလိုအပ်ချက်လေးရှိလို့ရှိရင်လည်းထပ်ဖြစ်ပေးပါခင်ဗျာအဲ့တော့နောက်ဆရာတယောက်ကတော့ရန်ကုန် Stock Exchange ကဆရာဦးသက်ထွန်းဦးဖြစ်ပါတယ်မသိတဲ့လူကမရှိဘူးပေါ့နော်ဒါ Stock Exchange ရဲ့မင်းသားဖြစ်ပါတယ်အဲ့တော့ဆရာကတော့ဒီရန်ကုန် Stock Exchange ရဲ့နော် Senior Executive Manager ဖြစ်ပါတယ်ခင်ဗျာဆရာကတော့ကျွန်တော်ဒီရန်ကုန် Stock Exchange ကကိုဗစ်ကာလအတွင်းမှာလက်ရှိဘယ်လိုဖြစ်နေလဲရှေ့ကိုဘာတွေလုပ်တော့ကြမလဲပြီးတဲ့အခါကျ investor တွေအနေနဲ့ရောဘာတွေ chance တွေရှိလာမလဲ listed company တွေရောဘယ်လောက်ထိတိုးလာနေရှိသလဲနောက်တဲ့ Stock Exchange ကနေပြီးတော့ဒီ capital market ဖွံ့ဖြိုးဖို့အတွက်ဘာ agenda တွေရှိလဲဒီအပိုင်းကဆရာဝင်ရောက်ဆွေးနွေးတော့ဖြစ်ပါတယ်ခင်ဗျနောက်ဆရာတယောက်ကတော့ဆရာဦးကျော်မျိုးထွန်းဖြစ်ပါတယ်ခင်ဗျဦးကျော်မျိုးထွန်းကတော့ကျွန်တော်တို့က author and financial consultant ဖြစ်ပါတယ်သူနေရာတော့MNA market နောက်တစ်ခါနေပြီးတော့ကျွန်တော်ဒီတွေမှာနေပြီးတော့တော်တော်လေးကိုဝင်ရောက်ပြီးတော့အကြံဉာဏ်ပေးနေတဲ့ financial advisor consultant တယောက်ဖြစ်ပါတယ်ခင်ဗျဆရာကတော့ဒီနိုင်ငံတကာတွေးကြုံလေးရှိတယ်နောက်ရန်ကုန် Stock Exchange ကိုလည်းအမြဲတမ်းနေပြီးတော့ develop ဖြစ်စေချင်တဲ့အထက်မှာပါတယ်ပွဲတိုင်းမှာဒီ Stock Exchange နဲ့ပတ်သက်လို့ပွဲတိုင်းမှာဆရာကမပါမပြီးဘူးအဲ့တော့ဆရာဒီကတော့ကျွန်တော်တို့ဒီ international မှာတော့ဘာတွေဖြစ်နေတယ်မြန်မာနိုင်ငံအနေထားကတော့ဘာတွေဖြစ်နေတယ်ရှင်းဆက်ပြီးတော့ဘာတွေလုပ်သင့်တယ်ဆိုတဲ့အကြောင်းအရာကိုဝင်ရောက်ဆွေးနွေးတော့ဖို့ဖြစ်ပါတယ်ခင်ဗျနောက်ဆရာကတော့ဆရာဦးရေးမင်းအောင်ဖြစ်ပါတယ်ခင်ဗျဦးရေးမင်းအောင်ကတော့ MD of the map ကိုရဲ့ MD ဖြစ်ပါတယ်အဲ့တော့ဦးရေးမင်းအောင်ကတော့ဒီ map ကိုပြင်နောက် sensible လုပ်ငန်းရှင်များအသင်းရဲ့ဥက္ကဋ္ဌအနေနဲ့လည်းပါဝင်ပြီးတော့တာဝန်ယူထားတဲ့လူဖြစ်ပါတယ်နောက်ပြီးတော့ဒီ UNFCCC ရဲ့ Vice President လည်းဖြစ်တယ်နောက်တဲ့ other association တွေအများကြီးမှလည်းsenior နော် EC member တွေအနေနဲ့လုပ်နေတာဖြစ်ပြီးတော့တခြားတစ်ဖက်မှာလည်းဒီ business တွေအများကြီးကိုဦးစီးဦးဆောင်လုပ်နေတဲ့တကယ်ကို executive တယောက်ဖြစ်ပါတယ်အဲ့တော့ဆရာကတော့ဒီမြန်မာနိုင်ငံမှာ COVID-19 ကာလအတွင်းမှာဘာတွေသက်ရောက်မှုရှိသလဲနောက်ထပ်ကျွန်တော်တို့ဒီ second wave ရောက်လာတဲ့အချိန်မှာရောဘာတွေ impact တွေဖြစ်နိုင်သလဲနေပြီးတော့ precautionary action တွေယူရင်ကောင်းမလဲဒီဘက်ကဆွေးနွေးဖို့ဖြစ်ပါတယ်အဲ့တော့ကျွန်တော်အနေနဲ့နေပြီးတော့မိတ်ဆက်ပြီးတဲ့အခါမှာကြတော့ကျွန်တော်မိတ်ဆက်တဲ့အထက်မှာလိုအပ်တာရှိလဲဆရာတို့အနေနဲ့ဖြစ်ဆွဲပြောလို့ရပါတယ်ခင်ဗျအဲ့တော့ကျွန်တော်ကတော့တန်းအောင်ပါကျွန်တော်ကတော့ CEO and Chief Capability Officer of Maximum Solution Corporate Directory ပါအဲ့တော့ဒီနေ့ရန်ကုန် Stock Exchange မှာနေပြီးတော့မြန်မာ Stock Investment Outlook Beyond 2019ကိုကျွန်တော်က moderator အနေနဲ့ lead လုပ်ဖို့ဖြစ်ပါတယ်ခင်ဗျအဲ့တော့ကျွန်တော်ဒီအခုကကိုဗစ်လို့ပြောလို့ရှိရင်ပေါ့နော်ကျွန်တော်ကကိုဗစ်ကမဖြစ်မနေပါမှာပေါ့နော်မေခွန်းထဲမှာလည်းပါမယ်အဖြေထဲမှာလည်းပါမယ်လူတွေကတွေ့နေကြရတာပေါ့နော်နေတူကမနေ့မိုးလင်းတာနဲ့ကိုဗစ်မှာနေပြီးတော့ဘာတွေ impact ဖြစ်ကြလဲဘယ်နေရာမှာ lockdown လုပ်လိုက်ကြပြီလဲဥပမာနေပြီးတော့ outbreak တွေ
ဘယ်နှယောက်တွေတိုးလာလဲအစခက်တဲ့ကျွန်တော်အာယုံစိတ်နေကြတာဖြစ်ပါတယ်အဲကြောင့်ကျွန်တော်ကနေပြီးတော့ဒီကျွန်တော်တော့ H နဲ့ပတ်သက်လို့ investment outlook လို့ပြောပေမဲ့ကျွန်တော်ကိုဗစ်ကမပါမပြီးဆိုတဲ့အခါကျတော့ကျွန်တော်ကိုဗစ်အကြောင်းကိုနေပြီးတော့နည်းနည်းစပြီးတော့နေပြီးတော့အစပြိုးပြီးတော့ဆရာဦးရင်းမင်းအောင်ကစရှိပါတယ်ခင်ဗျာအဲ့တော့ကျွန်တော်တို့ကဒီကောနော်ဒီ recovery ကဘယ်တော့ရမလဲအခုချိန်ရောဘာတွေဖြစ်နေရလဲပေါ့နော်အဲ့တော့ကျွန်တော်တို့ကအခုချိန်မှာကျွန်တော် industry မှာ production တွေကြားတယ် consumer power တွေရော့တော့တယ်အစကတည်းကနေရာတိုင်းမှာ lot out တွေလောက်ကြားတယ်နော်ဆိုတော့ uncertainty တွေအများများနေတယ်ပေါ့ဟို employment တွေထိကြတယ်ဒီလိုအနေထားမှာပေါ့နော်အဲ့တော့ဆရာအခုကျွန်တော်တို့နိုင်ငံဆို March မှာစတာပေါ့နော် March last week လို့ကျွန်တော်ပြောလို့ရတာပေါ့အဲ့မှာကိုဗစ်ပထမ live ဖြစ်ခဲ့တယ်ပေါ့အခုစံကန်လို့ပြောနေကြတယ်လူတွေကနော်အဲ့တော့ဆရာဟိုအရှိကနေပြီးတော့ဒီ March မှာဖြစ်ခဲ့ကြတယ်ပေါ့ကျွန်တော်တို့နိုင်ငံမှာဘာတွေများနေပြီးတော့များများဆဆ impact ဖြစ်ခဲ့တဲ့ကိုဗစ်ကြောင့် impact ဖြစ်တဲ့ဟာတွေဘလောက်များနေပြီးတော့ deep ဖြစ်လေပေါ့နော်ဆရာဒီဘိုင်းလေးနဲ့ဆွေးနွေးပြပါကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်တို့ဒီနေ့ဖိတ်ကြားပြီးတော့ပါဝင်ဆွေးနွေးခွင့်ရတဲ့အတွက်လည်းကျွန်တော်အနေနဲ့အများကြီးကျေးဇူးတင်ပါတယ်ကျွန်တော်အနေနဲ့ကတော့နှစ်ပိုင်းဆွေးနွေးကြပါတယ်ပထမတစ်ပိုင်းကတော့ကျွန်တော်တို့ကကိုဗစ်မတိုင်ခင်ပေါ့ကိုဗစ်မတိုင်ခင်မှာကျွန်တော်တို့ကကမ္ဘာစီးပွားရေးအနေအထားကိုကျွန်တော်တို့ကဒါကြာဆင်းမှုတွေနှိမ့်ကွေးမှုတွေပေါ့နော်ကျွန်တော်တို့ global economic slow down ပေါ့နော်ဒါကျွန်တော်တို့ကြုံတွေ့ခဲ့ရတယ်နောက်တစ်ခုကတော့ကျွန်တော်တို့ကဒီ covid မတိုင်ခင်မှာကျွန်တော်တို့ဒီ American နဲ့တရုတ်နိုင်ငံရဲ့ကုန်သွယ်မှုနဲ့ပတ်သက်ပြီးတော့အငင်းပွားမှုတွေကျွန်တော်တို့ဒီအခက်အခဲတွေကကမ္ဘာပေါ်မှာတက်ရောက်မှုတွေရှိခဲ့တယ်ပေါ့နော်အဲ့တော့ဘလို့မဆိုကျွန်တော်တို့က2020အစမှာတည်းက2019နှစ်တဝက်လောက်တည်းကစီးပွားရေးလုပ်ငန်းတွေကနှီးကွေးတဲ့အနေအထားကိုတွေ့ရတယ်ပေါ့နော်ဒီကနေမှတခါကျွန်တော်တို့ကကိုဗစ်ကဒီဇင်ဘာလောက်ကနေစပြီးတော့2019ဒီဇင်ဘာလောက်ကနေစပြီးတော့ဖြစ်လာတဲ့ခါကျတော့ကျွန်တော်တို့ကကိုဗစ်မတိုင်ခင်အစပြိုးတဲ့အချိန်ပေါ့နော်ကျွန်တော်တို့ initiation time ကလေးကကျွန်တော်တို့ကစီးပွားရေးအခြေအနေကပုံမှန်ထက်ကျွန်တော်တို့နှေးကွေးပြီးတော့အခက်အခဲတွေအများကြီးတွေ့လာရတယ်ပေါ့နော်အဲ့တော့ကျွန်တော်တို့အနေနဲ့ကတော့ခုနဆရာပြောသလိုပါပဲကိုဗစ်ကပထမချိန်စပြီးတော့ပြတာတော့ကျွန်တော်တို့ကမ္ဘာ့ကျန်းမာရေးအဖွဲ့ကနေပြီးတော့အဲ့လိုပြတာတဲ့နောက်ပိုင်းမစလာစပြီးတွေ့လာတယ်တွေ့လာတယ်မှာကြောတွေ့တဲ့အချိန်ကကျွန်တော်တနည်းအားဖြင့်ပြောမယ် April ပုံမှန်ကျွန်တော်တို့ကရုပ်ပိတ်ရတယ်ကျွန်တော်တို့စီးပွားရေးကပုံသွယ်မှုကိုဒီလိုမျိုးအဲ့ပါဒီလိုလုပ်ငန်းပါဒီမှာညာခရီးသွားလုပ်ငန်းတဲ့လုပ်ငန်းပါတော်ကြီးကိုသမားကြမှာအပြီးတော့တောက်ချပြီးပါတယ်ဒါပေမဲ့ကျွန်တော်တို့ကုန်သွယ်လုပ်ငန်းကဆိုတာတကယ်အားဘုရားတဲ့ချိန်နေပြီးတော့အကျော်ရစပြီးတော့ကြက်တာတဲ့ဒီလုပ်ငန်းကြီးသွားကကုန်လုံးမှုငန်းတွေအောက်ပိုင်းမှာတော့ကျွန်တော်ကဝယ်လို့ပါတယ်ပြည်ရင်းစိတ်ဝယ်လို့ပါတယ်ကြာစလာစောက်နေပြီးတယ်ပြီးတယ်ကျွန်တော်လေယာဉ်ပြုပြီးပြီးပုံနေတာဘာမှလည်းကျွန်တော်ကခေါ်တယ်ပြီးတော့ဝယ်သွားကြတယ်ပြည်ရင်းဝယ်သွားရတယ်ပေါ့အဲ့တော့လေယာဉ်စိုက်ပျိုးကဏ္ဍတချို့ကကျွန်တော်တို့ထင်ကြတယ်လေယာဉ်စိုက်ပျိုးရေးဝိပီကဏ္ဍအလားအရှိတယ်အလားအရှိတာမှန်ပါလေဒါပေမဲ့ global demand ကကျွန်တော်ကမကြေရမသေးချင်ပို့ပြီးတော့များလာတဲ့အခါမှာကျွန်တော်တို့ကဒီစားတောက်ဆိုင်လုပ်ငန်းတွေဟိုတယ်တွေခရီးသွားလုပ်ငန်းတွေကကျွန်တော်တို့ဒီလေယာဉ်စိုက်ပျိုးမွေးမြူရေးလုပ်ငန်းအဓိကမှီခိုထားတဲ့ကျွန်တော်တို့ဒီဟိုရောင်းချပေးနိုင်တဲ့ကဏ္ဍဖြစ်ပါတယ်။ဒါကြောင့်မို့ကျွန်တော်တို့ဒီglobal demand ကျဆင်းမှုလည်းပဲဒီအငါကဏ္ဍကိုကျွန်တော်တို့ထိခိုက်တယ်။အဲ့တော့ဟိုတယ်ခရီးသွားလာရေးလုပ်ငန်းကတော့ဒါအထိခိုက်ဆုံးပဲပေါ့နော်။နောက်ကျန်တဲ့အခြားလုပ်ငန်းတွေမှာလည်းကျွန်တော်တို့ကုန်ကျန်းရရှိမှုအခက်အခဲဖြစ်တာတွေနောက်တစ်ခါထုတ်လုပ်တဲ့လုပ်ငန်းတွေမှာအခက်အခဲဖြစ်တာတွေအဲ့တော့ကျွန်တော်တို့ကခြုံငုံပြောရမယ်ဆိုရင်တော့မေလကနေစပြီးတော့ကျွန်တော်တို့အခုချိန်ကြီးပေါ့နော်စီးပွားရေးဆိုင်ရာတက်ရောက်မှုတွေကအကြီးမားပါတယ်ကျယ်ပြန့်ပါတယ်net shine ပါတယ်ပေါ့နော်အဲ့တော့ဒါကိုလည်းကျွန်တော်တို့ကကိုယ်နိုင်ငံတစ်ခုတည်းမဟုတ်ဘဲနဲ့အားလုံးတစ်ကမ္ဘာလုံးကြုံတွေ့နေရတဲ့အနေအထားဖြစ်ပါတယ်အဲ့တော့အခုဒုတိယအကြိမ်ပြန်ပြီးတော့ဖြစ်လာတာကျွန်တော်တို့ကပို့ပြီးတော့ကျွန်တော်တို့မြန်မာနိုင်ငံအတွက်သတိပြုစရာကောင်းတာကျွန်တော်တို့ကဒီစက်တင်ဘာအောက်တိုဘာဒီကျွန်တော်တို့ရဲ့ပွင့်လင်းရာသီစပေါ့နော်ကျွန်တော်တို့ရဲ့ကုန်သွယ်မှုလုပ်ငန်းတွေရင်းနှီးမြှုပ်နှံမှုလုပ်ငန်းတွေကများသောအားဖြင့်မိုးရင်းကာလမှာတမယိုးကြအချိန်တွေမှာနည်းပါတယ်အဲ့တော့အခုဒီစက်တင်ဘာအောက်တိုဘာဆိုတဲ့အချိန်ကာလဒီကျွန်တော်တို့က
တီးနှံတွေပေါ်တဲ့ချိန်စဘာတွေပေါ်တဲ့ချိန်ကျွန်တော်တို့ရဲ့ကုန်ထုတ်လုပ်မှုလုပ်ငန်းတွေကယာတီစဆိုပြီးတော့မြန်မာနိုင်ငံရဲ့ပုံစံအရလုံနေတဲ့အချိန်မှာပြန်ပြီးတော့ကျွန်တော်တို့ဒုတိယကြော့ဖြစ်တာကျွန်တော်တို့ဒီအထူးကတော့ကျွန်တော်တို့ကစိုးရိမ်စရာကောင်းပါတယ်ကျန်းမာရေးဆိုင်ရာတက်ရောက်မှုထက်ပေါ့နော်စီးပွားရေးဆိုင်ရာတက်ရောက်မှုတွေကကျေပြန့်နေဆိုင်နေဆိုပြီးတော့တကဘာလုံးကပြောနေတဲ့အတွက်ကျွန်တော်တို့စိုးရိမ်တာကတော့ဒီ supply chain disruption တွေပေါ့နော် supply chain တွေကျွန်တော်တို့ပိတ်ဆို့သွားမှာတွေတည်ယူပို့ဆောင်မှုလမ်းကြောင်းတွေရပ်တန့်သွားမှာတွေပြတ်တောက်သွားမှာတွေပေါ့နော်ဒါတွေကိုကျွန်တော်တို့ကစိုးရိမ်ပါတယ်နောက်ထပ်တစ်ခုကတော့ကျွန်တော်တို့နိုင်ငံရဲ့ရွေးကောက်ပွဲပေါ့နော်ရွေးကောက်ပွဲကလည်းရှိနေတယ်ဆိုတော့အနေထားကြောင့်ပေါ့အဲ့တော့ကျွန်တော်တို့ကဘာပြောပြောဒီအချိန်ကာလစိန်ခေါ်မှုတွေအလွန်များပြားပြီးတော့မရေရာမသေးကြမှုတွေကျွန်တော်တို့အလွန်များပြားနေတဲ့အနေအထားဖြစ်တဲ့အတွက်ကျွန်တော်တို့ဒါစီးပွားရေးလှုပ်ဆောင်ချက်တွေကလည်းနှေးကွေးဒါကြာဆင်းပြီးတော့အားလုံးကကျွန်တော်တို့အခက်အခဲတွေကိုဘယ်လိုကြော်ဖြတ်မလဲဆိုတဲ့အခြေအနေမှာကျွန်တော်တို့ရောက်ရှိနေတယ်လို့ပဲကျွန်တော်အနေနဲ့ဒါဆွေးနွေးကြပါတယ်ခင်ဗျာဟုတ်ပြီးတော့ဆရာဆရာကချင်ပါတယ်ကျွန်တော်လေး industry တွေအကြောင်းနောက်တစ်ခါပြီးတော့ဒီရှေ့မှာကျွန်တော်တို့ကိုဗစ်မတိုင်ခင်တည်းကနော်ဟိုစီးပွားရေးကကဘာကြီးတစ်ခုလုံးနှိမ့်ကွေးနေတာရယ်နောက်ဒီတရုတ်နဲ့အမေရိကနဲ့ trade war ကဝင်မှွေလိုက်တာလည်းရယ်နဲ့အဲ့တော့ကျွန်တော်တို့လို developing country တွေဆိုပို့ပြီးတော့ impact ဖြစ်တဲ့အခါမှာနောက်ဒီကိုဗစ်ဖြစ်သွားတဲ့အခါမှာပို့ပြီးတော့ပေါ့နော်တချို့ sector တွေအတော်လေးကိုအထိနာတော့တယ်ပေါ့နော်ဟိုဆရာကျွန်တော်ဆရာအဲ့ဒီဟာနဲ့ပတ်သက်လို့အဲ့ဒီမေခွန်းနဲ့ပတ်သက်လို့ဆရာဦးကျော်မျိုးထွက်ကိုကျွန်တော် tap လုပ်ရှင်ပါတယ်ခင်ဗျာကျွန်တော်တို့ကဒီလိုမျိုးစီးပွားရေးတစ်ခုထိခိုက်တဲ့အခါမှာနိုင်ငံကစီးပွားရေးမထိခိုက်ဘူးပဲပြောစီးပွားရေးထိခိုက်တယ်ပဲပြော normal နေထားမှာလေဒီနိုင်ငံတနိုင်ငံစီးပွားရေးဖုံးဖြိုးဖို့ဆိုတာအရင်ဒီ market ကအရင်အရေးကြီးတာပေါ့နော်အဲဆိုတဲ့အခါမှာကျတော့ကျွန်တော်တို့ဒီလိုမျိုးကိုဗစ်ကြောင့်ထိခိုက်တော့တဲ့အချိန်မှာကိုဗစ်အလွန်မှာကျွန်တော်တို့ဒီအရင်ဒီဈေးကွက်ဖုံးဖြိုးပြီးတော့မြန်မာနိုင်ငံရဲ့ economy ကိုထောက်တိုက်တစ်ခုအနေနဲ့တွန်းဖို့ပေါ့နော်အဲ့မှာဘာတွေကအဟံအတားဖြစ်နေမလဲကျွန်တော်တို့နော်ဒီ stock market မြန်မာနိုင်ငံမှာကျွန်တော်ရဲ့အရင်ဒီ market ဟိုဟာပေါ့ဒီအရင်ဒီ market ဒီဖုံးဖြိုးလာဖို့အတွက်ဘာတွေအဟံအတားဖြစ်နေတာလဲသူဥပမာ investor တွေကပဲစိတ်ဝင်စားမှုနည်းနေရလားမြန်မာနိုင်ငံမှာရှိတဲ့ listed company တွေကပဲ listed လုပ်ဖို့အတွက်စိတ်ဝင်စားမှုနည်းနေရလားဒါဆိုလို့ရှိရင် company တွေကလည်းစိတ်ဝင်စားမှုနည်းတယ်investor တွေကလည်းစိတ်ဝင်စားမှုနည်းတယ်ဆိုလို့ရှိရင်ဘယ်တော့ကိုအစတစ်ခုဆိုတာဖြစ်မလဲပေါ့နော်အဲ့တော့ဒီဟာနဲ့ပတ်သက်လို့အဓိကအဟံတာဘာဖြစ်မလဲဆရာမေကွန်အတွက်ကျေးဇူးပါကိုသားဟိုအခုကျွန်တော်တို့ရှိမှာအဓိကဟိုခုနပြောလို့အစိုးရဘက်ကလည်း economic stimulus plan ပေါ့နော်ဆိုတော့ကျွန်တော်တို့ရှိမှာအဓိကအားနည်းနေတာခုနပြောတဲ့ equity culture ပေါ့ equity culture ဆိုတဲ့ဟာအစိုးရ economic stimulus plan က debt ပဲပါတယ်ဆိုတော့ကျွန်တော်တို့ကအဲ့ဒါကိုပြောမယ်ဆိုကျွန်တော်တို့ကရိုးရှင်းရှင်းလေးလုပ်ငန်းဘက်ကကျွန်တော်တို့ပြန်ကြည့်ပြီးပြောအောင်လုပ်ငန်းတစ်ခုလုပ်ပြီးဆိုကျွန်တော်တို့လုပ်ငန်းမှာအခြေခံအဖြစ် capital 2မျိုးနှစ်စားပါပေါ့နော်ဆိုတော့ဒါတွေကသိပြီးသားပဲဒါပေမဲ့အားလုံးလည်းပို့ပြီးနားလည်အောင်ပေါ့ဆိုတော့အဓိကကိုပတ်စံနဲ့လုပ်ငန်းတစ်ခုစ run ပြီဆိုရင်ကိုပတ်စံလေးထုတ်ပြီးတော့လုပ်တယ်ဆိုရင် equity ပေါ့လုပ်ငန်းအတိုင်းအတာတစ်ခုထိရောက်သွားတယ်ကိုကဒီတဲ့ထပ်ချဲ့တယ်ဆိုရင်ဒီတဲ့ချဲ့ခြင်းတယ်ဆိုကျွန်တော်အန်ချင်းငွေယူရပေါ့ debt ပေါ့နော်ဆိုတော့အဲ့လို equity နဲ့ debt နဲ့နှစ်ခုကိုကျွန်တော်တို့ကတွဲပြီးတော့သွားဖို့လိုတယ်ပေါ့နော်အခြေခံတစ်ခုရှိတယ်ဆိုတော့တခြားတစ်ဖက်ကနိုင်ငံတကာရှူးတောင်းကနေကြည့်လိုက်မယ်ဆိုရင်လည်းအခုတကယ်အမေရိကမှာနာမည်ကြီးတဲ့ Warren Buffett လိုမျိုး investor သူကဘာပြောလေးရှိလဲဒါ internet မှာကြည့်လိုက်ရင်သိပါတယ်သူက debt capital ပေါ့နော်အကျွေး 30% နဲ့ပိုများတဲ့လုပ်ငန်းဆိုရင်သူက investment လုပ်ဖို့သူကမကြည့်ဘူးပေါ့နော်ဆိုတော့အဲ့ဒါတွေထောက်ရှုလိုက်ရင်လုပ်ငန်းတစ်ခု run ဖို့ကခုနပြောတဲ့အကျွေးရော debt ဆိုတဲ့အကျွေးအရင်းနှီးဖြစ်တဲ့ debt ချင်းငွေအရင်းနှီးဖြစ်တဲ့ debt capital ရောခုနပြောတဲ့ကိုယ်ပိုင်အရင်းနှီးဖြစ်တဲ့ equity capital ရောနှစ်ခုလိုတာပေါ့နော်ဆိုတော့ debt တွေအရန်သွားတယ်ဆိုရင်ရေရှည်မှာကျွန်တော်တို့ကလုပ်ငန်းတွေကနေရှိတယ်အဲ့ကြကျွန်တော်တို့အဲ့ထဲကို equity ထည့်ဖို့လိုတယ်အခုဒီမှာကျွန်တော်တို့ equity ရဲ့ financing ဟာကိုလူတွေကတေချာနားမလဲဘူးတေချာနားမလဲတော့ကြတော့ခုနပြောတဲ့ကျွန်တော်တို့ဒီ capital market က one of the ဟိုပါပေါ့နော် equity financing လုပ်လို့ရတဲ့ option တစ်ခုပေါ့အဲ့ဒီဥစ္စာအောက်ကလူတွေကလည်းပြည်သူတွေအများစုကလည်းနားမလဲတယ်လို့ရှေ့ပိုင်းကအပေါ်ပိုင်းကဟို policy လုပ်တဲ့လူတွေကလည်းအဲ့ဒီဥစ္စာကိုတေချာမသေးခွဲဘူးပေါ့ဆိုတော့အခုနပြောဆိုဟိုအစိုးရလုပ်ပေးတဲ့ economic plan ကချင်းငွေတစ်ခုပဲပါဆိုတော့ဒီချင်းငွေတွေနဲ့ကျွန်တော်မေးချင်တဲ့ဟာဒီချင်းငွေတွေက
အဲ့ဒီလုပ်ငန်းတစ်ခု run ဖို့ 100% သူချင်းဝင်နေကြည့် run လို့မရဘူးခုနပြောတဲ့ equity capital ဆိုတာ share ထုတ်ရောင်းဖို့လို့လိုတယ်ဆိုတော့ equity capital ဘယ်လောက်တောင်ခုနအရေးကြီးလဲဆို Warren Buffett ပြောသွားတဲ့စကားလိုမျိုးနဲ့ 70% လောက်က equity capital လိုတယ်ဆိုတော့ capital ကြီးပြီးနေမယ်ဘဏ်တွေကိုပဲအကုန်လုံးလုပ်ငန်းကို run ဖို့ capital raise လုပ်ဖို့ပြီးနေမယ်ဆိုဘဏ်တွေပေါ်မှာခုနပြောဝင်တွေဖြစ်လာဝင်ဖို့တွေဖြစ်လာအဲ့ဒီထိခိုက်လာတယ်အခုနပြော1998လောက်69လောက်ကအရှိတောင်အားရှာမှာဖြစ်သွားတဲ့ financial crisis ကအဲ့ debt ကိုအရန်အားကိုးတဲ့အတွက်ဘဏ်ချင်းကိုအားကိုးတဲ့အတွက်ဖြစ်သွားတယ်ဆိုတော့အဲ့ကြတော့အဓိက number 1ကကျွန်တော်တို့ရှိမှာဘာလိုနေတာလဲဆိုတော့ knowledge ပေါ့နော်ဆိုတော့ knowledge ကအရန်အရေးကြီးတယ်အဲ့ဒီ knowledge မရှိတဲ့အတွက်ကျွန်တော်တို့ဒီမှာအဟံတားဖြစ်နေဟာအဲ့ဒီ equity capital market က develop မဖြစ်ဘူးဖြစ်နောက်တစ်ခုက equity financing လုပ်တဲ့ equity capital ဒီဆိုရင်ကျွန်တော်တို့ကြီးစားအများအားပြောတယ် debt နဲ့ equity နဲ့က debt ဆိုတဲ့ဟာကြီးစားထားတာနဲ့တူတယ်လွယ်တယ်ပေါ့နော်ပတ်စံအကျိုးဟို equity capital ကြတော့အိမ်အောင်ပြူတာနဲ့တူတယ်သူကပိုးကြတယ်လောက်ရတယ်အဲ့ကြလူတွေကလွယ်နဲ့ရတဲ့အလုပ်ကိုပဲလုပ်ကြတယ်အဲ့ကြကျွန်တော်တို့ post တစ်ခုတင်ထားတယ်အဲ့ကြတော့လွယ်နဲ့ရတဲ့ဟာတွေ debt တွေယူရင်တကယ်တမ်း equity လုပ်တဲ့အချိန်မှာ equity ရဲ့ value ကိုကျစေတယ်ဆိုတော့ဒါမှမလို့အဲ့ကြတော့ကြီးစားကြည့်လဲတစ်သက်လုံးထားလို့မရဘူးနော်ဆိုတော့ debt ကြီးပဲယူပြီးလုပ်လို့မရ equity လို့ equity ကလည်းအရန်အရေးကြီးတယ်အဲ့ကြတော့equity တစ်ခုတည်း debt ကြီးပဲကျွန်တော်တို့လုပ်နေမယ်ခုနပြောသူလူငယ်တွေနားဝင်အောင်ပြည်သူတွေနားဝင်အောင်ပြောဒီရီးစားထားတဲ့ဟာပဲလုပ်နေမယ်ဆိုရင်ခုနပြောတဲ့ဟာအိမ်တော်ပြုတဲ့အချိန်မှာအခက်အခဲအများကြီးရှိမယ်ဆိုတော့အဲ့ကြ equity capital ကိုလည်းတေချာနားလည်အောင်လုပ်ဖို့လိုတယ်အဲ့ဒါကြောင့်မလို့ကျွန်တော်ဒီပြင်ပအဖွဲ့အစည်းတစ်ဖွဲ့ပေါ့နော်နာမည်တော့ဒီမှာမပြောတော့ဘူးမြန်မာနိုင်ငံမှာရှိတဲ့ M&A deal တွေတဲ့အရန်နေနေဥပမာစင်ကာပူလိုမျိုးမှာဆို merger acquisition ဆိုတာ equity financing ပဲနော်စင်ကာပူလိုနိုင်ငံမျိုးမှာကျွန်တော်တို့ data တွေအရကြည့်တယ်ဆိုတစ်နှစ်ကိုသူတို့ရှိမှ M&A deal ကထောင်တောင်းချီပြီးရှိတယ်ဥပမာကျွန်တော်တို့ ਨੇ အနည်းဆုံးမတိမ်မြင့်ဖြစ်တဲ့ Vietnam လိုနိုင်ငံမျိုးမှာဒီ M&A deal တွေကယာချီရှိတယ်ဆိုတော့ကျွန်တော်တို့တိုင်းမှာအခုမှ2015ခုနှစ်လောက်ကမှအခုနပြောတယ်grand lawyer စပြီးလုပ်တဲ့ M&A deal လိုမျိုးက10ခုလောက်တောင်မပြည့်ချင်ဆိုတော့ကျွန်တော်တို့ရှိမှအဲ့ကြဘာတွေဘူးနေရလဲအဲ့ဒီမေးခွန်းကလည်းကျွန်တော်အရင်ဘာဖြစ်လို့ develop ဖြစ်တာလဲဆိုတော့အဓိက equity culture ဘာလို့မသိလဲဆိုအဲ့ဒီ equity နဲ့ပတ်သက်တဲ့ knowledge ကိုလူတွေကဂါခဏနာသိမသိဘူးပြီးတော့နောက်တစ်ခုကကျွန်တော် research တော့လုပ်ကြည့်ရနောက်တစ်ခုကဘာလဲဆိုတော့ equity financing ကို share လုပ်တဲ့ဟာကိုလူတွေကပြည်တွင်းမှာ equity market မပေါ်ခင်အချင်းချင်း share တွေလုပ်ကြအဲ့ဒီဥစ္စာတွေပြဿနာတွေတက်ကြဆိုတော့သူတို့ပေါ်မှာအဲ့အမြင်အမှားတွေရှိတယ်နဲ့တူတယ်အဲ့လိုမျိုးလုပ်ကြရင်ဟာမင်းဒီလုပ်နေဟဲ့ငါလည်းတော့ငါ share holder တာကွာဒီတော့ရောကတော့ငါနာမည်တော့ဒီအဲ့လိုလုပ်ခါပြီးတဲ့အတွေ့အကြုံတွေရှိတော့ကြတော့ခုနကပြောတာဒီ equity financing အဲ့လိုအစုဒီမှာတော့ equity financing လို့မသိဘူးအစုဆက် share လုပ်တဲ့ဟာကြီးကအလုံးမဖြစ်ဘူးပေါ့နော်ဆိုတော့အဓိကအလုံးမဖြစ်တဲ့အားကျွန်တော်ကြည့်လိုက်တဲ့အချိန်မှာတယောက်နဲ့ financial language က common language ကမရှိဘူးတယောက်နဲ့တယောက်ကမချိတ်မိဘူးဆိုတော့လုပ်ငန်းထဲမှာသူတို့က operation level မှာဝင်လုပ်တာအဲ့ကြ shareholder တွေအကုန်လုံး operation level မှာဝင်လုပ်တော့ကြတော့ပြဿနာတွေတက်ကြတော့ဟာ share လုပ်တဲ့အလုပ်ကတော့လုံးမရဘူး no အဲ့ကြသူတို့ကဘာလို့ operation level မှာဝင်လုပ်တယ်ဆိုတော့ခုနကဏ္ဍတွေကိုကြည့်တဲ့ strategic level မှာသူတို့ command နားလည်မဲ့ဥပမာကျွန်တော်တို့ကောက်နားလည်မဲ့အဲ့ financial language က9ယောက်စလုံးမှာမရှိဘူးမရှိတော့ရှိတဲ့ဟာ operation level မှာဟာရောက်မင်းလောက်တာမှားနေအဲ့လိုမလုပ်အောင်ဆိုတော့ operation level မှာဝင်လုပ်တဲ့အချိန်မှာအဆင်မပြေဘူးမပြေတော့ကြာခုနပြောဟာ equity financing လို့ခေါ်တဲ့ဒီအစုဆက်လုပ်တဲ့ဟာကြီးအဆင်မပြေဘူးဆိုတော့ဇလန်းကြီးကဖြစ်လာပြီးတော့အဲ့မှာ stock market ဟာကိုလည်းသူတို့ကဒါကြီးလည်းအလုံးမဖြစ်တော့ဘူးလို့သူတို့ထင်တာအခုနပြောသူ travel and tour company တွေအကျွေးနဲ့ကယ်တယ်အစိုးရ debt နဲ့ကယ်ပြီးသွားလို့ဟုတ်ပြီအတိုင်းတာတစ်ခုအထိပဲကယ်လို့ရမယ်အဲ့ဒါပြီးသွားရင်ဘာဆက်လုပ်မှာအဲ့ဒါပြီးသွားရင်ခုနပြော equity financing ထပ်ပြီးတော့ equity capital ထပ်ပြီးတော့လိုတယ် risk လုပ်ဖို့လိုတယ်ဆိုတော့ equity risk လုပ်ဖို့ကပြီးလုပ်လို့မရအောင်အချိန်ခုနအိမ်အောင်ပြုတဲ့စကားလိုပဲ तू ကအချိန်ယူပြီးတော့ planning လုပ်ရတယ်ဆိုတော့အဓိကအခုနပြောတဲ့အစိုးရထိပ်ပိုင်း policy maker တွေကလည်းအဲ့ဒါကိုသိဖို့လိုတယ်သူတို့ကအဲ့ဒါမသိဘဲနဲ့ပတ်စံချေးဖို့တစ်ခုပဲလုပ်နေရဆိုရင်ဒီရှင်းမှာတိုင်းပြည်စီးပွားရေးကကိုဗစ်လည်းပြီးသွားခုနအကျွေးတွေနဲ့အကုန်လုံးຫນွယ်ပြီးတော့နောက်ကလာနိုင်တယ်ပြဿနာတက်နိုင်တယ်ဆိုအဲ့ကြတော့ခုနပြောရဲ
အဓိကကျွန်တော်တို့က mindset ပဲ mindset ကကျွန်တော်တို့လိုနေတယ်ဆိုတော့ခုနပြောတယ်ထိပ်ပိုင်းက policy ဘန်းကလည်းအဲ့ဒီဥစ္စာကိုအောက်ကဒီ stock market တင်လုပ်နေတဲ့ဟာမဟုတ်ဘူးအဲ့ကြသူတို့ကအမြင်ကအပေါ်ကပါရှိလဲဟာဒီဥစ္စာကြီးက risk ကအများများတယ်ဒီလောက် risk များတဲ့ဟာကြီးအမေရိကတို့ဂျပန်တို့ဟောင်ကောင်တို့မှာဘာလို့ပေးလုံးလဲနှစ်ပေါင်းရာချီဘာလို့ရှိတာကျွန်တော်အမြင်နဲ့ပြော risk ကတော့အကုန်များတာပဲကျွဲကောသီးတော်မွေတန်းအထဲထဲအပုတ်ကြီးမိတယ်စပိန်လဲမွေတန်းအဆုပ်ကြီးမိတယ်ဆိုတော့တေချာမလေးလာရင်တော့ဘယ်လို့မဆိုအကုန် risk များတာပဲဆိုတော့အဓိကကျွန်တော်တို့ရှိမှာ misconception တွေထင်တာမြင်တာတွေအများများနေတယ်လို့ထင်တယ်အဲ့ဒါအကြောင်းမလို့အဓိက knowledge ပဲအဲ့ဒါအကြောင်းမလို့ကျွန်တော်တို့ capital market equity market က develop မဖြစ်ဘူးလို့ကျွန်တော်ယူဆကျေးဇူးပါခင်ဗျာအဲ့တော့ဆရာကဆွေးနွေးတာအရင်ကောင်းပါတယ်เนาะကျွန်တော်တို့ဒီ equity ကရှာပေါ့เนาะ equity ကရှာကိုဒီဥပမာ regulatory body ဥပမာသဘောကနေပြီးတော့အပေါ်ကအုပ်ချုပ်သူเนาะအဖွဲ့အစည်းတွေလူတန်းစားတွေကအစားအားပေးဖို့လိုတယ်ပေါ့เนาะဒါကိုအစပြုဖို့လိုတယ်နောက်ပြီးတဲ့အခါကျတော့ရီးစားထားတော့မြန်မြန်ထားပေါ့เนาะပြီးတော့ရွေးလိုက်ပေါ့တယောက်ပြီးအင်တာဗျူးဖို့အတွက်ဒစိမ့်မဲလုပ်တော့ပေါ့เนาะအဲ့ဒါမျိုးကိုဆရာပြောတော့တာတွေ့ပါတယ်နောက်တစ်ခါကျွန်တော်တွေ့လိုက်တာကတော့ဗာလဲဆိုရင်ဒီအလုပ်တစ်ခုလုပ်တဲ့အခါမှာ investment တန်းရှိလို့ဟာမျိုးပေါ့နော်ဘယ်သူဘာလုပ်မယ်ဆိုတော့မကွေးဘူးနောက် governance corporate governance မကွေးဘူးပေါ့ကိုယ် shareholder နဲ့ director နဲ့ရောတယ်အဲ့တော့ဒီခုနကပြောတဲ့လူအများကြီးစုပြီးတော့ equity culture နဲ့အလုပ်လုပ်ဖို့အတွက်အဟံတာတစ်ခုဖြစ်နေတာလေတွေ့လိုက်ရတယ်ပေါ့နော်အဲ့တော့ဆရာကျွန်တော်အခုဒီအဲ့ဒီကိစ္စနဲ့ပတ်သက်လို့ဒီမေခွန်းနဲ့ပတ်သက်လို့ဆက်ပြီးတော့ဆရာဦးတော်တော်ဦးကိုနေပြီးတော့မေးရှင်ပါတယ်ခင်ဗျအဲ့တော့ကိုဘေးကာလမှာပေါ့နော်ဒီကျွန်တော်ဒီရန်ကုန် stock exchange ကိုနော်ဒီကဘာရဲမှာရှိတဲ့ stock exchange တွေနဲ့ကြည့်လို့ရှိရင်သူများတွေလည်းထိကြတာပေါ့နော်ကျွန်တော်တနေ့ကပဲဖက်လိုက်တယ်ပေါ့နောက်မှအမေရိကမှာဆိုရင်34%နော်တော်တော်လေးကိုထိတဲ့ဟာတွေရှိရန်ကုန် stock exchange ကိုဘယ်လိုနေလဲခင်ဗျဟိုဘယ်လောက်ထိဒီကျတော့တာမျိုးရှိလားကျတော့ဆိုဘယ်လောက် impact များလဲဗျဟုတ်အခုလိုမေးပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်အဲ့တော့ကျွန်တော်တို့ရန်ကုန် stock exchange မှာလည်းဒါဒီပြီးခဲ့တဲ့2020 March လလောက်ကစပြီးတော့ကျွန်တော်တို့ဒီ COVID မြန်မာနိုင်ငံမှာစတင်တွေ့ရှိတယ်ဆိုတဲ့ကာလအဲဒါဒီ impact ကိုတော့ကျွန်တော်တို့စပြီးတော့ခံရတာပေါ့အဲ့တော့ stock exchange တစ်ခုလုံးနဲ့ခြုံငုံပြောရင်တော့ကျွန်တော် index နဲ့ပြောမှာပေါ့အဲ့တော့မြန်ပိတ် index ကတော့ဒီ COVID မဖြစ်ခင်ကာလမှာသူ့ရဲ့ point က index က480လောက်ရှိနေတာပေါ့480လောက်ကနေအခုဆိုရင်ကျွန်တော်တို့က430နဲ့440ကြားလောက်ပဲဆိုတော့တော်တော်လေးတော့ဒီ index ကတော့ဆင်းသွားတဲ့အနေအထားရှိပါတယ်အဲ့တော့ခုနဆရာပြောလို့ပဲနိုင်ငံတကာ stock ဈေးကွက်တွေမှာလည်းဒါဒီ stock ဈေးနှုန်းတွေကကျခဲ့တာပေါ့နော်အဓိကတော့ major stock exchange တွေပေါ့နော် New York Stock Exchange တို့ London တို့ဒီဘက်ကတိုကျိုတို့ Hong Kong တို့အကုန်လုံးstock ဈေးနှုန်းတွေပြုတ်ကျတာပေါ့ပြုတ်ကျရင်မဲ့အဓိကတော့ပြုတ်ကျရဲ့အကြောင်းရင်းကတော့ဒါ major investor ကြီးတွေ individual investor ကြီးကဒါကြောက်လန့်တော့ပေါ့ဒီဈေးကွက်အပေါ်မှာလန့်ပြီးတော့သူတို့ရောင်းကြတာပေါ့ထုတ်ရောင်းကြတယ်အဲ့တော့ထုတ်ရောင်းပြီးတော့ဘယ်ဘက်ကိုလှည့်လဲဆိုတော့ဒီကျွန်တော်တို့ရွှေပေါ့နော် safe haven assets လို့ခေါ်ရဲရွှေဘက်ကိုလှည့်ကြတော့အမှရွှေဈေးကဘာမှရွှေဈေးလည်းတက်ဒါပေမဲ့ဘာပြန်ဖြစ်လဲဆိုတော့ဒီသက်ဆိုင်ရာအစိုးရတွေကသူတို့ stimulus package တွေပေါ့တိုင်းပြည်စီးပွားရေးပြန်လဲတန်ဆွမ်းဖို့အတွက်ဆိုပြီးတော့ဒါတိုင်းပြည်အစိုးရအနေနဲ့ဒါဈေးကွက်ထဲကိုငွေကြေးတွေကျွန်တော်ထည့်ဝင်ပေးတာပေါ့ထည့်ဝင်ပေးတဲ့အချိန်မှာပြည်သူလူထုအနေနဲ့ဒါ confidence ပြန်ရလာပေါ့ကိုယ်နိုင်ငံအစိုးရကတော့လုပ်ပေးတယ်ဆိုတော့ပြန်ရလာပြီးတော့ဒါဈေးကွက်တွေကတော့ပြန်ပြီးတော့ဟို recover ရလာတဲ့အနေအထားတော့ရှိပါတယ်အဲ့တော့ကျွန်တော်ရန်ကုန် stock exchange ဆိုရင်လည်းဒါကတော့အခုဆိုရင်တော့ဒီပြန်မြခြင်းအဖြစ်ဆိုတော့ကျွန်တော်10% လောက်တော့ကျွန်တော်ဈေးကွက်ကဆင်းသွားတယ် trading volume တွေလည်းဆင်းသွားတယ်ပေါ့နော်အဲ့တော့ဒီ covid တိုင်ခင် January February လောက်ဆိုရင်တရက်ကို trading volume ကပြန်မြတန်း100လောက်ရှိတယ်ပေါ့အဲ့တော့ဒီ March April မှာဆိုရင်တော့တန်း80လောက်ပဲရှိတော့တယ်အဲ့ဒါကမေဂျွန်မှာ80တခါဟိုဇူလိုင်ဩဂတ်ဆိုရင်ကျွန်တော်တို့ကတရက် trading volume ကပြန်မြတန်း90အောက်လို့ဆင်းသွားတဲ့အနေအထားကိုရှိနေပါတယ်ဒါပေမဲ့ဈေးကွက်ကတော့ပုံမှန်လေးတော့ run နေတာပေါ့နော်ဒါပေမဲ့ stock trading volume ကတော့ဒီတစ်လပြန်မြခြင်းအဖြစ်ဆို 5% လောက်စီတော့ဆင်းသွားတဲ့အနေအထားတော့ရှိနေပါတယ်เนาะအဲ့တော့ကျွန်တော်ဘယ်လိုပြန်ပြီးတော့ recover လုပ်ကြမလဲဆိုတော့ကျွန်တော်တို့အခုဒီတိုင်းပြည်ရဲ့စီးပွားရေးဘယ်လိုပြန်လဲကောင်းမွန်လုပ်ရမလဲပြည်သူလူထုရဲ့ဝင်ငွေဘယ်လိုမြင့်တက်လာအောင်လုပ်ကြမလဲပေါ့နော်အဲ့ဒီပုံမူတည်ပါတယ်เนาะဈေးကွက်ပေါ်မှာယုံကြည်မှုဘယ်လောက်ရအောင်ကျွန်တော်တို့ဆောင်ရွက်ကြမလဲတခါ listed company တွေရဲ့အနေအထားအဲ့တော့ကျွန်တော်တို့လေ့လာကြည့်တော့ listed company 6ခုစလုံးကတော့ကိုဗစ်ထံတော့တရက်ကြီးတော့ခံရတဲ့အနေအထားတော့မတွေ့ရဘူးအဲ့တော့တွဲဝိုက်ပြီးတော့ကျွန်တော်ထိခိုက်တာလေးတော့ရှိတယ်နောက်ကျွန်တော်စီမှာ listed company နဲတာလည်းပါတယ်
listed company ရဲ့ဓာတ်ရိုက်မထိတာလည်းပါတယ်ပေါ့နော် investor တွေရဲ့ trading ကလည်းနည်းတဲ့ခါကျတော့ကျွန်တော်တို့ကတော့အရန်ကြီးတိတာထင်ရှားပြီးတော့ကျဆင်းသွားတယ်ဆိုတော့အနေထားဆိုးဆိုးဝါးဝါးကြီးတော့ကျွန်တော်တို့မဖြစ်ခဲ့ပါဘူးအားလေးတော့တစ်ချက်ပေါ့နော်အဲ့တော့ market cap တွေပါလေဆင်းသွားတာပေါ့ market cap အရင်တော့ covid တိုင်ကတော့ဆိုဒီ company 6ခုပေါင်းရဲ့ market cap ကဘီလီယံ650လောက်ရှိတယ်အခုဆိုရင်ဘီလီယံ610လောက်ပဲကျန်တော့တယ်ပေါ့နော်အားလေးဒီလိုအနေထားတွေရှိပါတယ်အဲ့တော့ဒီ economy ကိုဘယ်လောက်ကျွန်တော်ပြန်ပြီးတော့တောင်းတင်းအောင်လုပ်ကြမလဲအားလေးကကျွန်တော်တို့ဟိုအရေးကြီးပါတယ်အဲ့တော့တစ်ဖက်မှာတော့ company တွေအနေနဲ့ဒီဟာကိုကျွန်တော်တို့ advantage ယူရမှာကျွန်တော်ကြော်မျိုးတွန်းလည်းခုနပြောရတယ်အဲ့တော့ဒီ equity ပေါ့နော်ဒီ equity ကိုအသုံးချပြီးတော့ဒီအချိန်မှာ company တွေကပြန်လဲတန်ဆွမ်းမှုလုပ်ရမယ့်အချိန်ရောက်နေဒီ company ပြန်လဲတန်ဆွမ်းတော့မှတိုင်းပြည် economy ကပြန်ပြီးတော့တန်ဆွမ်းပါပြီပြီး company ပြန်လဲတန်ဆွမ်းမှုသက်လုပ်တဲ့နေရာမှာအဓိကငွေလိုတာပဲအဲငွေကို debt နဲ့ရှာမလား equity နဲ့ရှာမလား debt ဆိုတော့ချီးတာပေါ့နော် equity ဆိုတော့ stock တွေ share ရောင်းမလားပေါ့အခုချိန်ကတော့ကျွန်တော်ယူဆရဆိုတော့အကောင်းဆုံးချိန်ကအခုချိန်ပဲเนาะအခုချိန်မှာ equity ကနေ stock တွေ share ထုတ်ရောင်းခုန debt ယူထားလဲပြန်ဆက်လို့ရတဲ့အနေအထားရောက်သွားတော့ company တစ်ပြေးနဲ့တိုးဝါကြီးပွားလာရင် debt တွေပြန်ဆက်နိုင်တဲ့အနေအထားရောက်သွားရပေါ့เนาะဒါလေးကလည်းကျွန်တော်တို့ကဒီချိန်ကတော့အခွင့်ကောင်းပါပဲနောက်တစ်ချက်ကတော့ investor ဘက်ကပေါ့เนาะ investor ဘက်ကဆိုရင်လည်းအခုဆိုရင်ဒါတိုင်းပြည်ရဲ့ stimulus package မှာ central bank ကနေပြီးတော့အတိုးနှုန်းတွေချလိုက်တယ်ပေါ့เนาะအငွေအတိုးနှုန်းဆိုရင်ဆိုတော့3% လောက်ရောကြသွားတယ်သူဘာမှတော့ထိုင်ဘူး9ချက်ပဲရတော့တယ်ဒါအကြမ်းအဖြစ်ဆိုရင်အဲ့တော့ဒီဘက် equity market ဘက်မှာ company တွေအနေနဲ့ကလည်းဒါအခုချိန်ကဒါသူတို့အတွက်ကတော့ခွင့်ရကောင်းမယ်လေသူတို့ဒါအရင်လို dividend အများကြီးပေးမယ်ဆိုတဲ့ concept ကိုကျွန်တော်တို့စဉ်းစားတာသိမလို့တော့ဘာအတိုးနှုန်းလဲကြာသွားပြီဆိုတော့ dividend ကိုလည်းဒါကတော့ bank rate တဲ့တောင်းပေးနိုင်မယ်ဆိုရင်ဒါ customer တွေအနေနဲ့လည်းဒါကျေနပ်နိုင်တဲ့အနေအထားရှိတဲ့အတွက်ဒါအခုချိန်ကတော့ customer တွေအနေနဲ့လည်းမိမိတို့အပ်ထားတဲ့ငွေတချို့တော့ကိုတော့ဒီဘက် equity market ဘက်ကိုလှည့်ပြီးတော့ stock share တွေရင်းနှီးနိုင်တဲ့အခုချိန်ကတော့အချိန်ကောင်းတစ်ခုပဲလို့ကျွန်တော်ပြောလို့ပါတယ်ခင်ဗျ ကျေးဇူးပါခင်ဗျာနောက်ခုနကဒီ interest rate တွေကျတဲ့အခါမှာကျွန်တော်တို့အမှန်တကယ်ဆိုလို့ကိုဗစ်တွေဘာတွေမရှိဘူးဆိုရင်ကျွန်တော်တို့က company တစ်ခုမှာinvest လုပ်ထားရဆိုတော့မှ dividend လေးရမယ်ဒါပေမဲ့ကိုလုပ်ထားတဲ့ company ဒီ future အတွက်ကိုတကယ်ကိုနေပြီးတော့ strategically ဟို planning လုပ်ပြီးတော့တကယ်ကို management တင်းလေးကောက်တယ် corporate governance လေးကောက်တယ်သူ့အနာဂတ်လေးလားလာရှိတယ်ဆိုရင်ဒါဘဏ်ကရတဲ့ interest ကတော့တစ်ဖက်မှာ dividend ရတာနဲ့ပဲကာမိနေပြီးတော့တစ်ဖက်မှာ capital gain ကိုအများကြီးမျှော်ပြီးတော့เนาะအမှန်တကယ်ဆို investor တိုးလာရမယ့်ကာလဖြစ်နေတာပေါ့နော်အဲ့တော့အဲ့ဒါနဲ့ပတ်သက်လို့အခုတစ်ဖက်မှာဆိုလို့ရှိရင် insurance company တွေပေါ့နော်ဒါ life insurance နဲ့ပတ်သက်လို့သူကသူ့စီမှာ saving လုပ်မယ်ဟို insurance ထားမယ်နော်အဲ့ဆို future အတွက်ဒီ individual ပဲဖြစ်ဖြစ် company တစ်ခုမှာလုပ်နေတဲ့ဒီ employee အတွက်နေပြီးတော့တင်းနေတဲ့အနေနဲ့ဖြစ်ဖြစ်ဒီ financial planning ကိုအကောက်ထည့်ဖော်လာကြတယ်ပေါ့ဒီပေါ်မှာရောဒီ Yangon Stock Exchange မှာလာပြီးတော့ invest လုပ်တဲ့ investor တွေကိုခွေးပေးလဲရဖို့အနေထားရှိလားဘယ်လိုထင်လဲခင်ဗျဟုတ်တယ်ဒီချိန်ကတော့ဒါတော့အကုန်လုံးကျွန်တော်ကဈေးကွက်ကိုဒီရက်ဒီဖွင့်ရမယ့်အနေထားပေါ့နော်အဓိကတော့ဒါတော့ဟိုကျွန်တော်ကြီးပဲလည်းမရပါဘူးတစ်ဖက်မှာ policy maker တွေဘက်ကရော stakeholder အားလုံးကရောဒီဈေးကွက်ကတော့ရေးကြည့်တယ်ဒါတော့ထက်ထဲဝင်လေးတော့ဆောင်ရွက်ဖို့လိုတယ်ဆိုတော့ awareness တွေတော့ဒါကျွန်တော်တို့ပေးဖို့တော့လိုပါတယ်ဒါတော့ဆရာကြီးမင်းအောင်တို့ဆိုလည်းအများအားတွန်းနေတာဆိုတော့တိုက်တွန်းနေတာပဲတိုက်တွန်းနေဆိုရင်လည်းတစ်ဖက်ကပေါ့နော်ဟို equity culture ရှိဖို့လိုသေးတာပေါ့ equity culture မရှိတဲ့ခါကျတော့တစ်ဖက်ကပြောရမယ်လေပြောသလောက်မရွေးတဲ့အပိုင်းတွေလည်းရှိတာပေါ့နော်ဒါပေမဲ့အခုချိန်မှာတော့အားလုံးဝိုင်းပြီးတော့ဒီဈေးကွက်ကိုတွန်းရမယ့်အချိန်လို့တော့ကျွန်တော်ယူဆပါတယ်ဗျဟုတ်ကဲ့ကျေးဇူးပါဆရာ finance ဟာတွေ insurance မှာတင်းလာရင်ကောင်းတယ်လူတွေကကျွန်တော်တို့ဒီ equity မှာ investment လုပ်တဲ့ဟာကိုသူက short term လို့ပဲမြင်ပြီးတော့ dividend မပေးရင်ချက်ချင်းမမြတ်ရင်သူတို့ကရှုံးပြီလို့သူတို့ကထင်နေတာအဲ့ကြ personal finance ဘောကဟိုပြစ်ထားလို့ရတဲ့ပတ်စံ amount တစ်ခုကို4-50နှစ်ထားရမယ်ဆိုတော့အဲ့ personal finance ရဲ့ long term investment ရဲ့သဘောကိုတေချာနားမလဲတော့သူတို့မှရှိတဲ့ဝင်ငွေကို allocate မလုပ်တာပေါ့ရှိတဲ့ဟာတွေသူက short term ရက်ွက်ထဲမှာ2ချက်တိုးနဲ့ချီစားရ3ချက်မဟုတ်အဲ့ဒီတည်းက proportion တစ်ခုကို long term အတွက်ထားရမယ်ထားပြီးတော့ရင်လောက်ရမယ်ဆိုတော့အဲ့ကြ insurance company တွေပေါ်လာတာကိုတောင်းအောင်ကျွန်တော်သဘောကတော့ personal finance ကိုပုံနာလဲလာအဲ့ကြကျွန်တော်တို့တာမန်လူတွေအတွက်က long term investment အမြင့်ကြီးလဲ investment လုပ်လို့မရဘူးအဲ့ကြသူကရက်ွက်မှာအတိုးနဲ့လူချီတီလူချီနဲ့အကုန်ပျောက်ကုန်အဲ့ကြ personal finance ကိုနားလဲလာရဲဆို long term investment ကိုနားလဲလာ
အဲ့ကြ long term investment ကတာမန်ကိုလိုတူလိုလူအတွက် stock market တစ်ခုပဲရှိတယ်အဲ့ဒီဥစ္စာသူတို့အတွက်အကျိုးကျေးဇူးဆိုတာသူတို့ကတေချာသိပုံမပေါ်ဘူးအဲ့ကြတော့သူတို့တွေမဟုတ်ဘူးစကားဖြတ်ပြောတာဟိုအားလုံးပေါ်လွင်အောင်လို့အဲ့ကြသူတို့တွေမဟုတ်ဘူးခုနပြောကုမ္ပဏီတွေဘက်ကလည်း long term capital ဒီလို raise လုပ်လို့ရတယ်ဆိုတဲ့ဟာကိုတေချာနားမလဲအခုနပြောရရင်ဘာဖြစ်လို့နားမလဲဆိုကျွန်တော်တို့ရှိမှာစီးရင်တွေမယုံဘူးစီးရင်က auditor ပတ်စံထိုးပေးလိုက်လက်မှတ်ဟိုပတ်စံပေးလိုက်လက်မှတ်ထိုးလို့ရအဲ့ဒီစီးရင်တွေကိုမယုံတော့ဒီစီးရင်ကိုနားလည်အောင်လည်းမကြိုးစားဘူးအဲ့ကြအဲ့ဒါတွေကို control လုပ်ရမယ် corporate governance ကိုလည်းတေချာနားမလဲဆိုတော့အဲ့ဒါတွေနားမလဲအကုန်လုံးရှုပ်ပြီးဒီ equity financing ပေါ်မှာခုနပြော ecosystem ကြီးမရှိတော့မယုံတာပါဟာမင်းစီးရင်တွေလက်မှတ်ထိုးထားတယ်အတူကြီးအကုန်လုံးဒီကဗမာပြည်ကအလုံးလုံးတဲ့ကောင်ဆရာကြီးတွေကြီးပဲနော်အဲ့ဒီခေတ်ကပြောင်းနေပြီစီးရင်နဲ့တေချာလုံးရမယ်ခေတ်ပြန်အဲ့ကြကျွန်တော်တို့ရှိမှာအဲ့ဒီဥစ္စာမရှိတော့ company ဘိုင်းကလည်းအဲ့ဒါကိုတေချာမလုပ်တော့ investment လုပ်စရာ company မရှိဘူးအောက်က personal level မှာလည်း individual level မှာလူက personal finance ကိုတေချာနားမလဲအဲ့ကြ insurance တွေပေါ်လာ insurance ပြောပြီခင်ဗျားတို့ long term အတွက် insurance ဝယ်ထား so insurance ဒီ equity finance equity capital market နဲ့ကအတူတူပဲဆိုတော့အဲ့ market ကို insurance တွေဝင်လာရင်တော့ဒီဘက် capital market equity ဟိုတက်လာမယ်လို့ကျွန်တော်ထင်တယ်စကားမဆက်ဝင်ပြောတာအခုလိုဝင်ပြီးဆရာဝင်ဆွေးနွေးပေးတာကျေးဇူးတင်ပါတယ်ဟိုတော်သေးတာပေါ့နော်ဆရာတခွန်းပြောတော့တယ်နော် CBA တွေဘက်ဆန်ရလက်မထိုးနေတယ်အဲကျွန်တော်လက်မထိုးသေးလို့တော်သေးတာပေါ့နော်အဲ့တော့ကျွန်တော်အခုပေါ့နော်အခုဆရာအန်ကယ်ဦးထွေးကျော်ကိုမေးရှင်ပါတယ်ခင်ဗျာအန်ကယ်ကိုကျွန်တော်ကအရင်ဆုံးမေးရမှာပေါ့နော်လူကြီးဆိုတော့ဒါပေမဲ့ကျွန်တော်တို့ကဒီမှာဒီဆရာတွေရဲ့ဒီဥမာသဘောကလက်ရှိမှာဖြစ်နေတဲ့ situation ရဲ့မဟုတ်တဲ့အခက်အခဲလေးဖြစ်မယ်မဟုတ်ဘဲနဲ့နေပြီးတော့ဒီအခက်အခဲမဟုတ်ဘဲနဲ့ကောင်းနေတဲ့နေထားလေးဖြစ်ပြီအဲ့တော့အခက်အခဲကိုဆိုလို့ရှိရင်ကျွန်တော်တို့ဘယ်လိုကြော်လွှားမလဲပေါ့နော်ကောင်းနေတယ်ဆိုလို့ရှိရင်ဒီထက်ကောင်းအောင်ဘယ်လိုလုပ်မလဲဆိုတာကိုဟိုအင်္ဂလိပ် regulator ဘက်ကနေပြီးတော့ပံ့ပိုးပေးရမှာဖြစ်ပါတယ်နော်အဲ့ဒါကြောင့်နေပြီးတော့အင်္ဂလိပ်ကိုကျွန်တော်ကအခက်အခဲတွေကိုသိတဲ့ချင်းမှာဒီကအင်္ဂလိပ်ကိုဟိုထည့်ပေးရတာပါခင်ဗျအဲ့တော့ကျွန်တော်တို့ဒီကောကိုဗစ်က stock market မှာပါဝင်နေတဲ့ company တွေလည်းပဲတချို့ဆရာဦးသထုံးပြောတော့တယ်ဒဲရိတ်သူမဟုတ်ပေါ့နော်ဟိုဒဲရိတ်မဟုတ်နဲ့သွေးရိတ်တော့ထိကြတယ်စစကျွန်တော်ဘက်လို့ supply chain တစ်ခုလုံးကထိနေတာပေါ့နော်အဲ့လိုအနေထားမှာနေပြီးတော့ဒီ stock ဈေးကွက်မှာ regulatory body ကအင်္ဂလိပ်ဆိုအဓိကပေါ့နော်အဲ့တော့အဲ့ဒီအတွက်ကိုနေပြီးတော့ဒီမြန်မာဈေးကွက်ပေါ်မှာတုံ့ပြန်ဖို့ရန်အတွက်ပေါ့နော်ဟိုအစီအစဉ်အသစ်တွေများဘာတွေရှိတယ်လဲခင်ဗျအခုလက်ရှိရောဘာတွေဆောင်ရွက်နေလဲအဲ့ဒါလေးနည်းနည်းမျှဝေပေးပါခင်ဗျဟုတ်ပါပြီကဲမေကွန်းတို့ကျေးဇူးတင်ပါတယ် COVID-19 ကယောဂါဟာဒီကမ္ဘာနိုင်ငံအသီးသီးမှာကျန်းမာရေးအတွက်အရေးပေါ်အခြေအနေဖြစ်ရုံသာမကပြည်ပွားရေးကိုလည်းပဲထိခိုက်တဲ့ထိခိုက်စေပါတယ်အဲ့တော့အခုကျွန်တော်တို့မြန်မာနိုင်ငံမှာလည်းပဲဒီကျွန်တော်တို့ရဲ့ capital market ကိုထိသလားလို့မေးရင်ဈေးကွက်ဖွံ့ဖြိုးပြီးနိုင်ငံက stock share ဈေးကွက်တလို့တော့ပြင်းပြင်းထန်ထန်မထိခိုက်ပေမဲ့ထိခိုက်မှုတွေရှိပါတယ်အဲ့တော့ကျွန်တော်တို့အနေနဲ့ကဘာလုပ်ရသလဲဆိုလို့ရှိရင်ဒီဈေးကွက်ပြိုလဲမသွားရေး business continuity စင်ဆက်မပြတ်ဆက်လက်ပြီးတော့ရှီရေးအစီအစဉ်ကိုကျွန်တော်တို့ကနေပြီးဆွဲရပါတယ်အဲ့တော့အဲ့ဒါနဲ့ကြိုပြီးတော့ဖြတ်ပြီးတော့ပြောရရင်ဒီခုနကဦးကျော်မျိုးထွန်းတို့ဦးသက်ထွန်းတို့ပြောတဲ့အထက်မှာပါပါတယ်အဲ့တော့ equity culture ဟာဗမာပြည်မှာတော်တော်လေးအားနည်းတယ်ဆိုတဲ့ကိစ္စကကျွန်တော်တို့ကငကိုတော့ကကျွန်တော်တို့နိုင်ငံမှာ capital market ကကနဦးခြေလမ်းဖြစ်တဲ့ stock exchange ထောင်ခဲ့တာဟာ4နှစ်ကျော်ရှိပါပြီ4နှစ်ကျော်အတွင်းမှာကျွန်တော်တို့ဘာလုပ်ခဲ့ရတယ်လဲလို့ဆိုလို့ရှိရင်ဒီ investor education ယင်းဒီမြုပ်နှံသူတွေဟာဒီ investment နဲ့ gambling ကိုမကွဲဘူးခင်ဗျအဲ့တော့အဲ့ဒီဥစ္စာအတွက် investor education ကိုကျွန်တော်တို့စဉ်ဆက်မပြတ်ကျွန်တော်တို့ကြိုးပမ်းဆောင်ရွက်ရပါတယ်တစ်ဖက်ကလည်းပဲအစု share တွေထိုးဝေတဲ့ဒီ issuer side ဒီ public company တွေရဲ့ဘက်ကိုလည်းပဲသူတို့ရဲ့ quality product တွေထွက်ရေးအများပြည်သူ investor ရဲ့ယုံကြည်မှုတည်ထောင်ရေးစီဘာတွေအရေးကြီးတယ်ဆိုတဲ့ဥစ္စာကိုလည်းပဲ investor side education လည်းပဲကျွန်တော်တို့လုပ်ရပါတယ်အဲ့တော့နှစ်ဖက်စလုံးပေါ့ခင်ဗျာအဲ့တော့ကျွန်တော်တို့အိန္ဒိယချင်းနိုင်ငံတွေလေ့လာကြည့်မယ်ဆိုလို့ထိုင်းနိုင်ငံတုန်းကလည်းပဲသူတို့1985ခုနှစ်ကနေစပြီးတော့ရင်ဒီဈေးဘက်ကိုထောင်းခဲ့တာသူတို့ကနဦးအဆင့်မှာဒီတိုင်းပဲ investor နဲ့ investment နဲ့ gambling ကိုမကွဲလို့အတင်းသေးသေးချာချာ continuous education တွေလုပ်ရတယ်ဆိုတာကိုကျွန်တော်တို့လေ့လာတွေ့ရှိရပါတယ်အဲ့တော့ကုမ္ပဏီတွေရဲ့အစုရှယ်ထိုးဝေတဲ့ကုမ္ပဏီတွေအတွက် confidence တက်အောင်အတွက် corporate governance တည်ရေးအတွက်ဒီချာချာပြောထောင်ရပါတယ်
အဲ့တော့ confidence တက်တယ်ဆိုတဲ့ကိစ္စဒီ company တွေအနေနဲ့ confidence ဆိုတာအများပြည်သူကသူ့ကိုယုံကြည်ဖို့ဆိုရင်ဒီ company ဒီရိုးသားဖြောင့်မတ်သလားဒါသူက ethic ကတော့အရေးကြီးပါတယ်ခင်ဗျအမတန်ကိုချင်းသိက္ခာနဲ့ရှိမှုအကုန်လုံးဖြောင့်မတ်မှုသို့တော့ကိုချင်းသိက္ခာဖြောင့်မတ်တဲ့တခုတည်းနဲ့မရဘူးခင်ဗျသူ့ရဲ့စွမ်းဆောင်ရည် capability ကလည်းအရေးကြီးပါတယ်အဲ့တော့သူ့ရဲ့ကိုချင်းသိက္ခာဖြောင့်မတ်ရိုးသားမှုရောသူ့ရဲ့စွမ်းဆောင်မှုရောအကုန်လုံးရှိမှပေါင်းစပ်မှသာလျှင်ဒီ company တွေကိုကျွန်တော်တို့အများပြည်သူကယုံကြည်မှာဖြစ်ပါတယ်အဲ့တော့ COVID-19 ကာလမှာကျွန်တော်တို့ခုနကပြောတဲ့ကြားသွားတာသိမသိတာဘူးဆိုပေမဲ့တွန့်တော့သွားတယ်ခင်ဗျဘာလို့လဲဆိုတော့ခုနကပြောတဲ့ continuous education program တွေဟာကျွန်တော်တို့ငကောကနေပြီးတော့ရင်စင်ဆက်မပြတ် SCCN က YSA က security company တွေရောလုံနေတဲ့အချိန်ကနေပြီးတော့အဟံတားလေးတော့ဖြစ်သွားတယ်virtual meeting နဲ့တော့ပြောင်းပြီးတော့လုပ်ရတယ်ပေါ့ဗျာအဲ့ဒါလိုမျိုးနောက်တစ်ခုကကျွန်တော်တို့အားယူနေတာကဒီ capital equity market တည်ရင်မှာကျွန်တော်တို့ foreign participation ကိုကျွန်တော်တို့ကဒီမြန်မာနိုင်ငံကုမ္ပဏီများဥပဒေအသစ်ပြဋ္ဌာန်းပြီးတဲ့ကဒီဥပဒေရဲ့ပြောင်းလဲတဲ့ဟုတ်လား facilitation liberalization ဒီဥစ္စာတွေပေါ်အခြေခံပြီးတော့ရင်ဒီနိုင်ငံသားများပါဝင်ပြီးတော့ရင် stock exchange မှာပါဝင်မှုဆိုတာကိုကျွန်တော်တို့အားပြုပြီးတော့ရင်ဆောင်ရွက်ခဲ့ပါတယ်ဆောင်ရွက်ခဲ့တာကကျွန်တော်တို့မြန်မာနိုင်ငံကုမ္ပဏီများဥပဒေဟာ2017 August မှာအသက်ဝင်တာတွေစပြီးတော့ကျွန်တော်တို့ကျိုးပိုင်းဆောင်ရွက်ခဲ့တာအခု2019မှာ2019နိုင်ငံသားများပါဝင်ပြီးတော့ရင်ဒီမှာပါဝင်ဆောင်ရွက်နိုင်အမိန့်ကြော်ညာသာထုတ်နိုင်ပါတယ်2020မှာတခါ2020ဆိုတဲ့ဒီပါဝင်ဆောင်ရွက်တဲ့အခါမှာ instruction ဟုတ်လားဒီ security company တွေကနိုင်ငံသားဘယ်လိုအကောင့်လက်ခံရမယ်ဘယ်လို capital withdraw လုပ်ရမယ်ဘယ်လိုကျွန်တော်တို့ဟုတ်လားဗဟိုဘဏ်လည်းအများကြီးကူညီပါတယ်ဗဟိုဘဏ်နဲ့ရှင်းနေကြုံရုံနဲ့ဒိုင်ကာနဲ့ဟုတ်လားအကုန်လုံးညှိနှိုင်းပြီးတော့ရင် instruction ထုတ်ပါတယ်အဲ့တော့ဒီနှစ်2020 March လမှာကျွန်တော်တို့စခွင့်ပြုတာနဲ့ COVID နဲ့ကတန်းတိုးတဲ့ခါမှာကျွန်တော်တို့ကအဲ့ဒီဥစ္စာကိုကျွန်တော်တို့တန်ယုံလို့သွားပြီး marketing လုပ်ဖို့တို့ဟုတ်လား awareness program တွေလုပ်ဖို့တို့ဆိုတဲ့အစီအစဉ်တွေလည်းပဲတန့်သွားပါတယ်နောက်ပြီးတော့ရင်အဲ့မှာစဖွင့်တဲ့ခါမှာနိုင်ငံသားတွေကကျွန်တော်တို့မှန်းထားတာဒီဗမာနိုင်ငံရဲ့မှာပြန်ပြီးတော့ portfolio investment လုပ်ဖို့အများကြီးစိတ်ဝင်စားတာကို email တွေနဲ့စုံစမ်းတာတွေ့ပါတယ်အကုန်လုံးလာပြီးတော့လည်းပဲမေးတဲ့ဒီရှိတဲ့လူတွေလည်းမေးတာရှိပါတယ်အဲ့တော့စိတ်ဝင်စားတယ်ခင်ဗျစိတ်ဝင်စားတယ်အခုဒီမှာကျွန်တော်တို့ဒီဟိုနေ့ကနေမတ်လကနေပြီးတော့အခု resident foreigner 40ဟိုရင်သူတို့ဟိုရင်ရှိပြီ non resident foreigner 4ယောက်အားလုံး resident foreigner 36ယောက် non resident foreigner 4ယောက်အားလုံး40စီးရင်ဖွင့်ပြီးပြီအဲ့တော့ non resident foreigner ကကိုဗစ်လက်ကြောင်းလေကြောင်းလောင်းနေရပိတ်တဲ့အခါမှာသူမူအရကဒီမှာကဒီဘယ်အကောင့်ရှိမှ security အကောင့်ကဖွင့်လို့ရမယ် security အကောင့်ရှိမှဒီမှာ market မှာ participate လုပ်လို့ရမယ်အဲ့တော့ကျွန်တော်တို့မှန်းထားတဲ့ဥစ္စာမှာဒီဥစ္စာတော့နည်းနည်းလေးကျွန်တော်တို့တွန့်သွားတယ်ဗျာဒီကိုဗစ်ကြောင့်မှန်းသလောက်ဒီဥစ္စာအဲ့တော့ဒါပေမဲ့အခုဒီ March လကနေစပြီးတော့အခု total trading volume ဟာ foreign share ဟာ9300နဲ့955 9300လောက်ဟိုအရင်ကဖြစ်ထားပြီး total trading value ကကျပ်ပန်း260တန်းရှိပြီအဲ့တော့ covid ကာလအကျော်မှာတော့ကျွန်တော်တို့ကဒီဥစ္စာကိုတော့ foreign participation ဝင်လာမယ်ဆိုတာကတော့မှန်းနေတာတစ်ဖက်ကလည်းပဲမြန်မာနိုင်ငံကုမ္ပဏီများဥပဒေအရကအရင်1940ဥပဒေတွေမှာတော့ foreign company တွေက public company ထောင်လို့ရတော်တော်ခက်တယ်မရဘူးပဲဆိုတော့အခုဥပဒေအရက company ဥပဒေပြောင်းလဲလိုက်တာက facilitation ကို liberalization ကိုအကုန်လုံးလွယ်ပူချွေးမှုစီရောဖြည့်လျှော့မှုတွေရောပါတဲ့ခါမှာနိုင်ငံခြား share 35%ပါမှ foreign company ဖြစ်တယ်နောက်တစ်ခု public company လည်းထောင်ခွင့်ရပြီဆိုတဲ့ခါမှာဒီနိုင်ငံခြား company တွေဟာ public company ထောင်နိုင်ပြီမြန်မာ company တွေလိုပဲသူကနေပြီးတော့ public offering လုပ်ခွင့်ရှိပြီ SEC ကိုတင်ပြီးတော့ရင်ဒီမှာ project လုပ်မယ်ဆိုတော့လုပ်လို့ရှိပြီlisting criteria နဲ့မှီရင်ဒီရန်ကုန် stock exchange ကိုလည်းလာပြီးတော့ရင်လုပ်ခွင့်ရှိပြီဆိုတဲ့အနေအထားကိုကျွန်တော်တို့ဝတင်းပြုတဲ့အခါမှာတစ်ဖက်က investor တွေ foreign investor တွေလာမယ်ဟုတ်လားတစ်ဖက်ကလည်းပဲဒီ investor side ကပေါ့ဗျာဟုတ်လား investor side က foreign investor တွေသူတို့သီးခြားကြဆိုဒီ informed decision နဲ့သူတို့ချတဲ့စနစ်တကျ investment လုပ်တဲ့လူတွေပါနော်အဲ့ဒီကနေပြီးတော့ဒီ investor issuer side အစိုးရှယ်ယာထုံးမဲ့ side ကလည်းပဲ
အခုဗမာပြည်မှာလက်ရှိရှိပြီးသား foreign company အောင်မြင်တဲ့ company တွေပဲအနေနဲ့ပဲ public company ကိုပြောင်း public ကို listed လာဒီလိုလုံးနိုင်တဲ့ဥပဒေရတယ်ခွင့်ပြုထားပြီဒီဥစ္စာကိုအခြေအနေကြည့်နေကြတယ်စုံစမ်းမေးမြန်းမှုတွေပဲရှိနေသေးတယ်မရောက်တော့လာကြသေးဘူးပေါ့ဗျာဒီအလားအလာတွေကတော့ရှိနေတယ်အဲ့ဒီဥစ္စာတွေတော့တွန်းဆုတ်သွားတယ်ပေါ့ဗျာအဲ့တော့ကျွန်တော်တို့ SCC အနေနဲ့ကဘာကိုအဓိကထားရတယ်လဲလို့ဆိုလို့ရှိရင်ဒီဥစ္စာက business continuity စင်ဆက်မပြတ်ဖြစ်ရေးအတွက်အကုန်လုံးလုပ်ရပါတယ်စင်ဆက်မပြတ်ဖြစ်ရေးဆိုတဲ့အခါမှာကျွန်တော်တို့ဒီနိုင်ငံတော်အစိုးရနေပြီးတော့ရင်စီမံခန့်ခွဲသလိုလူတွေအတွက်ကျန်းမာရေးအတွက်ကောစီးပွားရေးအတွက်ကောနှစ်ဖက် balance ဖြစ်အောင်ဆောင်ရွက်ထားဖို့မြင်ရတယ်လို့ကျွန်တော်တို့ကလည်းပဲနှစ်ဖက်ပေါ့လူတွေရဲ့ကျန်းမာရေးလူတွေကျန်းမာရေးဆိုလို့ရှိရင်ဒါCOVID-19 ဟဲ့လားဒီကာကွယ်ကုသထိန်းချုပ်ရေးအမျိုးသားအဆင့်ဗဟိုကော်မတီရဲ့လမ်းညွှန်ချက်တွေကျန်းမာရေးနဲ့အားကစားဝန်ကြီးဌာနရဲ့ညွှန်ကြားချက်တွေနဲ့အညီဟဲ့လားဒီချက်လိုက်နာပြီးတော့ရင်ဟဲ့လားလူ90ရာခိုင်နှုန်းရုံးတက်ဆိုတာမျိုးတွေ social distance နဲ့အကုန်လုံးနေလိုရမယ်ဆိုတာတွေဟဲ့လားဒီလူစုလူဝေးနဲ့ဥစ္စာတွေမလုပ်ရလိုက်နာပြီးတော့ကျွန်တော်တို့ကျင့်သုံးနေတယ်လို့နောက်တစ်ခုကဒီ stock exchange ကိုလူကျွန်တော်တို့ကဘာလုပ်ကြလဲဆိုလို့ရှိရင် work from home လုပ်ရင်ဖြစ်အောင်ဆိုတဲ့ facility တွေကျွန်တော်တို့တခါတည်းလုပ်စီစဉ်ပေးထားပါတယ်အဲ့တော့အခုရန်ကုန် stock exchange ကဝန်ထမ်းတွေကိုတဝက်ကိုသုံးဖို့တပုံခွဲတယ်တယ်နော်သုံးဖို့တပုံခွဲတဝက်စီအိမ်ကနေလို့အိမ်ကနေ work from home အလုပ်လုပ်လို့ရပါတယ်အဲ့ဒီကနေဘာလဲဆိုလို့ YSC data center တဲ့ system server တွေနဲ့အဲ့ဒီဝန်ထမ်းတွေအိမ်ကနေချိတ်ဆက်ပြီးတော့ operation လုပ်နိုင်အောင်ကိုပဲစီမံပေးထားပါတယ်အဲ့တော့ဟုတ်ပါတယ်အဲ့တော့ covid ထဲမှာအကျိုးကျေးဇူးရတာတွေက virtual meeting တွေလုပ်လာတယ် technology ကိုအသုံးပြုပြီးတော့ကျွန်တော်တို့လုပ်လာတယ်ဆိုတဲ့အလေးအကျင့်တွေ practice တွေလည်းပဲများလာပါတယ်အခုတကယ်လည်းပဲဒီ security company တွေမှာလည်းအလားတူ online နဲ့အစုရှယ်ယာရောင်းဝယ်ဖို့အတွက်လည်းပဲအဲ့ဒီဥစ္စာ online နဲ့ account ဖွင့်ဖို့လည်းပဲအမိန့်ကြော်ညာတခုနှစ်မြတ်သော20ထုတ်ပေးလိုက်ပါတယ် investor site ကကြည့်မယ်ဆို investor တွေဒီ online နဲ့ account ဖွင့်လို့ရပါပြီအဲ့တော့ issuer site မှာလည်းပဲဒီတိုင်းပါပဲ listed company တွေအကုန်လုံးကိုလည်းပဲဒီရန်ကုန် stock exchange ကနေပြီးတော့တိုက်တွန်းချက်တွေထုတ်ပါတယ်ဒီအကုန်လုံးဒီ covid ကာလမှာအထက်ကညွှန်ကြားချက်တွေနဲ့ညီလိုက်နာဖို့အကုန်လုံးနောက်တစ်ခုကသူတို့တင်ရမယ့် report တွေဘာတွေကိုအချိန်မမီရင်လည်းပဲကျွန်တော်တို့သူတို့အကြောင်းကြားဖြေလျှော့မှုတွေပေးပါတယ်အဲ့တော့အဲ့ဒါလိုနဲ့လုပ်ပြီးတော့ကျွန်တော်တို့အဓိကကတော့စင်ဆက်မပြတ် business continuity program နဲ့လုပ်ပါတယ်လုပ်ပြီးတော့မှ covid ကာလအလွန်မှာတော့ကျွန်တော်တို့လုံးမဲ့တုံဆိုင်သွားတာတွေဟာဆက်ပြီးလုံနိုင်မယ်ဆိုလို့ရှိရင် up trend ရှိတယ်ဆိုတဲ့အကြောင်းကိုတော့ကျွန်တော်တို့မှန်းထားကြောင်းပြောကြလို့ပါတယ်ကျေးဇူးတင်ပါတယ်ခင်ဗျာဟုတ်နော်ဟုတ်ဆိုတော့ခုနကပြောတဲ့ထဲမှာနော် NK ပြောတဲ့ထဲမှာဒီ listed company တွေအနေနဲ့ရောcompany တွေမှာရှိတဲ့အုပ်ချုပ်သူတွေနဲ့ capability နဲ့ integrity ဆိုတဲ့ point ဟိုထောက်ပြသွားတာပေါ့နော်နောက်ပြီးတဲ့အခါကျတော့ဒီ regulator point ကလည်းပဲနောက်ပြီးတော့ digitalize ဖြစ်အောင်လုပ်နေတယ်နောက်ပြီးတချို့ဒီ reporting တွေနောက်ကျရင်တော့မှနောက်ဆောင်စိတ်ပြီးတော့ဖြည့်လျှော့ပြနေတယ်ဆိုတာမျိုးနောက်ပြီးတော့ဒီအကောက်ဖွင့်တဲ့အခါမျိုးမှာနောက်အမျိုးဒေါ်လေးလျှော့ပေးထားတယ်နော်အဲ့ဒါမျိုးတွေပြောတော့ကာလမှာကိုပဲကျွန်တော်တို့က listed company တခုတိုးလာသေးတယ်ဗျာဟုတ်ကဲ့28ရက်5လမေလမှာမှတ်သားပေါ့ဗျာကျွန်တော်တို့ဒီမှာဖွင့်ပွဲကိုနှာခေါင်းစည်းများနဲ့ကျွန်တော်တို့ social distancing နဲ့စီကန်းနဲ့ညီလာပြီးတော့ဖွင့်လိုက်ရတယ် EF ပါပေါ့ဗျာအဲ့လိုပဲဥက္ကဋ္ဌလည်းပဲနေပြီးတော့ရင်ဟိုအဖွင့်အမှားစကားပြောရတယ်ပေါ့အဲ့ဒီလိုမျိုးအဲ့တော့ EFR အနေနဲ့တက်လာတဲ့ဥစ္စာကဒီထူးထူးဆန်းဆန်းပေါ့ဗျာဒီကုမ္ပဏီကဒီကိုဗစ်ကာလမှာကျွန်တော်တို့ဖွင့်ပေးလိုက်ရတဲ့ဥစ္စာဗျာအဲ့ဒီထဲမှာထပ်ပြီးတော့ရင်ကိုပဲ listed company လုပ်ပေးရသေးလို့အဆိုပြုချက်တင်တဲ့ကုမ္ပဏီကလည်းပဲရှိသေးတယ်ခင်ဗျာအဲ့တခုရှိသေးတယ်အဲ့ဒီကိုဗစ်ကာလမှာကျွန်တော်တို့တဝက်စီရုံးတက်နေတဲ့အခါမှာကျွန်တော်တို့ဘလောက်အထိဟိုအလုပ်ကိုသီးသီးခြားခြားဖြစ်အောင်လုပ်ရတယ်လဲဆိုလို့ချင်း prospect level လာပြီးတော့အလားအလာညွှန်နဲ့တင်တဲ့ကုမ္ပဏီကလည်း2ခုလောက်ရှိသေးတယ်2ခုဟိုမပြည့်စုံလို့ပြန်ပေးလိုက်ရပါ3ခုပေါ့ဗျာအဲ့ဒါလိုမျိုးရှိတဲ့အခါမှာအဲ့ဒီဥစ္စာကတော့ beyond YSA ပေါ့ဗျာ beyond YSA မှာသူကနေပြီးတော့ရင်ဟိုကုမ္ပဏီဥပဒေနဲ့အညီအများနေတဲ့ကုမ္ပဏီထောင်ထားပြီး public offering လုပ်မယ် SEC ရဲ့အတည်ပြုချက်ယူပြီးရင် public offering လုပ်ဖို့လို့တင်ထားတဲ့အဲ့ဒီဥစ္စာလေးကျွန်တော်သိစစ်ပါတယ်အဲ့ဒီမှာလည်းဘာဖြစ်ရုံးဖို့ပေးလဲဆိုလို့ရင်ကျွန်တော်တို့ကဒီသူ့ရဲ့ format အရာဆိုလို့ရင်အပြည့်အစုံရေးရင် process ကအရှည်ကြီးပဲဗျတကယ်ကိုကြအခုကျွန်တော်တို့ကတိုချင်းလိုရင်အချက်လက်စုံရင်ကျွန်တော်တို့ပြည့်စုံရင်လက်ခံမယ်ကျွန်တော်တို့ဘာလို့သွားအားကြလဲဆိုလို့ရင်စီးရပြီး
program အဲ့ဒီ program ဟိုအမတန်တိုးရှင်းလိုရင်းနဲ့ထိရောက်တဲ့ဥစ္စာစီမံချက်ဆိုတာကိုသွားတွေ့တယ်ခင်ဗျာနမူနာယူဖို့ကိုပဲသွားတွေ့တယ် CERP program အဲ့တော့ကျွန်တော်တို့အလားအလာညွှန်းနှံမှာလည်းပဲအဲ့ဒီပုံစံတိုးရှင်းလိုရင် information အပြည့်ပါ investor protection အတွက်ကျွန်တော်တို့လုံနိုင်တဲ့အချက်လက်ပါရင်လက်ခံမယ်ဆိုတာမျိုးအထိကျွန်တော်တို့ကလာပြီးတင်တဲ့လူတွေကိုလည်းကျွန်တော်တို့ဆိုတဲ့တိုက်တော့ပါတယ်တိုးရှင်းလိုရင်အချက်လက်ပြည့်စုံစုံကိုရှင်းရှင်းလင်းလင်းသာရေးပါသိပြီး flowery ဟိုအကျယ်ကြီးတွေမလုပ်ပါနဲ့အချင်းကုန်ပါတယ်ဆိုတာမျိုးလဲကျွန်တော်တို့ process ရေးတဲ့လူတွေကိုလည်းကျွန်တော်တို့ဟိုတိုက်တော့ထားကြအောင်လဲ ဟုတ်ကဲ့ခင်ဗျာဟိုအဲ့တော့ရန်ကုန် store ရှိနေတဲ့နော်ဒီကိုဗစ်မှာတော့မှဟို listed လုပ်ဖို့လာတဲ့ company တွေရှိရဆိုတော့အလားလာရန်ကောက်လို့ပြောလို့ရတယ်နော်အဲ့တော့ကျွန်တော်တို့အခုဒီဒုတိယ round ပေါ့နော်ပထမ round မှာလည်းကျွန်တော်တို့အချင်းနည်းနည်းကြာတော့အဲ့တော့နောက်ထပ်2 round လောက်တော့လို့ရအောင်ဟိုဆရာတို့တယောက်ကို4မိနစ်လောက်နဲ့ဖြည့်ပြီးတော့ကျွန်တော် round တစ် round ထပ်တော့လိုက်ကြမယ်ပေါ့နော်အဲ့တော့ကျွန်တော်အခုဒီကျွန်တော်တို့က direct action ပေါ့ direct action က new growth ဖြစ်ဖို့အတွက်ကိုကျွန်တော်တို့ကလမ်းစာပဲပေါ့နော်အဲ့ဒီနေရာမှာဟိုစီးပွားရေး point ကကြည့်လို့ရှိရင်ပေါ့နော်ဟို regulator point ကနိုင်ငံတော်စိုးရဘက် point ကပေါ့နော်ဟိုဘယ်အရာတွေကိုနေပြီးတော့ဥတည်လုပ်ပြီးတော့เนาะ direct action တခုရွေးရင်ကောင်းလဲဟိုဆရာဦးမျိုးမြောက်ကစာရှင်းပါတယ်ခင်ဗျာကျွန်တော်အနေနဲ့ကတော့ဟိုအဓိကတော့ကျွန်တော်တို့ကဒီနိုင်ငံတော်စိုးရဘက်ကနေပြီးတော့ COVID-19 နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒီ stimulus အနေနဲ့ပေါ့လေပြည်သူကိုထောက်ပံ့ပေးတာစီးပွားရေးလုပ်ငန်းတွေကိုထောက်ပံ့ပေးတာပေါ့နော်တော်တော်ကြဲပြန့်လောက်လာတာကျွန်တော်တို့တွေ့ရတယ်ဒီနေ့ကထုတ်ပြန်ချက်အရဆိုရင်ကျွန်တော်တို့ကဘီလီယံ1900ကျော်ကျွန်တော်တို့သုံးစွဲပြီးတော့ဆောင်ရွက်နေတာကျွန်တော်တို့တွေ့ရတယ်ဒီထဲမှာဟို COVID loan တွေပေါ့နော်ချင်းငွေအပါအဝင်နောက်တစ်ခါ cash for work အစီအစဉ်တွေနောက်တစ်ခါ cash transfer အစီအစဉ်တွေနဲ့ပေါ့လေဒါပြည်သူလူထုဟိုထောက်ပံ့အစီအစဉ်ပေးတဲ့အနေအထားကျွန်တော်တို့တွေ့ရတယ်စီးပွားရေးလုပ်ငန်းတွေလည်းထောက်ပံ့ပေးတဲ့အနေအထားတွေ့ရတယ်ပေါ့နော်ဟိုဒီလိုပဲကျွန်တော်တို့ကဟိုအခြားလောက်ရမယ့်လိုအပ်ချက်တွေအများကြီးရှိသေးတယ်ပေါ့ဥပမာခုနဆရာဦးထေးကျော်လည်းဆွေးနွေးတယ်ပေါ့ CERP ပေါ့ကျွန်တော် CERP ဆိုလဲကျွန်တော်တို့ကစတင်ထုတ်ပြန်တဲ့ကနိုင်ငံတော်အစိုးရကနေပြီးတော့သူက living document ဖြစ်တယ်ပေါ့နော်ဒါဟိုအမြဲတမ်းပြုလွယ်ပြင်လွယ်ပြောင်းလွယ်ဆောင်ရွက်သွားမယ်အနေအထားရှိတယ်ပေါ့လေအဲ့တော့ CERP မှာတချို့ကိစ္စတွေကကျွန်တော်တို့ကဟို matrix တွေနဲ့ကျွန်တော်တို့က target တွေထားပြီးတော့လုပ်တာတွေ့ရတယ်ဥပမာကျွန်တော်တို့စံစပါးပြပတင်ပို့မှုတိုးမြင့်ပြီးလုပ်မယ်ဆိုတာတကယ်လဲကျွန်တော်တို့ကလက်တွေ့မှာစံတန်ချိန် 2.4 million ပေါ့နော်ကျွန်တော်မနစ်ကထက်ကျွန်တော်တို့ပို့ပြီးတော့တင်ပို့ရောင်းချနိုင်တဲ့အနေအထားတွေ့ရတယ်ဒါပေမဲ့ခုနပြောသလို living document ဖြစ်တဲ့အတွက်ကျွန်တော်တို့က4လလောက်5လလောက်ရှိတဲ့ချိန်မှာတော့ကျွန်တော်တို့ကနည်းနည်းလေး update တော့ပြန်လုပ်တင်တယ်လို့ကျွန်တော်မြင်တယ် CRP ကိုကျွန်တော်တို့ကပြန်ပြီးတော့ထုတ်ပြန်ခဲ့တဲ့အချိန်ကနေပြီးတော့အခု4လကျော်5လလောက်အတွင်းမှာเนาะ review လေးပြန်ပြီးတော့လုပ်တင်တယ်လို့ကျွန်တော်မြင်တယ်ဒါနံပါတ်1ကျွန်တော်ဟိုမြင်တာပေါ့เนาะနောက်ဒုတိယတစ်ချက်ကတော့ကျွန်တော်တို့ private sector ရဲ့အမြင်ကကျွန်တော်တို့ကဟိုကျွန်တော်တို့ကုန်သည်စက်မှုအသင်းချုပ် UMFCCI မှာကျွန်တော်တို့ကဒီ business sentiment survey ဆိုကျွန်တော်တို့လုပ်တယ်ကုမ္ပဏီ2000 3000လောက်ကိုကျွန်တော်တို့မေးတာပေါ့အဲ့တော့ခုနပြောလို့ဒီမှာခုနပြောလို့စီးပွားရေးလောကကိုင်ရတဲ့နေရာမှာအခက်ခဲတွေစိန်ခေါ်မှုတွေရှိတယ်ဝင်ငွေတွေကျဆင်းတယ်နောက်တစ်ခါနိုင်ငံတော်အစိုးရဘက်ကတုံ့ပြန်မှုတွေနှိမ့်ကွေးတယ်ဆိုဒီဘိုင်းတွေကတော့ကျွန်တော်တို့ကဒါဟိုအမြဲတွေ့နေတာအဲ့တော့တွေ့နေရတဲ့အခါမှာဒီဘိုင်းမှာကျွန်တော်တို့ကပို့ပြီးတော့ proactive ဖြစ်တဲ့ response တွေပေါ့နော်အစိုးရဘက်ကဒါကျွန်တော်တို့ကအားလုံးမှာကျွန်တော်တို့ကအဲ့တော့ဒီဟာနဲ့ဆက်ဆက်ပြီးတော့ကျွန်တော်တို့နိုင်ငံတော်အစိုးရကိုကျွန်တော်တို့ private sector development committee ကနေပြီးတော့ကျွန်တော်တို့ကတင်ပြတာရှိတယ်ဒါကတော့ကျွန်တော်တို့ကမြန်မာနိုင်ငံရဲ့ ease of doing business ranking ကိုကျွန်တော်တို့တိုးတက်အောင်လုပ်ဖို့ပေါ့အဲ့တော့ ease of doing business ranking ဆိုနိုင်ငံတကာစစ်တဲ့ samuel ပေါ့ World Bank ကနေပြီးတော့ဆောင်ရွက်တာပေါ့အဲ့တော့2014လောက်မှာကျွန်တော်တို့ကအဆင့်180ကျော်ကနေပြီးတော့အခုပြီးခဲ့တဲ့နှစ်မှာကျွန်တော်တို့က165အထိကျွန်တော်တို့ဒီတက်လာတာကျွန်တော်တို့တွေ့ရတယ်အဲ့တော့ဒါပေမဲ့လည်းကျွန်တော်တို့ကလုံလောက်သလားဆိုတော့မလုံလောက်သေးဘူးပေါ့နော်ဒီကဟိုဒိုက်ကာကနေပြီးတော့ဆောင်ရွက်တဲ့ starting business အပိုင်းမှာတော့ကျွန်တော်တို့က80လောက်ထိရလိုက်ဒါပေမဲ့ခုနပြောလို့ကျန်တဲ့ getting electricity တို့လျှက်စစ်ဓာတ်အားရရှိတဲ့အပိုင်းတို့အခွန်ပေးဆောင်တဲ့အပိုင်းတို့နောက်တစ်ခါအဲ့ထဲမှာအရေးကြီးတဲ့ indicator တစ်ခုကကျွန်တော်တို့ဒီ minority interest တွေကိုဘယ်လိုကာကွယ်ပေးမလဲ corporate governance တွေဘယ်လိုလုပ်မလဲဆိုအဲ့ဒီဟာတွေကြာကျွန်တော်တို့က180ကျော်မှရှိတယ်ဟုတ်ကဲ့အဲ့တော့ကျွန်တော်တို့ကတနည်းအားဖြင့်ပြောမယ်ဆိုရင်ဒီ doing business
ranking တွေကောင်းလာတာကျွန်တော်တို့ကဒီတိုင်းပြည်ရဲ့ investment promotion ကိုအများကြီးကျွန်တော်တို့အထောက်အကူပြုနိုင်တယ်နောက်တစ်ခုကတော့တကယ်လဲစီးပွားရေးလုပ်ငန်းတွေလုပ်တဲ့အခါမှာလဲလျင်မြန်လွယ်ကူလာနိုင်တယ်ဥပမာ Daica ကနေပြီးတော့ micro system ကျွန်တော်တို့လုပ်လိုက်တာ company တွေတော်တော်များများအဆင်ပြေသွားတယ်ပေါ့နော်အဲ့တော့ဘာပဲပြောကျွန်တော်တို့ကဒီလိုနိုင်ငံတကာစံမွဲတွေကိုကျွန်တော်တို့ကဝင်ဖြေရမယ်ပေါ့နော်အဲ့လိုဒီနေရာမှာကျွန်တော်တို့ခုနဒီ capital market နဲ့ပတ်သက်လို့ရှိရင်ခုန minority investor တွေနဲ့ပတ်သက်တဲ့ indicator 10ခုမှာတစ်ခုပါတယ်အဲ့တော့ဒီဟာဒီကျွန်တော်တို့ကဘာကိုအဓိကတိုင်းတာလဲဆိုရင် stock exchange မှာအများ listed company 10ခုရှိမှကျွန်တော်တို့ကအမှတ်တက်အဲ့တော့လောလောဆယ်ကျွန်တော်တို့ကဟို6ခုပဲရှိနေသေးတယ်အဲ့တော့ကျွန်တော်တို့ကဒီဟာကလည်းခုနပြောသလိုအခုလက်ရှိကျွန်တော်တို့ရဲ့အဆင့်က180ကျော်တယ်180ကျော်တယ်ဆိုတော့ဒီဟာအဆင့်တက်ဖို့အတွက်ကလည်းကျွန်တော်တို့ကအရေးကြီးပါတယ်အဲ့တော့ဒါကိုလည်းကျွန်တော်တို့ကနိုင်ငံတော်ဒုတိယသမ္မတကိုယ်တိုင်ဦးဆောင်ပြီးတော့ကျွန်တော်တို့စီးပွားရေးနဲ့ကုသရေးဝန်ကြီးဌာန working group ကိုတာဝန်ယူပြီးတော့ private sector လည်းကျွန်တော်တို့ UMFCCI ကနေကျွန်တော်တို့ဦးဆောင်ပြီးတော့ကျွန်တော်တို့လုပ်နေပါတယ်အဲ့တော့ insolvency နဲ့ပတ်သက်တဲ့ law တွေပါတယ်ဆိုကျွန်တော်တို့အမြန်ဆုံးပြဋ္ဌာန်းနိုင်တယ်ဒါလည်းကျွန်တော်တို့ကဟိုတနည်းအားဖြင့်ပြောမယ်ဆိုရင် corporate rescue နဲ့ rehabilitation ပေါ့နော်ကျွန်တော်တို့ company တွေခက်ခဲဖြစ်လာတယ်ဆိုရင်တို့ဘယ်လိုပြန်လဲနလန်ထူနောက်မလဲဘယ်လိုဖြတ်သိမ်းမလဲဘယ်လိုစင်းရှင်းလင်းမလဲဒါတွေကိုကျွန်တော်တို့ကစနစ်တကျလုပ်နိုင်တယ်တနည်းအားဖြင့်ပြောရင်တော့ကျွန်တော်တို့ကဒီ business ecosystem ကြီးတစ်ခုလုံးကောင်းအောင်ဒီနိုင်ငံတကာစံနှုန်းတွေနဲ့ကျွန်တော်တို့လုပ်ရမယ့်လုပ်ငန်းစဉ်တွေရှိပါအဲ့တော့ဒီလုပ်ငန်းစဉ်တွေကျွန်တော်တို့လုပ်ဖို့ဆိုရင်ကျွန်တော်တို့ကအစိုးရဘက်ကတော့ခုနအဖွဲ့ကိုတေချာဖွဲ့ထားပြီးပြီပေါ့နော်အဲ့တော့ဒီဟာတွေကပို့ပြီးတော့လှင်းလင်းမြန်မြန်တွတ်တွတ်လက်လက်ဖြစ်လာစေခြင်းတယ်နော်ဒါတွေကိုလှင်းလင်းမြန်မြန်တွတ်တွတ်လက်လက်နဲ့လုပ်နိုင်တယ်ဆိုရင်ကျွန်တော်တို့ကဒါပို့ပြီးတော့ကောင်းမွန်တဲ့အနေအထားရှိတယ်ဒါဝန်ကြီးဌာနတစ်ခုတည်းကျွန်တော်တို့လုပ်လို့မရဘူးဝန်ကြီးဌာနတွေအများကြီးပူးပေါင်းရမယ်နောက်တစ်ခါဒီဟာကိုလုပ်ဖို့အတွက်စံနှလည်းကျွန်တော်တို့ရှိအောင်ပဲနောက်ဖြေလျှော့ခြင်းနဲ့စိတ်ဓာတ်နဲ့ဟိုရင်းလည်းရှိအောင်ပဲပေါ့နောက်ခုနပြောတဲ့ဥပဒေတွေကအခက်အခဲအတားအဆီးတွေဖြစ်နေတယ်ဆိုရင်ဥပဒေတွေပြင်ဖို့အတွက်လွှတ်တော်ပိုင်းဆိုင်ရာလိုအပ်ချက်တွေရှိလာမှာပေါ့နော်အဲ့တော့ဒီ ease of doing business ကတော့ကျွန်တော်တို့ဒါအရေးကြီးတဲ့ပြုပြင်ပြောင်းလဲရေးမှာအသုံးပြုလို့ရမယ်ကျွန်တော်တို့ကဟိုကျွန်တော်တို့ရဲ့ဘယ်လိုပြောမလဲဆိုရင်ဒီနိုင်ငံတကာစံနှုန်းတွေအတိုင်းလုံနိုင်တဲ့တခုပေါ့နော်ဖြစ်တယ်ပေါ့နော်အဲ့တော့ဒီမှာကျွန်တော်တို့ကတစ်ချက်ထပ်ပြီးပြောချင်တာကတော့ကျွန်တော်ခုနဟိုဆရာဦးထွေးကျွန်ကလည်းဆွေးနွေးသွားတယ်နိုင်ငံသားအစုရှယ်ယာရှင်တွေနိုင်ငံသား investor တွေပေါ့ဒါတပိုင်းပေါ့ကျွန်တော်တို့ကဒါလည်းအရေးကြီးပါတယ်နောက်ထပ်အရေးကြီးတာတော့ကျွန်တော်တို့ကနိုင်ငံတော်အစိုးရရဲ့စီးပွားရေးအဖွဲ့အစည်းတွေကကျွန်တော်တို့ဘာဖြစ်လို့ကျွန်တော်တို့က listed မလုပ်ကြတာလဲကျွန်တော်တို့ကဒါ corporatization ကိုသွားမယ်ဆိုပြီးတော့ကျွန်တော်တို့ကဟို corporatization လုပ်မဲ့ဥပဒေနဲ့ပြောင်းလဲရပ်တည်တဲ့နိုင်ငံတော်အစိုးရရဲ့စီးပွားရေးဖွဲ့စည်းတွေရှိတယ်အဲ့တော့ဒါဆိုရင်ဘာပြောပြောနိုင်ငံတော်ရဲ့ကျွန်တော်တို့ fiscal ဘိုင်းဆိုင်ရာမှာပို့ပြီးတော့ကောင်းလဲနိုင်တာရှိတယ်လို့ capital market ဖွံ့ဖြိုးရေးမှာလည်းကျွန်တော်တို့ကပြည်တွင်း investor တွေကဒါအစိုးရကအစုရှယ်ယာအများစုပိုင်တယ်ပဲဖြစ်ဖြစ်တဝက်လောက်ပိုင်တယ်ပဲဖြစ်ဖြစ်အစိုးရပါတယ်ဆိုပို့ပြီးတော့ယုံကြည်မှုတွေပြင်းထန်တယ်ပေါ့အဲ့တော့ကျွန်တော်တို့ကတော့ခုနပြောသလိုတစ်ဖက်ကလည်း World Bank ရဲ့ ease of doing business မှာအများပိုင်ကုမ္ပဏီ10ခုအနည်းဆုံးရှိရမယ်ဆိုရင်ပုဂ္ဂလိကအများပိုင်ကုမ္ပဏီတွေကတော့အခက်အခဲအများကြီးရှိတယ်အဲ့ကျွန်တော်တို့ကနိုင်ငံတကာမှာလည်း listing နဲ့ delisting ဆိုတာဒါ purely commercial decision ပဲကျွန်တော်တို့အဆင်ပြေမဲ့အချိန်မှာ listed လုပ်မယ်အဆင်မပြေဘူးလို့ယူဆရင် delisted လုပ်မယ်ဒါကကျွန်တော်တို့ကဒါ is purely commercial decision ပေါ့နော်အဲ့တော့ဟိုကျွန်တော်တို့က private sector ဘက်ကကျွန်တော်တို့မြင်တာတခုကတော့ခုနပြောသလိုဒီနိုင်ငံတော်အစိုးရရဲ့စီးပွားရေးအဖွဲ့အစည်းတွေကလည်း corporatization ဥပဒေနဲ့ corporate ပုံစံပြောင်းထားပြီးသားတွေရှိတယ်အဲ့တော့ဒီဟာတွေကကျွန်တော်တို့က listed member ဖြစ်ဝင်လာတဲ့နယ်ဝင်လာရင်ဘာပဲပြောပြည်သူလူထုကြားမှာကျွန်တော် confidence တခုပို့ပြီးတော့ကောင်းလာနိုင်တယ်လို့နိုင်ငံတော်အစိုးရရဲ့ငွေကြေး budget သုံးစွဲတဲ့အပိုင်းမှာလည်းပဲခုနကျွန်တော်တို့ debt financing ဆိုတာနိုင်ငံတော်အစိုးရကိုယ်တိုင်စံနမူနာပြကျွန်တော်တို့က equity financing ကိုပြောင်းလဲလာနိုင်တဲ့ပုံစံတစ်ခုရှိတယ်ဒါလေးကတော့ကျွန်တော်တို့မြင်တဲ့အမြင်လေးကိုကျွန်တော်တို့တင်ပြခြင်းဖြစ်ပါတယ်ကျေးဇူးတင်ပါတယ်ခင်ဗျာနော်ခုနကပြောတဲ့ဒီဟိုပေါ့SEO ပေါ့နော် SEO တွေကနေပြောမြန်မာနိုင်ငံမှာအများကြီးရှိတယ်ပေါ့အဲ့တော့အဲ့ဒီ SEO တွေက state women enterprise တွေကဒီရန်ကုန် stock exchange တက်လာရင်ဘယ်လောက်ကောင်းမလဲနော်အဲ့ဒါလေးကိုအဲ့တော့နောက်အဲ့ဒါနဲ့ပတ်သက်လို့ကျွန်တော်ဆရာဦးကျော်မျိုးထက်ကိုတော့မေးရှင်ပါတယ်ဒါပေမဲ့ဟုတ်ကဲ့ဟိုအကယ်ပြောပါခင်ဗျာအဲ့တော့ဦးရဲမေအောင်ပြောကျွန်တော်ဖြစ်ဖက်ပဲပြောရင်ပထမဘိုင်းက ease of doing business အပိုင်းကိုကျွန်တော်ဖြစ်ဖက်ပြီးတော့ကျွန်တော်ဆွေးနွေးပါမယ်အဲ့တော့ ease of doing business မှာအခု overall မှာကကျွန်တော်တို့က165ဟိုတင်းမှာကကျွန်တော်တို့ protective minority investors မှာကကျွန်တော်တို့က186
အဲ့တော့ခုနပြောတဲ့ဥစ္စာကျွန်တော်တို့တကယ်လက်တွေ့စူးစမ်းပြီးတော့ဆောင်ရွက်ရမယ်အလုပ်ပါ listed company 10ခုဖြစ်မှအမှတ်ကရမယ်10ခုအောက်ဆိုတမှတ်မှမရဘူးဖြစ်နေတယ်အဲ့တော့ကျွန်တော်တို့ရဲ့ target က listed company တွေတိုးရေးဆိုတဲ့ဥစ္စာဒီတော့ကိုကျွန်တော်တို့ကြိုးပမ်းဆောင်ရွက်ရမယ်ဒါကြောင့်ကျွန်တော်တို့က foreign company တွေလည်းပါလာရင်ဆိုတဲ့ဥစ္စာကိုကျွန်တော်တို့ဒီဖိတ်ခေါ်ကြိုးပမ်းဆောင်ရွက်ရမှာဖြစ်သလို SOE တွေကိုလည်းပဲပါလာရင်ဖြင့်ဒီမှာဒီအစိုးရကဏ္ဍနေဟို equity financing မှာပါလာမယ်ဆိုတဲ့ကိစ္စကိုကျွန်တော်တို့ကဒီ listed company တက်တယ်ဆိုတဲ့ဥစ္စာအတွက်ကအမှတ်ကအများကြီးပဲခင်ဗျအဲ့ဒီဥစ္စာ10မှတ်တင်နေရမှာเนาะအဲ့တော့ဒါအပြင်ခုကျွန်တော်တို့ခုလုံးကြည့်လက်ရှိလုံးနေတယ်ခုနကပြောတဲ့ဒီ corporate governance နဲ့ပတ်သက်တဲ့ notification ထွက်ရင်အမှတ်ကတက်အောင်မယ်ခင်ဗျအဲ့တော့အဲ့ဒီဥစ္စာကိုကျွန်တော်တို့ SCCM ရဲ့ဒိုက်ကာရဲ့ဘိုးဟိုတဲ့ကျင်းနေကြုံရုံးရဲ့စီးပွားကူးတန်းရဲ့ပူးပေါင်းပြီးတော့ကျွန်တော်တို့ဆောင်ရွက်နေပါတယ်အဲ့တော့ခု corporate အဲ့ဒါကိုလည်းပဲဟိုတည်းကနေပြီးတော့ကျွန်တော်တို့ OECD ကနေ OECD ရဲ့ကျွန်တော်တို့ဒိုက်ကာရဲ့ SCCM ကလည်းပဲ MOU တခုထိုးထားပါတယ် MOU ထိုးတယ်အဲ့ဒီ MOU ထိုးတာအကောင့်တွေပေါ်တဲ့အနေနဲ့ခုဒီ effective corporate governance ဆိုတဲ့ notification ထွက်ဖို့ပါခုထွက်ခါနီးပါပြီထွက်ခါနီးတယ်ဆိုတဲ့အခါမှာကဘယ်လိုလဲဆိုတော့ဒါကိုတော့တော်တော်ပြန်ပြီးတော့ရင်ဟိုကျင်းနေရုံမတ်ချက်တောင်းအကုန်လုံးဒိုက်ကာမတ်ချက်အကုန်လုံးလောက်ရတာပေါ့လေလောက်ပြီးတော့မှအဲ့ဒါဆိုရင်ကျွန်တော်တို့အမှတ်တက်မယ်နောက်တစ်ခါ related party transaction instruction ထွက်ရအောင်မယ်အဲ့ဒါလည်းဘာလဲဆိုလို့ရှိရင် तू က minority related party ဒီဆက်နွယ်တဲ့စီးပွားရေးလုပ်ငန်းများအကြားဆိုတဲ့ကိစ္စမှာ minority shareholder တွေရဲ့ protection မနစ်နာသေးရေးအတွက်ကာကွယ်တဲ့အမိန့်ကြော်ညာတာအဲ့တော့ related party transaction ဆိုတဲ့ instruction ကလည်းပဲအခုဒီရက်တွေကိုပဲကျွန်တော်တို့အပြင်းထန်တွေ IFC နဲ့ကျွန်တော်တို့ဤပညာအကူအညီနဲ့ကျွန်တော်တို့ညှိပြီးတော့လုပ်နေပါတယ်အဲ့ဒီဥစ္စာလည်းပဲမကြခင်ထွက်အောင်ကြိုးစားပါတယ်အဲ့ဒါကကျွန်တော်တို့နဲ့ SCCN နဲ့ Daiga နဲ့ Keep in Touch အကုန်လုံးပူးပေါင်းပြီးတော့ဆောင်ရွက်နေရပါတယ်အဲ့တော့ဆောင်ရွက်နေတဲ့အခါမှာအဲ့ဒီဥစ္စာ ease of doing business တက်ရင်ကျွန်တော်တို့ FDI လည်းတက်မယ်အဲ့တော့ဒီဘက်က portfolio အပိုင်းကျွန်တော်တို့အဲ့လို portfolio အပိုင်းရော FDI ရောတက်ရေးကိုကျွန်တော်တို့ဒီက investment နဲ့သက်ဆိုင်တဲ့ SCCM နဲ့ Daiga နဲ့ဟုတ်လားခုကျွန်တော်စီးပွားကူးသန်းလည်းပါတယ်ပေါ့အဲ့လိုမျိုးဆောင်ရွက်နေပါတယ်တစ်ဖက်ကကိုဗစ်အပြီးမှာကျွန်တော်တို့မှန်းမယ်ဆိုလို့ချင်း FDI ကိုပြောမယ်ဆိုလို့ချင်းဒီကိုဗစ်ကာလဒီအတွင်းမှာကိုပဲကျွန်တော်တို့ဒီနှစ် budget year အတွင်းမှာကျွန်တော်တို့က5.8 billion target ရှိပါတယ်အခု 5.3 ရောက်လာပါပြီအခုဒီ budget year ဒီလနောက်ဆုံးမတိုင်ခင်မှာ target ပြီးပြေးဖို့ရှိတယ်လို့ကျွန်တော်တို့ယုံကြည်ပါတယ်အဲ့ဒါဆိုလို့ရှိရင်အဲ့ဒီထဲမှာဘာတွေပါလာသလဲအဲ့တော့ MNC FDI တိုးတက်ရေးအတွက်ကိုကြိုးပမ်းပြီးတော့ရင်ဆောင်ရွက်တယ်အဲ့ဒီမှာ responsible investment ဖြစ်ရေးကို quality investment ကိုတည်တည်ကြကြသိသိပြီးတော့ခွင့်ပြုတယ်အဲ့ဒီမှာဘာတွေပါလာသလဲဆိုလို့ရှိရင်သူကများသောအားဖြင့်သက်မှုဥယျာဉ်မြို့တော်တွေအလုပ်ကိုင်အခွင့်အလမ်းဖန်တီးမဲ့ဟလာစင်ကာပူကနေပါတယ်ဟလာထိုင်းပါတယ်ကိုရီးယားပါတယ်အဲ့ဒီဥစ္စာတွေပါလာတဲ့အခါမှာဒီဗမာနိုင်ငံမှာကိုဗစ်ကာလအတွင်းမှာပြည်ပကနေပြီးတော့ရင်ပြန်ပြီးတော့ရင်ဝင်ရောက်လာတဲ့အလုပ်သမားတွေရှိတယ်အတွေ့အကြုံရှိတဲ့လူတွေရှိတယ်အဲ့ဒီဥစ္စာကိုဗစ်ကာလအလွန်မှာဒီမှာ investment ဒီ MIB ပမေပေးပြီးဆိုရင်သူအတိုင်းစီစဉ်တိုင်းတည်ဆောက်မယ်ဆိုရင်အဲ့ဒီကိုဗစ်အလွန်မှာအဲ့ဒီဥစ္စာတွေလည်းပဲအဝင်ခွင့်ရဖြစ်လာမယ်အဲ့တော့ဒီဘက်ကကျွန်တော်တို့ဒီဥစ္စာကိုဒီကိုဗစ်ကာလကိုဗစ်-19 ကိုတုံ့ပြန်တဲ့နေရာမှာကျွန်တော်တို့နိုင်ငံတော်ရဲ့ဟလာအထက်အဖွဲ့အစည်းတွေရဲ့လမ်းညွှန်ချက်တွေကအညီလိုက်နဲ့ဆောင်ရွက်ပြီးတော့ရင်ဒီဌာနဆိုင်ရာအချင်းချင်းတွေလည်းပဲ Keep in Touch ဖြစ်ပြီးတော့ညီညွတ်ညွတ်နဲ့ပူးပေါင်းဆောင်ရွက်နေတဲ့ဥစ္စာတွေရှိတဲ့အတွက်ကြောင့်ကိုဗစ်ကာလအလွန်မှာဖြင့်ကျွန်တော်တို့ကောင်းမွန်တဲ့ uptrend အနေထားเนาะ portfolio ကို FDI ကိုရဲ့ဥစ္စာတွေရဲ့အကျိုးအခန်းကဏ္ဍအကျိုးရလဒ်တွေကနေပြီးတော့ပြန်ပြီးတော့အခြေအနေကောင်းတဲ့အထင် uptrend မြင်ရပါကြောင်းကိုလည်းပဲကျွန်တော်ရဲ့အယူဆကိုကျွန်တော်တင်ပြဆွေးနွေးအောင် recovery တော့ပေါ့နော်အဲ့တော့ခုနဆွေးနွေးသွားတဲ့ point မှာเนาะကျွန်တော် corporate governance เนาะအဲ့ဒီအတွက်ကို contact တွေလုပ်ဖို့လုပ်နေတယ်နောက် related party transition နဲ့ပတ်သက်လို့เนาะဒါ minority majority ဆရာပြောတာ protection ဖြစ်ဖို့နောက်တစ်ဖက်မှာကြားတဲ့အခါကျတော့ number 1 listed company ပေါ့နော်အဲ listed company ခု6ခုပဲရှိရတဲ့ကျွန်တော်တို့ကလုံးဝပွက်ကြတပွက်မှမရဘူးဖြစ်ဆရာတို့ရန်ကုန် stock exchange ဘက်ကပေါ့နော်ဒီအတွက်ကိုကျွန်တော်တို့ဒီ listed company တွေတိုးလာဖို့အတွက်action တွေလုပ်နေတဲ့အခါမှာအခု secondary board ဆိုတာကြားလိုက်တယ်ပေါ့နော်ဒီ secondary board တွေလုပ်ချင်းအပြင်ကျွန်တော်တို့က
တဆင့်ကြော်ပြီးသားဖြစ်တော့မယ်เนาะမဟုတ်ရင်အကြီးတော့မြင်နေကြတာခုအဝေးကြီးအဖြတ်လျှောက်ရလို့ဖြစ်နေတယ်ပေါ့ဆိုတော့အဲ့ဒါရောဘယ် action တိရောက်ပြီလဲဒီ regulatory body ကရောဘယ်လောက်ဒီကိစ္စကိုအားပေးလဲခင်ဗျအဲ့ဒါလေးကိုဆရာ update လုပ်ပေးပါဟုတ်ကျေးဇူးတင်ပါတယ်အခုကျွန်တော်အခုဆရာဦးရဲမင်းအောင်ဆရာဦးထေးကျော်မပြောခဲ့တော့ပေါ့ကျွန်တော် ease of doing business မှာရောင်စတော့ချင်းက listed company 10ခုရှိနေတာကျွန်တော်တို့ point တက်ပြီပေါ့နော်ဒါနိုင်ငံအတွက်လည်းကျွန်တော်တို့ဒါအထောက်အကူပေးတာပဲနိုင်ငံရဲ့ ranking ကမြင့်သွားတာ enabling environment ပေါ့နော် enabling investment environment နိုင်ငံရဲ့ ranking မြင့်သွားအောင်ကျွန်တော်တို့ကဒါတစ်စိတ်တစ်ပိုင်းသာပါဝင်ဆောင်ပေးတာပေါ့အခုဆိုရင်ကျွန်တော်တို့ကကုမ္ပဏီဥပဒေအသစ်အရ public company တွေပြန်တည်ထောင်ပြန်ပြီးတော့ဖွဲ့စည်းရခါမှာအခုဆိုရင်ကျွန်တော်တို့နောက်ဆုံးစင်းရဆို public company 210ရှိတယ်ဟုတ်ကဲ့အဲ့တော့ဒီ210ကိုကျွန်တော်တို့ stock ဈေးကွက်ထဲကိုဒီစနစ်တကျရောက်ရှိလာဖို့ကျွန်တော်တို့ကြိုးပမ်းနေပါတယ်အဲ့တော့ကြိုးပမ်းနေတဲ့နေရာမှာကျွန်တော်နီလန်း30နဲ့ကြိုးပမ်းတာပေါ့နံပါတ်1ကတော့ security company 6ခုဟာသူတို့ရဲ့ client ကိုသူတို့ရှာမှာအဓိကတာဝန်က security company 6ခုဟာသူတို့ company တစ်ခုချင်းလိုက် listed company တွေရောက်ရှိလာအောင်ဒါသူတို့ရဲ့အဓိကဝင်ငွေလေsecurity company အဓိကဝင်ငွေက listed company ဟိုကျွန်တော်တို့ advisory service ပေးရမယ် stock ဈေးကွက်ပို့ပေးရင်သူတို့တတ်မှတ်ထားတဲ့ဝန်ဆောင်ခရမယ်ဆိုတော့သူတို့ကစ조사ရမှာပေါ့နံပါတ်2ကတော့ကျွန်တော်တို့ရန်ကုန် stock exchange ကိုယ်တိုင် effort ထုတ်ဖို့လိုတယ်ဘာလုပ်လဲဆိုတော့ကျွန်တော်ရန်ကုန် stock exchange အနေနဲ့2008မှာကျွန်တော်တို့ special task force ဆိုပြီးတော့အထူးအဖွဲ့ဖွဲ့စည်းလိုက်တယ်အထူးအဖွဲ့ဖွဲ့စည်းပြီးတော့ဒီ potential ကောင်းတဲ့ public company ကြီးတွေနောက်တစ်ခါ private company တွေပေါ့ private company မှာလည်းတကယ်အလားအလာကောင်းတဲ့ company တွေရှိတယ်အားတွေကိုကျွန်တော်တို့ stock ဈေးကွက်တွေကိုရောက်လာဖို့အတွက်ဒီ special task force ကနေပြီးတော့ကျွန်တော်တို့နည်းပညာအကူအညီတွေ free of charge ကျွန်တော်ပေးလျက်ရှိပါတယ်เนาะအဲ့တော့ဒီ special task force ကဘာတွေလုပ်ပေးလဲဆိုရင် stock exchange ကိုလာခြင်းတဲ့ company တွေအနေနဲ့ကျွန်တော်တတ်မှတ်ထားတဲ့စံချိန်စံညွှန်း18ချက်ရှိတယ်အဲ့18ချက်မှာဘာတွေ gap ဖြစ်နေလဲဘာတွေများလိုအပ်နေလဲဆိုတော့ gap like analysis တွေကျွန်တော်ဆောင်ပေးတာရှိပါတယ်နောက်တစ်ခါအခြား advisory ဘာတွေလုပ်ဖို့လိုတယ်ဆိုတော့ advisory service တွေလုပ်ပေးတာရှိတယ်နောက်တစ်ခါကျွန်တော်က hand over process ဆိုတော့သူတို့ stock exchange ကိုလာဖို့အစဉ်သင့်ဖြစ်လို့နေပါရှိပြီဆိုတာ ਨੇ သက်ဆိုင်ရာ security house တို့ law firm တို့ hand over လုပ်ပေးလိုက်တယ်တွဲပြောင်းပေးလိုက်တဲ့ process ကိုလုပ်ပေးတာပေါ့နော်အခုဆိုရင်ဒီ special task force အောက်မှာပဲကျွန်တော်တို့ stock exchange ကိုလာဖို့အတွက်ဆိုတော့ဒီနှစ်ထဲမှာဟိုကတစ်ခုနှစ်ခုလောက်ရှိနေပြီနောက်နှစ်မှာဆိုလဲခုနှစ်ခုရှစ်ခုလောက်ပြင်ဆင်နေတာရှိရတဲ့အတွက်ဒါလည်းကျွန်တော်တို့အတွက်ဒါအလားအလာကောင်းဖြစ်ပါတယ်နောက်တတိယကတော့ကျွန်တော်တို့ pre listing book လို့ခေါ်တဲ့ stock exchange ရဲ့ main book ထဲမှာစီးရင်ဝင်ဖို့အတွက်လောလောဆယ်မှာเนาะအဆင်မပြေသေးတဲ့ကျွန်တော်ရဲ့စံချိန်ကိုမပြည့်သေးတဲ့ company တွေအတွက်ဆိုပြီးတော့ကျွန်တော် pre listing book ဆိုတဲ့နောက်ထပ် book တစ်ခုကိုကျွန်တော်တို့ဆောင်ရွက်နေပါတယ်ဒါကတော့ကျွန်တော်တို့ဝန်ကြီးဌာနတွေတစ်ဆင့်အခုဆိုရင်နိုင်ငံတော်သမ္မတရုံးကိုကျွန်တော်တို့ခွင့်ပြုချက်တင်ထားပါပြီအဲ့ရကြပြီဆိုတော့ကျွန်တော်မကြခင်ဆောင်ရွက်နိုင်မှာဖြစ်ပါတယ်အဲ့တော့ဒီ pre listing book မှာဘယ်လိုပါဝင်နိုင်လဲဆိုတော့ဒီအများနဲ့သက်ဆိုင်တဲ့ company ဖြစ်ရမယ်နောက်တစ်ခုကတော့ share ရှင်အယောက်100အထက်ကိုကျွန်တော် share ထုတ်အောင်ထားတဲ့ company တွေဖြစ်ရမယ်နောက်တစ်ခါသူတို့သက်ဆိုင်ရာအခွန်တာဝန်ကျေပွန်တဲ့ company ဖြစ်ရမယ်နောက်တစ်ခါကျွန်တော်တို့နောက်3-5နှစ်မှာ stock exchange ရဲ့ main book ကိုတက်ချင်တဲ့ company လည်းဖြစ်ရမယ်နော်အဲ့လို company တွေနောက်တစ်ခါကုမ္ပဏီရဲ့ဘဏ္ဍာရေးအချက်လက်ကိုပွင့်လင်းစာနဲ့ဖော်ထုတ်နိုင်တဲ့တင်ပြနိုင်တဲ့ company ဖြစ်ရမယ်ဆိုတော့ကျွန်တော်တို့ဒီ18ချက်တည်းမှာသူတို့ကိုကျွန်တော်တို့ဖြေလျှော့ပေးထားတဲ့အချက်တွေအများကြီးပေါ့နော်ဟို3-4ချက်လောက်ကြည့်ပြီးတော့ကျွန်တော်ရှုံးနိုင်မြတ်တယ်ပဲမကြည့်တော့ဘူးဒါတွေအကုန်လုံးမကြည့်ပဲနဲ့ဒီကိုလာဆိုတော့ဒီဒုတိယဈေးကွက်တစ်ခုကိုကျွန်တော်တို့ဆောင်ရွက်ထားတာရှိပါတယ်ဒါကတော့ကျွန်တော်တို့မကြခင်မှာဒါဟိုနိုင်ငံစိုးရဘက်ကခွင့်ပြုပြီဆိုရင်ကျွန်တော်တို့ဒါဆောင်ရွက်ပေးမှာဖြစ်ပါတယ်အဲ့တော့ဒီ second book ကိုလာဖို့အတွက်ခုနကကျွန်တော်ပြောခဲ့တဲ့အချက်လက်တွေပြည့်စုံပြီဆိုရင်လာလို့ရပါတယ်လာတဲ့အခါမှာတော့ထုံးစံတိုင်းပဲကျွန်တော်လက်ရှိ security company 6ခုကနေတဆင့်အကြံဉာဏ်နည်းပညာအကူအညီပေါ့နော်ရယူပြီးတော့လာလို့ရတယ်နောက်တစ်ခုကတော့ကျွန်တော်တို့ဟို license အသစ်ထပ်ပေးမှရှိပါတယ်အဲ့ဒါတော့ကျွန်တော်တို့ဒီ advisor ပေါ့နော်ဒီ advisor ကနေတဆင့်လာလို့ရပါတယ်ကျွန်တော်တို့ registration advisor ဆိုတဲ့ဒီကျွန်တော်တို့ဒီ advisor တွေထပ်ပြီးတော့ဒီခွင့်ပြုမှဖြစ်ပါတယ်ရှောက်လို့ရတယ်ရပါတယ်ခင်ဗျာကျွန်တော်ဆရာတို့ဒီဘယ်လိုခေါ်လဲ financial ဒီ advisor တွေပေါ့နော်နောက်တစ်ခါ audit firm တွေ law firm တွေကတော့ registration advisor ရှောက်လို့ရတယ်သူတို့ရဲ့အကူအညီနဲ့လည်း stock exchange ကိုလာလို့ရပါတယ်လာပြီးတော့ကျွန်တော် pre listing ပုံမှာဝင်ရောက်ပြီးတော့သူတို့ရဲ့ share တွေကိုရောင်းဝယ်လို့ရပါတယ်အရင်တော့ဆိုတော့ဒီ company အနေနဲ့ဒါ share တွေထုတ်အောင်ထားတယ်ဒါပေမဲ့ထုတ်အောင်ထားတဲ့ဒီ share တွေကိုရောင်းဖို့ဝယ်ဖို့ဆိုတော့ official marketplace ဆိုတာ
မရှိဘူးပေါ့နော်အခုဆိုရင်တို့ဒီမှာလွယ်လင်းတစ်ခုလာပြီးတော့အယောင်းဝယ်လို့ရသွားပြီပေါ့နော်နောက်တစ်ခုကတော့ဒါဈေးစကားပေါ့ဈေးစကားဆိုရင်လည်းကျွန်တော်တို့ဒီ pre-listening book ကိုတက်ပြီဆိုတာနဲ့ကျွန်တော်တို့ကအခုကဒီဝန်ဆောင်စရိတ်တွေရောကျွန်တော်တို့ဒီမှာ listing fees တွေပါရအများကြီးကိုကျွန်တော်က short ပေးထားတဲ့အတွက်အခုချိန်မှာလာရင်တော့ကျွန်တော်တို့ဒီဈေးစကားတက်တာနဲ့ဝင်လာလို့ရတယ်ဝင်လာပြီးပြီဆိုမှဒီမှာကျွန်တော်တို့3-5နှစ်တို့ practice လုပ်လိုက်ပြီပေါ့နော်ဒါစနစ်တကျကျွန်တော်တို့ဝိုင်းဝန်းစောင့်ကြည့်နေတဲ့ဒီ environment အောက်မှာစနစ်တကျသူတို့လုပ်သွားပြီဆိုတော့နောက်4-5နှစ်ကြာရင်သူတို့အပေါ်ဘုတ်ပေါ့နော် stock ချင်းကြီးရဲ့ main ဘုတ်ကိုကျွန်တော်တို့ပေါင်းကူးနိုင်တဲ့အနေထားရောက်သွားပြီဆိုတော့ကျွန်တော်တို့အခွင့်အလမ်းတွေရရှိမှာဖြစ်ပါတယ်အဲအကြောင်းကျွန်တော်တို့ဒီ pre-listening book ကျွန်တော်တို့တည်ထောင်ဖို့အတွက်ကျွန်တော်တို့စောင်းနေတယ်အဲ့တော့မကြခင်မှာကျွန်တော်တို့စတင်နိုင်မှာဖြစ်ပါတယ်အဲ့တော့စတင်မဲ့နေ့တို့ကျွန်တော် press conference တို့ကိုလည်းကျွန်တော်တို့နောက်လောက်ဆိုရင်ကျွန်တော်တို့ဆောင်ရွက်သွားနိုင်မဲ့အနေအထားရှိပါတယ်အဲ့ဒါပြီးရင်တော့ဆရာတို့ဒီ financial advisor တွေအားလုံးဒီမှာဝင်ရောက်ရှောက်ပြီးတော့ကိုယ့်ရဲ့သက်ဆိုင်ရာ client တွေကိုရုပ်ွက်တွေကိုကျွန်တော်တို့ခေါ်လာလို့ရရဖြစ်ပါတယ်ကျေးဇူးတင်ပါတယ်တင်ကောင်းလေးပြီးတာဖြစ်ပါတယ်ဟိုဟာကျွန်တော်လည်းခေါ်လာခဲ့ပါမယ်ကျွန်တော်လည်းရန်ကုန် store exchange နဲ့ develop ဖြစ်ရှင်တယ်ကျွန်တော်ရဲ့ client တွေကလည်းပဲဒီဟိုပေါ့ enabling เนาะ investment environment တစ်ခုမှာသူတို့ဟာအကျင့်ရတဲ့ကျင့်သားကိုပေါ့เนาะကျွန်တော်ဖြစ်စီရှင်တယ်ပေါ့အဲ့တော့အခုနကဒီဟုတ်တင်းပေါ်တခြားအိန္ဒိယ Vietnam ဆို upcom ပေါ့ဗျာထိုင်းဆို MAI စင်ကာပူဖိလစ်ပင်းအင်ဒိုနီးရှားတွေမှာဒီ second book ကနေပြီးတော့ရင်ဒီ capital market development အတွက်အများကြီးအထောက်အကူပြုနေတယ်ဆိုတာကိုဒီအိန္ဒိယချင်းနိုင်ငံတွေကိုလေ့လာရုံနဲ့ပဲတွေ့ရပါတယ်အခုလည်းပဲကျွန်တော်တို့ကတော့ဘယ်လိုလဲဒီ pre-listing book ကိုပို့ပြီးတော့ရင်ပုံမလွယ်ကူချောမွေ့ရမယ် facilitation ပို့ပြီးတော့ရင်ဖြေလျှော့ပေးထားရမယ်နောက် awareness program လည်းသေချာလုပ်ရမယ်ဘာဖြစ်လို့လဲ public committee တဲ့ခုကကျွန်တော်တို့စီမှာက awareness program ကအမတန်ဟိုအရေးကြီးတယ်လို့ကဏ္ဍမှာပါနေပါတယ်အဲ့တော့ public committee တွေနဲ့ဒီ pre-listing board မှာဘယ်လိုဝင်ချင်းအဖြစ်ကိုကုမ္ပဏီအတွက်ကောနိုင်ငံအတွက်ကောအကုန်လုံးဘယ်လိုအကျိုးရှိတယ်ဆိုတာကိုပါကျွန်တော်တို့ awareness program လည်းတေချာလုပ်သွားဖို့အစီအစဉ်ရှိပါတယ်ခင်ဗျအဲ့တော့အဲ့ဒါလေးကိုပါကျွန်တော်ပြည့်စွက်ဆွေးနွေးဟုတ် update လုပ်တာငယ်ကျေးဇူးတင်ပါတယ်ခင်ဗျအဲ့တော့ကျွန်တော်တို့ဒီအချိန်လေးနည်းနည်းပဲကျွန်တော်နောက်ဆရာဦးကျော်မျိုးထက်ကိုစောစောကဆရာဦးရင်းမင်းအောင် mention လုပ်တော့တဲ့SEO ပေါ့နော်ဟို state owned enterprise ပေါ့ကျွန်တော်ဥပမာ regional ကိုကြည့်တယ်ဆိုလို့ရှိရင်ကျွန်တော်တို့ဒါ PDDEB ဆိုတာဒါနောက် regional မှာတော့လဲကြီးမားတဲ့ company ပဲဒါ state owned ပဲဥပမာဟို Vietnam ကိုတော့ကြည့်တယ်ဆိုလို့ရှိရင်တော့ Petro Vietnam ပေါ့နော်ဟိုဒီသူက economy အတွင်းကဒီ oil and gas sector ကထွက်တဲ့နေပြီးတော့ economy ကယိုစိမ့်သွားတဲ့ဒေါ်လာတွေကိုလုံးဝအထွက်မခံဘူးသူကအထွက်မခံတဲ့အပြင်ဒီအရှိတော်အရှမှာကျွန်တော်တို့မြန်မာနိုင်ငံတို့တခြားနိုင်ငံတို့မှာတော့ service ပြီးပြီးတော့သူကလာယူလိုက်တယ်အဲ့တော့အဲ့ဒါလေသူကဟို state owned enterprise တွေပဲအဲ့တော့ကျွန်တော်တို့စီမှာလုံးဝ MOGU လိုမျိုးဟိုရန်ကုန် electronic display board လိုမျိုးဒီလိုမျိုးတွေဟောကျွန်တော်တို့မှာအများကြီးရှိတယ်ပေါ့နော်သူတို့မှာနေပြီးတော့ဒီ resources တွေလည်းအများကြီးရှိတယ်ပြီးရင်သူတို့မှာနေပြီးတော့ဟိုလုတ်ပိုက်ခွင့်တွေလည်းအများကြီးရှိတယ်ပေါ့နော်ဟောဒီအဖွဲ့အစည်းတွေအနေနဲ့စောစောကပြောတဲ့ရန်ကုန် store exchange မှာ10ယောက်ပြည့်ဖို့အထက်10ယောက်ပြည့်ဖို့ရ10ယောက်တည်းကြော်လာဖို့ရနော် listed 10ယောက်တည်းကြော်လာဖို့ရဒီလူတွေဒီကိုလာဖို့ဆိုလို့ရှိရင်ဒီကအဲ့ဒီအဖွဲ့အစည်းတွေနဲ့နော်ဘာတွေလိုအပ်နေလို့ဆရာထင်တယ်ဗျပြောရတာခုနကိုရဲမဲအောင်ပြောတယ်အဲ့ဒီဥစ္စာလည်းအပေါ်ကထိပ်ပန်း policy လုပ်တဲ့လူတွေလည်းကိုပြောတဲ့ဟာမကြောက်ဘူးနဲ့တူပါပြောလာ၄နှစ်လောက်ရှိပြီအခုနပြောသူပေါ့နော်2015-16အစိုးရထုတ်ပြန်တဲ့ဒီဟိုရတဲ့ဝင်ငွေပေါ့နော်အစိုးရရတဲ့ revenue နဲ့ပြန်သုံးတဲ့ဟာနဲ့ပြန်ကြည့်ရင်ကျွန်တော်တို့ဒီမှာလူကတော့ SOE ခေါ်တာပေါ့ဒါပေမဲ့ IFC တို့ဘာလို့ထဲမှာ SEE ခေါ်တယ်သူက State Economic Enterprise ပေါ့ဒါပေမဲ့နိုင်ငံတကာမှာတော့ SOE ပေါ့ State Owned Enterprise ပေါ့ဆိုတော့ SEE ကတကယ်အစိုးရဟိုပတ်စံရအောင်ရှာပေးရသူတို့ revenue ရှာပေးရ49%လောက်ရှိတယ်ပြည်သူတွေရှာရတဲ့ဟာအခွန်ကပေးတဲ့ဟာ35%လောက်ပဲဒါအစိုးရကိုယ်တိုင်ထုတ်ထားတဲ့ဟာဟုတ်ပြီးတော့အဲ့ဒီဥစ္စာကိုပြန်သုံးပြတာ39%လောက်တဝက်လောက်ကအဲ့ state owned enterprise တွေက budget ပြန်သုံးပလိုက်အဲ့ထဲမှာ state economic enterprise ကိုပြန်ကြည့်လိုက်ရင်တကယ်ငွေရှာပေးတာဖြစ်မြောက်ငွေရှာပေးတာခုနပြောရဲနှစ်ခုပဲရှိတယ် MOG နဲ့ဟိုပေါ့နော်မြန်မာ Gem Enterprise ပေါ့အဲ့ဒီနှစ်ခုပဲရှိတယ်ကြံတဲ့ဟာတွေကပြည်တွင်းရေချောင်းတို့ခုနပြောတဲ့မီးရထားတို့မြန်မာမီးရထားတို့ဘာတို့ကဟိုပေါ့ loss making enterprise ပေါ့ဟုတ်ကဲ့တော့အဲ့လိုမျိုးဖြစ်တဲ့အချိန်မှာ BNN တို့ဘာလို့လဲအဲ့လို transform လုပ်တဲ့အချိန်မှာအဲ့လိုတိတ်ပြီးမမြတ်တဲ့ company တွေကို
privatization လုပ်တယ်ပေါ့နော် privatization လုပ်တော့ဟိုနေ့ကကျွန်တော်ကရေးတော့အဲ့ privatization လုပ်ရတယ်ဆိုတချို့ကဒီမှာအထင်ကလွဲနေ privatization လုပ်တယ်ဆိုတာအချင်းချင်းလက်သိပ်ထိုးမ no အဲ့ဒါအရင်ဟိုအစိုးရခေတ်တုန်းကမြေခွက်တွေလုပ်တယ်အဲ့ဒါ liquidation လုပ်တာရောင်းတာအဲ့ဒါ privatization မဟုတ်ဘူး privatization တေချာလုပ်တယ်ဆိုတာ company ကိုတေချာ researcher လုပ်မြတ်အောင်လုပ်ပြီးတော့ပုဂ္ဂလိကလက်ထဲကိုအပ်ပြီးတော့အဲ့ဒီကနေတစ်စစ် listed လုပ်တာအဲ့ဒါတွေအကုန်လုံးကလည်းရမ်းလုပ်တာမဟုတ်ဘူးခုနပြောလို့ RFC တို့ War Bank တို့နဲ့ခုနပြောတဲ့တကယ် underwriter အဲ့ဒီ underwriter specialize လုပ်တဲ့ international organization တွေရှိတယ်ဥပမာ Rothschild တို့ပါလို့ဆိုတာအဲ့လိုလုပ်ပေးတယ်ဆိုတော့အဲ့လိုလုပ်ပြီး agent အပြင်ကျွန်တော်တို့ကဘာဖြစ်မလဲဆိုနံပါတ်1 capital market မှာခုနဦးရဲမင်းအောင်ပြောသွားတယ်လူတွေယုံတဲ့ဟာတက်လာမယ်အစိုးရရဲ့entity တွေရောက်လာမယ်နောက်တစ်ခုကအစိုးရရဲ့ budget လုံငွေပြမှုဟာဖြုံးနေတဲ့ organization တွေရော့သွားမယ်နော်အဲ့လိုရော့သွားမယ်အဲ့ဒီဟာအရန်အကျိုးကျေးဇူးများတယ်ဆိုတော့အစိုးရရဲ့သဘောကတော့အမှန်မှာတော့ဘာကျွန်တော်ပြောလို့ဘာနဲ့တူလဲအဲ့ဒီဥစ္စာအဲ့ concept ကိုအစိုးရထိပ်ပိုင်း policy လုပ်တဲ့လူခေါင်းထဲဝင်တယ်သူတို့ကလောင်းကစားဒိုင်ကြီးနဲ့တူတယ်အောက်ထဲမှာထိုးတဲ့လူတွေပတ်စံရှိအောင်သူတို့ကလုပ်ပေးရမယ်သူတို့ကဒါအဲ့ဒီအခြေအနေကောင်းတွေဖန်တီးရမယ်အဲ့ဒီဥစ္စာတွေလုပ်ပေးရမယ်အဲ့ကြတော့ဒီလောင်းကစားဒိုင်အောင်မှာခုန Robin Hood လို့အကြီးစားပေါ့နော်အခွန်တွေကောက်ပြီးမရှိတဲ့လူတွေကိုပြန်ကူညီအဲ့ဒီဥစ္စာတွေလုပ်ဖို့အတွက်အခွန်တွေကောက်လို့ရတဲ့လူတွေကပတ်စံတွေအကျိုးရှိအောင်အခွန်လဲပိုကောက်လို့ရဖို့လို့သလိုသုံးတဲ့ပတ်စံတွေကိုမလိုအပ်တဲ့နေရာမှာခုနမလိုအပ်ဖက်နဲ့ရှောက်သုံးတဲ့ဟာတွေအကုန်လုံးကိုလည်းကြည့်ရမယ်ဖားလဲကောက်ရမယ်အိတ်ကိုလည်းတေချာကြည့်ရမယ်အဲ့ကြသူတို့ကဖားကောက်တော့အိတ်ပေါက်နဲ့အခုနပြောသူ state economic enterprise ဟိုဟာဖြစ်တော့အကုန်ပေါက်ပြီးပြန်ပါတစ်ဖက်ကလက်ကောက်တယ်တစ်ဖက်ကအိတ်ကပေါက်တယ်အကုန်လုံးအဲ့မှာပြန်ပါအဲ့ဒါသူပေးတဲ့ပတ်စံနဲ့သူအကုန်ပြန်သုံးတယ်အဲ့မှာတခုအံ့ဩစရာကောင်းတာနောက်တစ်ခုကအဲ့ဘီလီယံဒေါ်လာချီပြီးတော့အာဘအကောင့်ဆိုတာထည့်တာအဲ့ဒီဥစ္စာလည်းအခုထိထောက်တယ်ဘယ်သူမှလည်းဘာမှမလုပ်ဘူး ISC ကလည်းထောက်တယ်အဲ့ဒီဥစ္စာတွေအကုန်လုံးကိုကျွန်တော်တို့က intelligent ရန်ကောက်တယ်နော်အဲ့ဒီဥစ္စာဟိုဒါတေချာအခုနပြောတဲ့လူမှုပူလုံးရင်းတို့မှာရှိတဲ့ပတ်စံအပိုးတွေကိုသူကဘာလောက်ခိုင်းတော့ stabilize fund ဆိုတဲ့ဟာတခုလောက်ခိုင်းတယ် stabilize fund ဆိုတာဘာမှမဟုတ် government budget ဆွဲတဲ့အချိန်မှာခုန gas ရောင်းလို့ရတဲ့ပတ်စံပေါ်မူတည်ပြီးဆွဲအဲ့ကြ gas ဈေးတွေကျသွားပြီဆို budget deficit တွေဖြစ်ကုန်အဲ့ကြတော့အဲ့လိုမျိုး commodity နဲ့လှုပ်ရှားတဲ့နိုင်ငံတွေက stabilize fund ဆိုတာတည်အဲ့ဥစ္စာအငွေတစ်ခုကိုပုံထားတယ်တကယ်လို့တစ်ခုခုဒီကုန်စည်နှုန်းတွေ gas တို့ဘာတို့ရေနံတို့ရောင်းတဲ့ဈေးနှုန်းတွေကျသွားအဲ့ဒီ stabilize fund ပတ်စံတွေယူသုံးတယ်တစ်ခုနောက်တစ်ခုကဘာလုပ်လို့ရအဲ့ပိုတဲ့ပတ်စံတွေကိုခုနပြောတဲ့စင်ကာပူအစိုးရလုပ်တယ်လို့ investment fund တွေ Temasek တို့ GIC တို့ထောင်လို့ရထောင်ပြီးတော့အခုပြည်တွင်းကဟိုဟာဖြစ်တဲ့အချိန်မှာဒီဘက်ကအစိုးရဘဏ်တွေကလည်း debt ပေးမယ်တစ်ဖက်ကလည်းဒီအစိုးရပိုင်တဲ့ private equity investment fund လိုမျိုးကကူလို့ရတယ်အဲ့ဒါတွေကကျွန်တော်တို့ကစင်းရဲတယ်ဆိုတာပတ်စံမရှိတာမဟုတ်ကျွန်တော်ကပတ်စံတွေကမလဲတာပတ်စံတွေက stuck ဖြစ်နေအဲ့ကြအခုဒီ capital market ကြီးဆိုတာလူတွေကပတ်စံမရှိတာမဟုတ်လူတွေကကြောက်ပြီးနားမလဲတော့ကြဘဏ်တွေထဲမှာထောက်ထားပြီးတော့ရှောက်ပြီးတော့ဟောလောက်တာအဲ့ကြပတ်စံတွေကမလိုဘဲနဲ့တနေရာမှာသွားအိတ်နေတော့ပတ်စံအစ်စ်တွေထထုတ်တော့ inflation တက်အဲ့ကြလူတွေကကြောက်သွားတယ် knowledge မရှိတော့ဘူးဆိုအဲ့ဒီငွေတွေကသူတို့က hold လုပ်ထားလိုက်ဆိုတော့အဓိကကျွန်တော်တို့ကလူတွေကို knowledge တေချာဟောလုပ်ပေးမယ်ဆိုပတ်စံတွေက recycle လုပ်မှလုပ်ငန်းလိုပဲပေါ့ကိုဟောရယ်ကျွန်တော်တို့လုပ်ငန်းတွေလည်း cash flow မလဲတော့ရင်ဒုက္ခရောက်တာအဲ့ကြ cash flow လဲဖို့လိုတယ်အဲ့ကြဒီ capital market ကြီးအဲ့ cash တွေကိုလဲအောင်လုပ်ပေးမှာ recycle လုပ်ပေးမှာဟုတ်စားအဲ့လိုလုပ်လို့မရဘူးပေါ့နော်လုံးလို့မရတော့အကုန်လုံးပတ်စံတွေကအကုန်လုံးဟိုတောက်မှသွားကဒီတောက်မှသွားကဆို economy ကလဲတဲ့လောက်မလဲဘူးလို့မြင်တယ်အဲ့ကြခုနကပြောရဲတေချာဟောဖြစ်အောင်ဒီ state owned enterprise တွေ SOE တွေ listed လုပ်ရတယ်ဆိုတော့အဲ့ကြသူတို့စိတ်ထဲမှာကိုသက်ထုံးကကျွန်တော်ထင်တယ်သူတို့ကအဲ့ကျွန်တော်တို့ပြောတဲ့အခုပြောတဲ့ဟာတွေကလုပ်ငန်းရှင်အများစုကသူတို့နဲ့မဆိုင်ဘူးလို့ထင်တယ် corporate governance ဟိုငါတို့တိုင်းပြည်မှာလုပ်လို့မရဘာမင်းဘာတွေလာပြောနေ minority right တို့ဘာလို့ဆိုတော့အဲ့ကြကျွန်တော်အဲ့ဒါတွေသူတို့ခေါင်းထဲရောက်အောင်ဘယ်လိုလုပ်မလဲအော်စင်းရင်ဆိုလဲ audit လုပ်လိုက်တဲ့ဟာငါတို့မယုံဘူးအဲ့ဒါကျွန်တော်ဆင်တယ်ကိုရဲမင်းအောင်သိလား UMSCCI လိုမျိုးနဲ့ဒီ Nelson SRG လိုမျိုးနဲ့ပေါင်းပြီးတော့သူတို့စိတ်ထဲမှာရှိတဲ့ research ကိုကျွန်တော်တို့လုံကြည့်ဖို့လို့ခင်ဗျားတို့အများစုကဘလို့ထင်းနေရလဲဒါတွေ minority right လို့ဘာလို့ပြောတဲ့ဟာကမင်းတို့ဟာနိုင်ငံတကာငါတို့ရှိမှာ apply လုပ်လို့မရတဲ့ဟာတွေပြောနေတယ်လို့ကျွန်တော်တို့သာသိရမယ်အားလုံးကကျွန်တော်တို့ပြောတဲ့ဟာတွေရီးနေမှာကျွန်တော်ကမြင်အောင်တယ်သိလားမင်းတို့ audit လုပ်တယ်ဟာအဲ့ဒီကဏ္ဍတွေကအကုန်လုံးငါတို့ကအတုတွေအကုန်လုံးလို့ရတယ်ဆိုတဲ့ဟာအဲ့အမြင်ကိုကျွန်တော် research လုပ်ကြည့်ဖို့လို့သိလားအဲ့ဒီဥစ္စာကိုလည်းကျွန်တော်တို့ခုနပြောရဲကိုသက်ထုံးနဲ့တခါပြောတယ် underwriter company က fund down အဲ့ဒီဟာ research မလုပ်ကြည့်ဘဲနဲ့သူတို့ရှိမှဖြစ်နေတဲ့ misconception ကိုကျွန်တော်တို့ကမသိနိုင်ဘူးကျွန်တော်တို့ကသူတို့ misconception ကိုမသိဘဲနဲ့စာပေးမလုပ်ဘဲနဲ့ဆိုကျွန်တော်တို့ကရမ်းပြစ်နေရမထိရောက်ဘူးအဲ့ကြကျွန်တော်သဘောကလုပ်ငန်းရှင်တွေကိုလည်း UMSCCI နဲ့တဆင့်ဒီ capital market equity financing နဲ့အခု corporate governance ဆိုပါလို့
ဘလို့မြင်လဲဆိုတော့ perception ကို research လုပ်စေချင်ပြီးရင်ရက်ွက်ထဲမှာရှိတဲ့လူလက်တန်းစားလောက်ပတ်စံ4-5 သိန်း10 သိန်းလောက်ဝင်တဲ့လူတွေကိုခင်ဗျားတို့ရတဲ့ပတ်စံကြီးဘလို့သုံးနေရလဲကျွန်တော်ထင်တယ်အဲ့မှာသူတို့ရတဲ့အများစုရက်ွက်ထဲမှာနှစ်ကြတိုးတို့ပေါင်းနဲ့အတိုးချီးစားပြီးရင်အဲ့မှာပါသွားရှက်ရှက်နဲ့ဘယ်သူမှလည်းမပြောဘူးပြီးရင်ဘန်မာအပ်ထားအဲ့လိုပေါ့ငွေတွေကဖျို့ဖျဲတွေဖြစ်နေဘာဖြစ်လို့ငွေတွေဖျို့ဖျဲဖြစ်နေသူတို့ရဲ့ thinking system လည်းဖျို့ဖျဲဖြစ်နေလို့အဲ့ဒီဥစ္စာကိုကျွန်တော်တို့ကတိတော့မှပြင်ပေးလို့ရမယ်အဲ့ကြောင့် consumer level ကိုလည်းစာပေးလို့ရမယ်လုပ်ငန်းရှင်တွေ level ကိုလည်းစာပေးလို့ရမယ်ကျွန်တော်တို့စင်းရတဲ့နိုင်ငံဆိုအတွေးအခေါ်တွေက organize မဖြစ်ဘူးဖြစ်နေအစိုးရလည်း organize လုပ်ပေးလို့မရဘူးပေါ့နော်အဲ့လိုလုပ်ပေးမယ်ဆိုရင်နားလည်ပြီဆိုရင်လုပ်ငန်းရှင်တွေရဲ့စိတ်ကိုလည်းနားလည်မယ်သူတို့က listed လုပ်ဖို့အခုနပြော investment လုပ်မဲ့တာမန်လူတွေရဲ့ဟာကိုလည်းနားလည်မယ်ဆိုရင်အများကြီးအကျိုးရှိမယ်အခုအပြင်မှာဆိုလဲဒီအခုနပြောတဲ့ဟိုဟာပေါ့နော်ဒီစက်မှုစုံလုပ်ဖို့တို့ဘာတို့ဒီမှာလဲရှေ့ listed လုပ်လို့ရရင်ကောင်းမယ်အခုနကစက်မှုစုံလုပ်ဖို့မြေကြီးတွေ listed လုပ်ဖို့ဟာဖြစ်နိုင်ဒီမှာကျွန်တော်မသိသေးဘူးစင်ကူဘာတို့မှာဆို listed လုပ်လို့ရအဲ့ကြအဲ့လို real estate project ကြီးတွေရှိတယ် investor တေချာ underwrite လုပ်ပေးမဲ့လူမရှိဘူးအများကြီးပဲသိရမလားဆိုတော့လုံးလို့ရတဲ့ကျွန်တော် opportunity ကအများကြီးရှိတယ်ဒါပေမဲ့ဘယ်ကနေစရမလဲဒီကနေစရမယ် knowledge ကနေစရမယ်အဲ့ဒီဥစ္စာစဖို့အတွက်လူတွေဘယ်လိုစဉ်းစားနေလဲဆိုတဲ့ဟာကိုအရင်ကျွန်တော်တို့ကသိအောင်လုပ်ရမယ်ဥပမာကိုသူရိန်ငိမ့်တို့ဘာလို့လို့မျိုး research နဲ့ကျွန်တော်တို့အကူအညီတောင်းပြီးတော့ဘာတွေစဉ်းစားနေရလဲကျွန်တော်တို့ပြောတဲ့ဟာတွေသူတို့ခေါင်းနဲ့ရောက်ကုန်မရောက်ဘူးကျွန်တော်တို့ခဏခဏပြောတယ်အစိုးရထိပ်ပိုင်းလူတွေခေါင်းနဲ့လည်းမရောက်ဘူးလုပ်ငန်းရှင်တွေခေါင်းနဲ့လည်းမရောက်ဘူးကျွန်တော်တို့ပြောတဲ့ဟာသူတို့အနေနဲ့စိတ်ကူးယဉ်ပြီးတော့ဗမာပြည်မှာလုံးလို့မရတဲ့ဟာလိုမျိုးဆန်လိုမျိုးသူတို့စိတ်ထဲမှာတွေးနေရလို့ကျွန်တော်တွေးမိတယ်ဟုတ်လားဟုတ်ကဲ့ကျေးဇူးပါခင်ဗျာနော်တော်လေးကိုကျွန်တော်စင်ကာပူ level ရောဒီ region တွေမှာရှိတာရောမြန်မာနိုင်ငံမှာနော်ရှိတဲ့ organization တွေရောအခွင့်အရေးရှိတဲ့ organization တွေရောချပြသွားနော်အဲ့မှာကျွန်တော်တွေ့လိုက်ရတော့နော် stable fund အကြောင်းတော်လေးကိုစိတ်ဝင်စားဖို့ကောင်းတယ်ကျွန်တော်တို့မသိတာတွေဆရာအများကြီး share တော့တယ်ကျေးဇူးအများကြီးတင်ပါတယ်နောက်ဟို equity market ပေါ့နော် equity market မှာအဲ့မှာဒီအကုန်လုံးကဒီ equity market မှာ many supply အားကောက်လာကိုလောက်အောင်နော်ဘောလုံးကိုရှိတာမရှိတာမဟုတ်ဘူးနော်ဟိုပြန့်ကျင်းနေတာပေါ့နော်ဒါကိုကြည့်လေးသုံးမချနိုင်အဲ့ကျွန်တော်2018ခုနှစ်မှာကျွန်တော်ကိုဒီဟိုပါပေါ့BNCCI မှာကျင်းပတဲ့ပွဲတစ်ပွဲကကျွန်တော်ဆီမီနာဖိတ်တယ်ပေါ့နော်ဆီမီနာဖိတ်ကကျွန်တော် speaking session တစ်ခုပါတယ်ပေါ့အဲ့တော့ကျွန်တော် speaking session မှာစခင်သူတို့စီကဘန်နာရေးဝန်ကြီးပေါ့နော်ဘန်နာဝန်ကြီးကပြောတော့တာရှိသူတို့နိုင်ငံမှာ SME တွေဟို startup လုပ်ငန်းလေးတွေအခက်အခဲတွေဖြစ်နေတယ်ပေါ့ဒါပေမဲ့ဟိုကျွန်တော်တို့မြန်မာနိုင်ငံမှာလည်းအဲ့ဒါကိုပြောနေတာပေါ့နော် SME ကိုတွန်းမှ SME ရဲ့နိုင်ငံရဲ့ economy ရဲ့ဘယ်လောက် percentage ရှိပြီးတော့ကြွားကန်ထားတာဆိုတော့အဲ့ဒီမှာသူတို့လည်းဒီလိုမျိုးသွားတယ်ပေါ့သူတို့လည်း SME ကို focus လုပ်တယ်အဲ့တော့သူကဘာလုပ်လဲဆိုတော့ government ကိုယ်တိုင်ပေါ့နော် venture capital ဖန်ထောက်လိုက်စိတ်ဝင်စားဖို့ကောင်းတယ်နော်ပြီးတဲ့အခါမှာကျတော့ဒီခုနက SME တွေကဟို start up တွေကနေပြီးတော့လာလျှောက်သူမှ analyst လုပ်မဲ့ team ကောက်ကောက်တိစောက်ထားတယ်ပေါ့နော်ဟို criteria တွေသတ်မှတ်ထားတယ်ပြီးတဲ့အခါကျတော့ပွိတ်တွေနဲ့နေပြီးတော့ဘသူကိုဘယ်လောက်ပေးလို့ရမယ်ဘသူဆိုတော့လုံးဝပေးလို့မရဘူးဘသူဆိုတော့ fully ဟိုပါပေါ့နော် sporting ပေးလို့ရဖို့အဆင့်ရောက်နေပြီနဲ့သူတို့လုပ်နေတာအခုဆိုလို့ရှိရင်နော်ဟို9နှစ်အတွင်းမှာရှိပြီလို့ပြောတယ်ဆိုတော့အတော်လေးကိုနေပြီးတော့ဒါကျွန်တော်တို့အနေနဲ့နေပြီးတော့ဒီ landing point တစ် point အနေနဲ့ပေါ့နော် ready ကိုသားဟောခက်တာတစ်ခုမှမပေါ့ political well လို့နေရတယ်ကျွန်တော်တို့ရှိမှာအခုလုပ်ဖို့လိုတဲ့ဟာတွေအကုန်လုံးအကြံတူနောက်လူသားသမီး late mover advantage ဆိုလို့ကျန်တဲ့တိုင်းပြည်တွေလုပ်ပြီးသားတွေကျွန်တော်တို့အကုန်ကူးချပြီးလုပ်ဖို့လွယ်လှုပ်ချင်စိတ်လိုနေတာလှုပ်ချင်စိတ်ကဘာလို့လိုတာအောင်ဆိုတော့ तू ကသေချာမသိဘူးသေချာမသိတော့ကြတော့ကြောက်တယ်အဲ့ကြကျွန်တော်ကခုနပြော knowledge ကနေအရင်စအဲ့ကြလူကမသိရဟာဆိုကြောက်တယ်ဆိုမသိရဟာကြောက်တဲ့အတွက် तू ကမလုပ်ရဲဘူးမလုပ်ရဲတော့ကြ political will မရှိဘူးအဲ့ကြဘာမှဖြစ်ဘူးဖြစ်နေသိအောင်လုပ်ဖို့လိုနေတာပေါ့နော်ဟုတ်ကဲ့ခင်ဗျအဲ့တော့ကျွန်တော်အချင်းကားလည်းအများကြီးမရှိတော့ကျွန်တော်4မိနစ်လောက်ပဲရှိရောနော်အဲ့မှာကျွန်တော်နေပြီးတော့ဆရာဦးရင်းမင်းကိုမိခွန်းတခုမေးပြီးတော့အန်ကင်နဲ့အဆုံးသက်ရှင်တယ်နော်အဲ့တော့ဆရာကျွန်တော်ငွန်စတော့အချင်းကားလည်းရန်သိချင်နေတယ်ပေါ့အခုကျွန်တော်တို့နံပါတ်ဟို listed company 6ခုပဲရှိသေးတယ်အဲ့တော့ဆရာတို့လည်းဒီနော်ဟိုမှာ COVID-19 အလွန်မှာကျွန်တော်တို့ကဒီမြန်မာနိုင်ငံရဲ့ agree sector ဟာ economic driver တခုဖြစ်လာမယ်လို့ကျွန်တော်မျှော်လင့်ထားကြတယ်ပေါ့နော်ဒါကျွန်တော်တို့လူကြီးတွေအနေနဲ့လည်းခဏပြောနေတန်ကြားတယ်နောက်ပြီးတဲ့အခါကျတော့ဒီကျွန်တော်တို့ကိုဗစ်အတွင်းမှာပဲ WHO ကလည်းကြော်ညာတော့တာပြောတော့ရှိတယ်ကိုဗစ်ဟာနေပြီးတော့ only pandemic မဟုတ်ဘူးเนาะကျွန်တော်တို့ကသူကနေပြီးတော့ hungry pandemic တော့ဖြစ်လာနိုင်တယ်ပေါ့เนาะအစားအစာရှားပါမှုအဲ့တော့ကျွန်တော်တို့ကတော့ငကိုကမြန်မာနိုင်ငံကအစားအစာအနေနဲ့ဘာပြောပေါ်များတဲ့နိုင်ငံဖြစ်တယ်ကျွန်တော်တို့ကเนาะအဲ့တော့အခုဆိုလို့ရှိရင်အာဖရိကတို့ဘာလို့ဆိုတော့ထိနေပြီပေါ့ဆိုတော့အဲ့ဒီမှာနေပြီးတော့တရုတ်ဟာဒီကျွန်တော်ထိုင်းကဘာကြော်ညာလဲဆိုလို့ရှိရင်เนาะ2022မှာအာရှမှာနေပြီးတော့
agree ဟက်ဖြစ်ရမယ်တဲ့သူကနော်အဲ့တော့ကျွန်တော်တို့ကဒီကျွန်တော်တို့နိုင်ငံမှာလည်း agree တော့စိတ်တယ်ဒါပေမဲ့တယောက်က support စိတ်တယ်တယောက်ကပြုံးစိတ်တယ်တယောက်ကတခြားဟာစိတ်တယ်ဆိုတော့ကျွန်တော်ကဘာထွက်တဲ့နိုင်ငံမှမသိဘူး agree တော့ agree ပဲပေါ့အဲ့တော့ဒါပေမဲ့ anyway agree ကတော်တော်လေးကိုနေပြီးတော့ဒီအလားလာရှိတဲ့ sector ဖြစ်နေတယ်အဲ့မှာဆရာတို့ရဲ့ map ကိုပေါ့နော်ဒီ line ကိုစီးပြီးတော့ရန်ကုန် stock exchange ကိုဝင်လာဖို့အတွက်ဘယ်လောက်အဆင်သင့်ဖြစ်ပြီလဲအားလေသိရှင်ပါလေတဲ့ဟုတ်ကျေးဇူးတင်ပါတယ်အဲ့တော့ကျွန်တော်တို့အနေနဲ့ကတော့ဒီလေယာစိုက်ပျိုးရေးကဏ္ဍကတော့မြန်မာနိုင်ငံရဲ့ရေကန်မြေကန်အရာရောနိုင်ငံတကာဈေးကွက်အခြေအနေအရာရောပေါ့လေဒါဟိုအလားအလာအများကြီးရှိတယ်ဆိုတော့လက်ခံပါတယ်စိန်ခေါ်မှုတွေလည်းကျွန်တော်တို့ကအများကြီးရှိတယ်ပေါ့မြန်မာနိုင်ငံမှာကြာကျွန်တော်တို့ကမြေနဲ့ရေနဲ့ပတ်သက်ရင်ကျွန်တော်တို့အဓိကတော့မြေရယ်ရေရယ်ငွေရယ်ပေါ့နော်ကျွန်တော်တို့ဒါနဲ့ပတ်သက်ရင်rules and regulation တွေ laws တွေပေါ့နော်ဥပဒေတွေဒါတွေကတော်တော်ကိုခက်သေးတယ်ပေါ့နော်ကျွန်တော်တို့ကဒီ enabling environment တခုဖြစ်ဖို့ဆိုတာအခက်အခဲတွေအများကြီးရှိသေးတယ်မြေသုံးချတာနဲ့ပတ်သက်ရင်ပေါ့ဒါကကျွန်တော်တို့က agriculture sector မှာ land use policy ကဟိုတော်တော်ကိုကျွန်တော်တို့ကအရေးကြီးတယ်ပေါ့နော်အဲ့တော့ဟိုဒါလည်းကျွန်တော်တို့တခုပေါ့ကုမ္ပဏီအနေနဲ့ကတော့ကျွန်တော်တို့ဒီ mapco အနေနဲ့ကတော့ဒါဘာပြောခုဒါဒုတိယဈေးကွက်ပေါ်လာရင်ကျွန်တော်တို့ဒုတိယဈေးကွက်ကိုဦးစားပေးမှာပေါ့လေလက်တလောအနေထားမှာဘာဖြစ်လဲဆိုတော့ပထမဈေးကွက်က listing criteria တွေကကျွန်တော်တို့ meet ဖြစ်ဖို့ကျွန်တော်တို့မှာစိန်ခေါ်မှုတွေရှိသေးတယ်အချိန်ယူအောင်မယ်ပေါ့အဲ့တော့ဒုတိယဈေးကွက်ပေါ်လာတာတော့ကျွန်တော်တို့ကကျေးဇူးတင်ပါတယ်ဘာဖြစ်လဲကုမ္ပဏီကြတော့ကျွန်တော်တို့က board နဲ့ကျွန်တော်တို့ကဟိုညှိနှိုင်းရတာပေါ့ BOD နဲ့ပေါ့နော်အဲ့တော့ BOD မှာလည်းအမြင်ထင်မြင်ယူဆချက်တွေခုနဆရာဦးကျော်မျိုးထွန်းပြောသလိုပေါ့ထင်မြင်ယူဆချက်တွေများတယ်တဦးတယောက်တည်းရဲ့စံနာနဲ့ကျွန်တော်တို့ကလုံးလို့မရတာကြီးရှိတယ်အဲ့တော့ထင်မြင်ယူဆချက်တွေကိုကျွန်တော်တို့ကဟိုစဉ်းစားပြီးတော့ကုမ္ပဏီအတွက်အကောင်းဆုံးဖြစ်အောင်ကျွန်တော်တို့ကဟိုစဉ်းစားရမယ်အနေထားရှိပါတယ်အဲ့တော့ကျွန်တော်တို့အနေနဲ့ကတော့တက်နိုင်သမျှ corporate governance ကိုကောင်းအောင်တည်ဆောက်ရတာပေါ့နော်အဲ့လိုတည်ဆောက်ပြီးတော့ဒီဟိုကျွန်တော်တို့ဒီ listed စည်ရင်းဝင်အဖွဲ့ဝင်ဖြစ်အောင်တော့ကျွန်တော်တို့ဒါစူးစမ်းသွားမယ်အနေထားရှိပါတယ်ဒီနေရာမှာကျွန်တော်အနေနဲ့ဟိုကြုံကြိုက်တုံးပြောချင်တာခုနဆရာဦးကျော်မျိုးထွန်းလည်းပြောတယ်အားလုံးလည်းပြောကြတယ်ပေါ့နော်ကျွန်တော်တို့ private sector ကကြတော့ကျွန်တော်တို့က private sector ရဲ့အမြင်ကကြတော့သူကဟို rules and regulation နဲ့တင်းကျပ်တာလည်းလိုတယ်နောက်တစ်ခုကတော့ incentive ပေးဖို့လည်းလိုတယ်အဲ့တော့ခုနပြောသလိုကျွန်တော်တို့က corporate governance နဲ့ပတ်သက်တဲ့ဒီဟာတွေလုပ်ပါဒီလိုတွေလုပ်ပါဒါဆိုရင်ဒီလိုလုပ်တဲ့အများပိုင်ကုမ္ပဏီတွေကိုနိုင်ငံတော်ကဘယ်လိုဦးစားပေးမှုတွေလုပ်မလဲပေါ့နော်အခုအခွန်ဆိုင်ရာသက်သာခွင့်တော့ကျွန်တော်တို့က listed ဖြစ်တဲ့ကုမ္ပဏီတွေကိုအခွန်နဲ့ပတ်သက်ရင်ကျွန်တော်တို့က corporate income tax ကို short ပေါ်ပြီးတော့ကျွန်တော်တို့ကောက်ခံတာရှိတယ်ဒါပေမဲ့ကျန်တဲ့အများပိုင်ကုမ္ပဏီတွေကြတော့ကျွန်တော်တို့ကတချို့အစိုးရရဲ့ tender တွေပါဒီမှာဆိုရင်တော့ဝင်ပြန်ရတာတော်တော်ခက်အဲ့တော့တစ်ဖက်ကခုနပြောသလို transparent ဖြစ်တဲ့အုပ်ချုပ်မှုပုံစံနဲ့လှုပ်လာတဲ့ disclosure တွေလှုပ်လာတဲ့เนาะ international standard တွေကိုလိုက်နာပြီးတော့လုပ်မယ်ဆိုရင်သူ့ကိုကျွန်တော်တို့ကဘလို့ဦးစားပေးတဲ့ preferential treatment ကျွန်တော်တို့လုပ်ပေးမလဲဆိုတဲ့ဟာအထီးရောက်ဆုံးပဲအဲ့တော့အဲ့လိုလုပ်ပေးနိုင်တဲ့အနေအထားဖြစ်ရင်ကျွန်တော်တို့ဒီ private public company တော်တော်များများရှင်းတန်းနိုင်မယ်ဖွံ့ဖြိုးနိုင်မယ်နောက်တစ်ခါ private company တော်တော်များများကလည်း public အဖြစ်ပြောင်းလဲလာအခုဆိုရင်ကျွန်တော်ကခုနပြောသလိုခုနကျွန်တော်ပြောတဲ့အထက်မှာရှိတယ် listing not listing delisting ဒီသုံးခုက purely ကျွန်တော်တို့က business commercial decision ဖြစ်နေအဲ့လိုပဲကျွန်တော်တို့က going public နဲ့ going private ဆိုတာရှိတယ်တချို့အများပိုင်ကုမ္ပဏီတွေကပုဂ္ဂလိကအဖြစ်ပြန်ပြောင်းကျင်တဲ့ဟာမျိုးရှိတယ်အဲ့ဒါတကယ် private sector မှာဖြစ်နေတာပေါ့နော်အဲ့တော့ဒီလိုမျိုးအနေအထားတွေကိုကျွန်တော်တို့ကသုံးသပ်ပြီးတော့အများပိုင်ကုမ္ပဏီတွေက number 1 prerequisite ပဲကျွန်တော်တို့ capital market ဖွံ့ဖြိုးဖို့အတွက်အဲ့တော့ဒီအများပိုင်ကုမ္ပဏီတွေ quantitative ကျွန်တော်တို့အရေးအတွက်အားဖြင့်တိုးတက်လာသလို qualitative ဖွံ့ဖြိုးဖို့အတွက်ဆိုရင်တို့ incentive mechanism တခုကျွန်တော်တို့လိုအပ်တယ် education ကတော့ဒါအရေးကြီးဆုံးပါပဲဒါပေမဲ့ education only without incentive mechanism ဆိုရင်တော့ကျွန်တော်တို့က is not very fruitful လို့ပဲကျွန်တော်ပြောချင်တယ်ရလက်ရဖို့ခက်ဘာဖြစ်လဲဆိုတော့ private sector ဆိုတာ तू ကဘာသူ့ရဲ့မျှော်လင့်ချက်တစ်ခုရှိမှ तू ကဟိုဆောင်ရွက်တဲ့အနေအထားဖြစ်တာပေါ့နော်ဒါလေးကိုကျွန်တော်တို့ဟိုကျွန်တော်တို့ရဲ့ private sector ရဲ့ထင်မြင်ယူဆချက်ပေါ့ perspective ကအဲ့လိုရှိတယ်ဆိုတာလေးကျွန်တော်ဆွေးနွေးချင်ပါတယ်နောက်တစ်ချက်ကတော့ကျွန်တော်တို့ခုနကျွန်တော်တို့အထူးကရည်ရွယ်တာတော့ capital market ဖွံ့ဖြိုးဖို့ပဲ corporate governance တွေကောင်းဖို့ပေါ့နော် equity market ဖွံ့ဖြိုးဖို့ဒါမှန်ပါတယ်အဲ့တော့ခုနကကျွန်တော်တို့ဆွေးနွေးတဲ့အထက်မှာတစ်ချက်ကျွန်တော်ထပ်ပြီးတော့ဖြည့်ဆွက်ဆွေးနွေးချင်တာကကျွန်တော်တို့ကငွေကြေးဖွဲ့စည်းဘဏ်တွေပေါ့ဘဏ်တွေကလည်းကျွန်တော်တို့က listed member ဖြစ်တယ်ဘာဖြစ်လဲဆိုတော့ဗဟိုဘဏ်ကနေပြီးတော့သတ်မှတ်ထားတဲ့ guidelines တွေက corporate governance guidelines တွေပဲဖြစ်တယ်
အဲ့တော့ဒါလည်းခုနကျွန်တော်ပြောသလိုပဲ purely commercial business decision ဆိုတာကျွန်တော်ကဒါကိုပြောတာပေါ့မြန်မာနိုင်ငံမှာရှိနေတဲ့ဘဏ်တွေကဒီထက်ပိုပြီးတော့ကျွန်တော်တို့က listed member တွေဖြစ်လာတဲ့တယ်အစိုးရရဲ့ SOE တွေ listed member တွေဖြစ်လာတဲ့တယ်ဒီလိုမျိုးကျွန်တော်တို့ဖြစ်လာမှပဲကျွန်တော်တို့ကပြည်သူလူထုကပို့ပြီးတော့စိတ်ဝင်စားလာမယ်ပေါ့နော်အကျိုးအမြတ်ရှိတဲ့ company တွေအောင်မြင်နေတဲ့ company တွေ listed member ဖြစ်အောင်ဆောင်ရွက်ပေးတဲ့တယ်သူတို့အတွက် incentive mechanism တွေချမှတ်တဲ့တယ်ပေါ့နော်ဒီလိုမျိုးနဲ့သွားတဲ့တယ်လို့ကျွန်တော်အနေနဲ့အကြံပြုဆွေးနွေးချင်ပါတယ်ကျေးဇူးတင်ပါတယ်ဆရာနော်အခုတော်တော်လေးကိုဆွေးနွေးတော့တဲ့ဘက်မှာကျွန်တော်တို့မသိရတယ်တော်တော်လေးမျှဝေတော့တွေ့ရပါတယ်နောက်ဆုံးပေါ့နော်ကျွန်တော်အချိန်ကတော့ကျွန်တော်တို့ပြည့်တော်ပြီဒါပေမဲ့3မိနစ်လောက်တော့ပြပါနော်ကျွန်တော်တို့angle နဲ့အဆုံးသက်ရှင်ပါတယ်ခင်ဗျကျွန်တော်ဒီ equity storage ဒါလေးပဲကျွန်တော်ပြောနေကြတယ်ပေါ့တစ်ဖက်မှာလည်းကျွန်တော်တို့ကဒီထက်အပြင်နောက်ထပ် product တွေအများကြီးရှိသေးတယ်အဲ့ဒါဘောကဘောင်းထုတ်တာပေါ့နော်ဥပမာ government bond ဆိုအခုက only government bond ပဲရှိသေးတယ်နော်ဒါပေမဲ့ဒီ paper bond တွေထွက်လာဖို့နောက်ပြီးတော့တခြားသော product တွေနဲ့နေပြီးတော့ထပ်ပြီးတော့ create လုပ်ဖို့အတွက်ဆိုလို့ရှိရင်အင်္ဂလိပ်အနေနဲ့ဘာတွေများထပ်တိုးလို့ရသေးလေပေါ့နော်အဲ့ဒါလေးတစ်ချက်ဆွေးနွေးပေးပါခင်ဗျတိုးလို့လေး3မိနစ်လောက်ပေါ့နော်ဟုတ်ပါပြီအဲ့တော့ခုဆွေးနွေးတဲ့အထက်မှာတော့အဓိက equity market အကြောင်းတွေပါတယ်ပေါ့ဟုတ်ကဲ့အဲ့တော့ capital market ဆိုတာမှာက equity market နဲ့ bond market နဲ့အပိုင်းပေါင်းမှဟိုတင် capital market ဖြစ်မှာဟုတ်အဲ့တော့မြန်မာနိုင်ငံမှာက bond market ကလည်းပဲကျွန်တော်တို့စရှိခဲ့ပါတယ်ဟိုးရင်ဟိုတင်ပေါ့ Burma Securities Act နဲ့တည်းက bond ကစထုတ်လာခဲ့တာအခုဆိုလို့ရင် public debt law ပြောင်းအဲ့ဒီမှာလည်းပဲအခု government bond ကတော့ရင်တော်တော်လေးအသားကျနေပါပြီအဲ့တော့ဒီ government ဟိုတင်ပေါ့ public debt law ပြောင်းလာတဲ့အခါမှာကြတော့ရင်သူက option system ပြောင်းလာတယ်ဟလာနောက်တစ်ခါ CBN net ကိုဝင်ရတယ်စသဖြင့်နဲ့အဲ့ဒါလိုလုပ်ခဲ့တဲ့ကအချိုးပြေးနေပါတယ်ဒါပေမဲ့အဲ့တော့ကျွန်တော်ဆက်သွားရမှာက primary market မှာတော့ထိုက်တဲ့တဲ့လောက်အောင်မြင်နေပြီလို့ကျွန်တော်ပြောလို့ရပါတယ်အဲ့တော့ secondary market ကိုပြောင်းဖို့လိုပါတယ်ဒါမှသာလျှင် bond market ဒီကျွန်တော်တို့ပို့ပြီးတော့ရင်တိုးမြင့်လာမှာဖြစ်ပါတယ်အဲ့တော့ဒါကတော့ကျွန်တော်အကျဉ်းပြောတာပေါ့လေဒါဟိုတင်းပေါ့ဒါက treasury bond ပေါ့အစိုးရထုတ်တဲ့ bond ပေါ့အဲ့တော့နောက်တစ်ခုကကျွန်တော်တို့ထပ်သွားရမှာ corporate bond ကိုကျွန်တော်တို့သွားဖို့အတွက်ကျွန်တော်တို့ခြေလမ်းစနေပါတယ်ခြေလမ်းစတယ်ဆိုတာ corporate bond ကတော့ company တွေကနေပြီးတော့သူ company ဥပဒေအရလဲပဲ public company ဖြစ်လို့ရှိရင် bond ကိုထုတ်လို့ရတယ်အများပြည်သူကိုအကုန်လုံးရောင်းလို့ရတယ်ဟို private company ထုတ်လို့မရထုတ်လို့ရတယ်ဒါပေမဲ့အများပြည်သူသူတို့ကတော့ရင်ဟို doesn't အများပြည်သူဖိတ်ခေါ်လို့တော့လဲမရဘူးပေါ့ဗျာအဲ့တော့အခု corporate bond ထုတ်ဖို့အတွက်ဆိုပြီးတော့ဒီ IFC နဲ့ကျွန်တော်တို့ SCCM နဲ့ကနေပြီးတော့ရင် engagement letter လက်မှတ်ထိုးထားပါတယ် SCCM ဥက္ကဋ္ဌနဲ့ IFC နဲ့အဲ့ဒီအရာဆိုလို့ရင် IFC ကနေပြီးတော့ရင် technical assistant ပေးပါမယ်အဲ့တော့ corporate bond ကိုအခု pilot project အနေနဲ့စထုတ်မယ် phase by phase သွားပြီးတော့ထုတ်ဖို့ IFC နဲ့ SCCM နဲ့အဲ့ဒီမှာ engagement letter ရစတင်ဆောင်ရွက်နေပါတယ်ဆောင်ရွက်နေတဲ့အထက်မှာbond မှာလည်းပဲဟိုတင်လို့ပေါ့ equity လိုပဲ equity မှာ process ပါတယ်လို့ပဲသူ့မှာလည်းပဲဟိုတင် information memorandum ထုတ်ရမှာတို့နောက်တစ်ခါခုနကပြောတဲ့အခုဓမ္မ credit rating agency ကလည်းမရှိသေးဘူးဟုတ်တယ်မဖွဲ့ရသေးဘူးအဲ့လိုအဖွဲ့အစည်းတွေဘယ်လိုဖွဲ့မလဲဆိုတာမျိုးတွေအဲ့တော့ IFC ကနေပြီးအခု phase by phase ဟိုတင်ဒီ corporate bond ကို introduce လုပ်ဖို့အတွက် technical assistant ပေးဖို့အကုန်လုံးကျွန်တော်တို့ engagement letter ရှိပါပြီစတင်ဆောင်ရွက်နေပါတယ် phase by phase သွားပါမယ်အဲ့ဒီ document တွေကိုလည်းပဲကျွန်တော်တို့ကနေပြီးတော့ပြန်ပြီးတော့သက်ဆိုင်ရာတွေကိုသဘောထားမှတ်ချက်တောင်းတာတို့ဆက်ပြီး higher authority တင်ဖို့တို့တွေကျွန်တော်တို့ဆောင်ရွက်နေပါတယ်အဲ့တော့အဲ့ဒါတော့ corporate bond ပေါ့လေတခြား product တွေထုတ်ဖို့ကြရင်တော့ကျွန်တော်တို့ SEC အနေနဲ့ကတော့စီစဉ်နေတယ်ရှိတယ်ပေါ့လေဒီဥပဒေထဲမှာဒီ capital market တိုးတက်ရေးအတွက်အစိုးရအဖွဲ့ကိုပြည်တော်စုအဖွဲ့ကိုဟိုတဲ့ပေါ့လိုအပ်သောအကြံဉာဏ်များတင်ပြနိုင်ပြီဆိုတဲ့ဥစ္စာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့အခြား product တွေထုတ်ဖို့လည်းပဲကျွန်တော်တို့တော့အစိုးရအဖွဲ့ကိုတင်ပြပြီးတော့ခွင့်ပြုချက်တောင်းဖို့တွေလည်းပဲဆက်လက်ဆောင်ရွက်နေတာတွေရှိပါတယ်ခင်ဗျ under the process ပါဟုတ်ကဲ့အဲ့တော့ COVID-19 ကာလအလွန်မှာတော့ကျွန်တော်တို့အနေနဲ့ capital market ကိုအခုဒီကြားထဲမှာဟုတ်တယ်မလား continuity plan နဲ့ဟုတ်လား business continuity plan နဲ့ထိန်းထားပြီးတော့ရင် uptrend ရရှိရေးအတွက်ကျွန်တော်တို့အားလုံးကျွန်တော် SCCM ကိုသက်ဆိုင်တဲ့ YS သက်ဆိုင်ဌာနတွေနဲ့အကုန်လုံး keep in touch ဖြစ်ပူးပေါင်းဆောင်ရွက်နေပါတယ်အလားကတော့ uptrend အနေနဲ့ကျွန်တော်တို့တော့ယူဆထားပါတယ်ဒါကြောင့်ပြောကြလိုပါတယ်ကျေးဇူးတင်ပါတယ်ခင်ဗျာနော်အဲ့တော့ကျမ်းမာယူယူကြပါလို့ဟုတ်ကဲ့အဲ့တော့ကျွန်တော်တို့ရဲ့ topic ကပေါ့နော်ဒီ Myanmar stock investment outlook beyond 2000เนาะ
20မှာနေပြီးတော့ after beyond နော် COVID-19 ပေါ့အဲ့တော့ COVID-19 beyond COVID-19 မှာဒီ positive point တွေ expectation တွေเนาะကျွန်တော်မျှော်လင့်ချက်တွေဟုတ်တယ်အများကြီးရှိတယ်ဆိုတာကို regulator point ကကျွန်တော်ထောက်ပြသွားတာရှိတယ်နောက်ဘာတွေလုပ်တယ်သွားဆိုတာလေးရှိတယ်အဲ့တော့ဆရာတို့လည်းအခုဒီနေ့ကျွန်တော်မရတဲ့အချိန်ကြားတွေမှာမအားတဲ့ကြားတွေကလာပြီးတော့ဟိုကျမ်းမာရေးနော်နဲ့ပတ်သက်လို့အဟံတားတွေရှိတဲ့ကြားရလာပြီးတော့ဒီမှာဝိုင်းပြီးတော့ဆွေးနွေးပြကြတာကိုကျေးဇူးအထူးတင်ရှိပါတယ်ခင်ဗျာအဲ့တော့ဒီနားထောင်နေကြတဲ့ဒီ live ကိုနားထောင်နေကြတဲ့လူတွေကလည်းကျွန်တော်ရဲ့ဒီဆွေးနွေးပွဲကနေပြီးတော့တစုံတရာ landing point တွေတစုံတရာမှတ်သားစရာလေးတွေရတော့လိမ့်မယ်လို့ကျွန်တော်မျှော်လင့်ပါတယ်ပြီးတော့ဒီမှာပဲအောင်မြင်စွာနဲ့ကျွန်တော်ရဲ့ဒီနော်ဟို panel 1ကိုအဆုံးသတ်လိုက်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်နိုင်ငံတိုင်းဟာ၎င်းတို့ရဲ့စီးပွားရေးဖွံ့ဖြိုးတိုးတက်ဖို့အတွက်နည်းလမ်းမျိုးစုံနဲ့ဆောင်ရွက်နေကြတာကိုတွေ့ရမှာဖြစ်ပါတယ်။ဒီလိုဆောင်ရွက်ရမှာနိုင်ငံတော်ဆိုရများကိုယ်တိုင်သာမကပုဂ္ဂလိကကဏ္ဍကပါရှေ့တန်းမှာပါဝင်ဆောင်ရွက်လျက်ရှိတာကိုတွေ့ရပါတယ်။ဈေးကွက်စီးပွားရေးစနစ်ကျင့်သုံးသည့်နိုင်ငံများမှာပုဂ္ဂလိကကဏ္ဍရဲ့ပါဝင်မှုဟာပုံမအရေးပါလာတာကိုတွေ့မြင်ရမှာဖြစ်ပါတယ်။စီးပွားရေးစုံများကုန်ထုတ်လုပ်မှုလုပ်ငန်းများနှင့်ကုန်သွယ်ရေးလုပ်ငန်းများကျန်းမာရေးဝန်ဆောင်မှုလုပ်ငန်းများစောင့်လုပ်ရေးနဲ့အင်အားဖွံ့ဖြိုးရေးလုပ်ငန်းများအပြင်ဆက်သွယ်ရေးလုပ်ငန်းများတည်ယူပို့ဆောင်ရေးလုပ်ငန်းများငွေကြေးဆိုင်ရာဝန်ဆောင်မှုလုပ်ငန်းများနဲ့အခြေခံအဆောက်အအုံဖွံ့ဖြိုးရေးလုပ်ငန်းများမှာပုဂ္ဂလိကကဏ္ဍရဲ့ပါဝင်မှုဟာတစ်နေ့တစ်နေ့များပြားလာတာကိုတွေ့ရမှာဖြစ်ပါတယ်။ဒီလိုပုဂ္ဂလိကကဏ္ဍဖွံ့ဖြိုးတိုးတက်ဖို့အတွက်အဓိကထောက်ကူပေးနေတဲ့အရာကတော့အရင်းအနှီးဈေးကွက်ပဲဖြစ်ပါတယ်။အရင်းအနှီးဈေးကွက်ဟာစီးပွားရေးလုပ်ငန်းရှင်တွေလိုအပ်နေတဲ့ကာလရှည်ငွေကြေးရင်းနှီးကိုစုစည်းပေးတဲ့ဈေးကွက်ဖြစ်လာပြီးလက်ရှိလာတဲ့ငွေကြေးရင်းနှီးတွေနဲ့စီးပွားရေးလုပ်ငန်းတွေတိုးချဲ့ဖို့လက်ရှိလုပ်ငန်းတွေကိုပုံမကြီးထွားလာဖို့လှုံ့ဆော်ရမှာအဓိကအထောက်အကူပြုတဲ့ဈေးကွက်ဖြစ်ပါတယ်။ဒီလိုစီးပွားရေးလုပ်ငန်းတွေတိုးချဲ့နိုင်ခြင်းကြောင့်ရှင်ပြိုင်မှုစွမ်းရည်တိုးတက်လာခြင်းစီးပွားရေးအရေးအစားကြီးမားလာခြင်းဤပညာသင်များရရှိနိုင်ခြင်းအလုပ်ပိုင်ခွင့်လန်းများပြားတွေရလာနိုင်တဲ့အပြင်နိုင်ငံအတွက်အခွန်အကောက်တွေပါရရှိနိုင်ခြင်းပြည်သူတွေရဲ့ဝင်ငွေနဲ့သုံးစွဲမှုမြင့်မားလာနိုင်ခြင်းတို့အပြင်နောက်ဆုံးမှာတော့နိုင်ငံရဲ့ GDP ကိုတိုးတက်လာစေခြင်းစတဲ့အကျိုးကျေးဇူးကိုရရှိမှာဖြစ်ပါတယ်။ဒီလိုပုဂ္ဂလိကကဏ္ဍစီးပွားရေးလုပ်ငန်းတွေအတွက်ကာလရှည်ငွေကြေးရင်းနှီးတွေကိုရှာဖွေရမှာ stock share များငွေချေးစာချုပ်များကိုထုတ်ဝေရောင်းချပြီးရှာဖွေနိုင်တယ်လို့နိုင်ငံတော်အနေနဲ့လည်းဘတ်ဂျက်လိုငွေပြနေတဲ့အချိန်ခါမျိုးတွေမှာငွေတိုက်စာချုပ်တွေထုတ်ဝေကဖြည့်တင်းနိုင်ကြပါတယ်။ဒီလို stock share များငွေချေးစာချုပ်များကိုထုတ်ဝေရောင်းချရာနေရာမှာအရင်းအနှီးဈေးကွက်ကအရေးပါတဲ့နေရာကရက်တည်ရရှိပါတယ်။ဒီလိုထုတ်ဝေလိုက်တဲ့ stock share တွေငွေချေးစာချုပ်တွေကိုယင်းနှိမ့်မြုပ်နှံလို့သူပြည်သူလူထုအနေနဲ့ဝယ်ယူယင်းနှိမ့်မြုပ်နှံနိုင်ကြပါတယ်။ထိုယင်းနှိမ့်မြုပ်နှံနိုင်ခြင်းကနေအမျက်ဝေစုများအတိုးများရှိနိုင်သလို share တွေငွေချေးစာချုပ်တွေကိုလည်းဈေးကွက်မှာပြန်လည်ရောင်းချခြင်းမှလည်းအမျက်ငွေ capital gain များကိုရရှိနိုင်မှာဖြစ်ပါတယ်။ဈေးကွက်စီးပွားရေးစနစ်ကိုအထောက်အကူပြု၍နိုင်ငံစီးပွားရေးကိုအထောက်အကူပြုရေးတို့အပြင်မှန်ကန်ပြီးဖွံ့ဖြိုးတဲ့ဈေးကွက်တစ်ခုဖြစ်ပေါ်လာစေရေးနဲ့ယင်းနှိမ့်မြုပ်နှံသူတွေကိုဥပဒေအရကာကွယ်ပေးနိုင်ရေးတို့အတွက်ငွေကြေးသက်သေခံလက်မှတ်များလဲလှယ်ရောင်းဝယ်ရေးဥပဒေကို2013ခုနှစ်ဇူလိုင်လမှာပြဋ္ဌာန်းခဲ့ပြီး2014ခုနှစ်ဩဂတ်လမှာတော့စီမံကိန်းနဲ့ဘဏ္ဍာရေးဝန်ကြီးဌာနဒုတိယဝန်ကြီးဦးဆောင်သည့်ငွေကြေးသက်သေခံလက်မှတ်လုပ်ငန်းကြီးကြပ်ရေးကော်မရှင်ကိုဖွဲ့စည်းနိုင်ခဲ့ပါတယ်။ယင်းနှိမ့်မြုပ်နှံသူတွေရဲ့အကျိုးစီးပွားကိုဥပဒေအရကာကွယ်နိုင်ရေးရောင်းဝယ်သူတွေငွေဖြစ်လည်ရေးနဲ့ပွင့်လင်းမြင်သာပြီးထိရောက်တဲ့ဈေးကွက်တစ်ခုဖြစ်စေဖို့နဲ့မှန်ကန်မျှတတဲ့ဈေးနှုန်းတွေရရှိစေဖို့အတွက်ရန်ကုန် Stock Exchange ကို2015ခုနှစ်ဒီဇင်ဘာလမှာစတင်တည်ထောင်ခဲ့ပါတယ်။ရန်ကုန် Stock Exchange ကိုမြန်မာစီးပွားရေးဘဏ်မှ51%ရာခိုင်နှုန်း Taiwan Institute of Research Limited မှ30.25% ရာခိုင်နှုန်းနဲ့ Japan Exchange Group Incorporated Company မှ18.95%ရာခိုင်နှုန်းဖြင့်ထည့်ဝင်ဖွဲ့စည်းခဲ့ပါတယ်။ဆက်လက်ပြီး Stock Exchange မှာစီးရင်ဝင်နိုင်မဲ့အများနဲ့သက်ဆိုင်တဲ့ကုမ္ပဏီကြီးတွေရဲ့စံသတ်မှတ်ချက်18ချက်ကိုသတ်မှတ်ပြဋ္ဌာန်းခဲ့ပြီးအရေးချင်းမီတဲ့ကုမ္ပဏီတွေပါဝင်နိုင်အောင်ဖိတ်ခေါ်ခဲ့ပါတယ်။တစ်ဖက်မှာလည်းဈေးကွက်ကိုအဓိကပံ့ပိုးပေးမဲ့အပြင်ယင်းနှိမ့်မြုပ်နှံသူပြည်သူတို့ကိုဝန်ဆောင်မှုပေးမဲ့ငွေချေးသက်သေခံလက်မှတ်ကုမ္ပဏီ6ခုကိုလည်းငွေချေးသက်သေခံလက်မှတ်လုပ်ငန်းကြီးကြပ်ရေးကော်မရှင်ကနေလုပ်ပိုင်ခွင့်လိုင်စင်များချပေးခဲ့ပါတယ်။
ယင်းနှိမ့်မြုံနယ်သူပြည်သူများပုံမလွယ်ကူလင်းမြန်စွာယင်းနှိမ့်မြုံနယ်နိုင်စေရေးကိုဦးစားပေးပြီးငွေချေးသက်သေခံလက်မှတ်ကုမ္ပဏီများမှ Mobile Application ဖြင့်ရှယ်ယာရောင်းဝယ်နိုင်ရန်2019ခုနှစ်ဒီဇင်ဘာလမှစတင်ပြီး SCCM မှခွင့်ပြုပေးခဲ့ပါတယ်။ငွေချေးသက်သေခံလက်မှတ်လုပ်ငန်းကြီးကြပ်ရေးကော်မရှင်အနီးကပ်ကြီးကြပ်မှုငွေချေးသက်သေခံလက်မှတ်ကုမ္ပဏီများ၏ဗမိုးမှုတို့ဖြင့်ရန်ကုန် Stock Exchange ဟာ Public ကုမ္ပဏီများ Stock Exchange တွင်စီးရဲဝင်ကုမ္ပဏီအဖြစ်ဝင်ရောက်လာနိုင်ရန်အစွမ်းကုန်စ조사ခဲ့ပါတယ်။ထိုစ조사မှု၏ရလဒ်ကြောင့်စီးရဲဝင်ဆန်များနှင့်ပြည့်စုံတဲ့ First Myanmar Investment Public Company Limited သည်2016ခုနှစ်မတ်လ25ရက်နေ့မှာပထမဦးဆုံးစီးရဲဝင်ကုမ္ပဏီအဖြစ်ပါဝင်ခဲ့ပါတယ်။2016ခုနှစ်မေလ20ရက်နေ့မှာတော့မြန်မာတီလဝါအစည်းအဆက် Foreign Public Company Limited MPSH 2016ခုနှစ်ဩဂတ်လ26ရက်နေ့မှာတော့မြန်မာ Citizen Bank Limited MCB 2019ခုနှစ်ဇန်နဝါရီလ20ရက်နေ့မှာတော့ First Private Bank Limited FPP နှင့်2019ခုနှစ်ဇန်နဝါရီလ26ရက်နေ့မှာတော့ TMH Telecom Public Company Limited တို့မှအသီးသီးစီးရဲဝင်ကုမ္ပဏီများဖြစ်လာခဲ့ပါတယ်။ယင်းနှိမ့်မြုံနယ်လို့သူပြည်သူများဟာငွေချေးသက်သေခံလက်မှတ်ကုမ္ပဏီများဖြစ်တဲ့ MSEC Company, KBZSC, AR Trust, CP Security တို့အပြင် KTZRH နဲ့ UAB Security စသည်တို့ကနေအယောင်းဝယ်အမှားလွှာများပေးပို့နိုင်ပြီးရန်ကုန် Stock Exchange ဟာဆိုရင်ဖြင့်ရောက်ရှိလာတဲ့အမှားလွှာများကိုကွန်ပျူတာနည်းပညာများဖြင့်စနစ်တကျစုစည်းပြီးတော့အကောင်းဆုံးဈေးနှုန်းနဲ့ရှိစေရန်ဆောင်ရွက်ပေးလျက်ရှိပါတယ်။ရန်ကုန် Stock Exchange အနေနဲ့အများပြည်သူ Stock ဈေးကွက်ဆိုင်ရာအသိပညာများပြန်ပွားစေရေးရင်းနှီးမြှုပ်နှံသူပြည်သူများဈေးကွက်ထဲတွင်ယုံကြည်စိတ်ချစွာရင်းနှီးမြှုပ်နှံနိုင်ရေးနှင့်အရေးအသွေးပြေဝသည့်အများနှင့်သက်ဆိုင်သောကုမ္ပဏီများဈေးကွက်တွင်ပါဝင်လာနိုင်ရေးတို့အတွက်ဟောပြောပွဲများအလို့ယုံဆွေးနွေးပွဲများနှင့်လေ့လာရေးအစီအစဉ်များကိုဆောင်ရွက်နေတဲ့အပြင် Stock Exchange အခြေခံသင်တန်းများဖွင့်လှစ်ခြင်းရုပ်သံအစီအစဉ်များမှတဆင့်ဈေးကွက်ဆိုင်ရာဟောပြောပွဲများကိုလည်းဆောင်ရွက်ပေးလျက်ရှိပါတယ်။2019ခုနှစ်ကစတင်ပြီးရန်ကုန် Stock Exchange ဟာဈေးကွက်မှာအများပြည်သူကြည်ကြည်ပြည့်ပြည့်ပါဝင်လာနိုင်စေရေးအတွက် YSC Expo များကိုနှစ်စဉ်ဆောင်ရွက်လျက်ရှိရမှာယခုဝင်ဆိုလျှင်တတိယအကြိမ်ရောက်ရှိခဲ့ပြီးဖြစ်ပါတယ်။ဒီ YSC Expo မှာစီးရဲဝင်ကုမ္ပဏီများငွေချေးသက်သေခံလက်မှတ်ကုမ္ပဏီများရဲ့ပြခန်းများကိုပြသထားပြီးတော့ဗဏ္ဍာရေးသင်တန်းကျောင်းများအာမခံကုမ္ပဏီများနှင့်ဗန်များရဲ့ပြခန်းများကိုလည်းပြသပေးလျက်ရှိပါတယ်။ဒါအပြင်ဈေးကွက်ကျင်းကျင်သူပုဂ္ဂိုလ်များရဲ့ expert talk များစကားဝိုင်းဆွေးနွေးပွဲများကိုလည်းထည့်သွင်းထားပါတယ်။နိုင်ငံတကာအတွေ့အကြုံများရှိရေးနှင့်ဒေသတွင်း Stock Exchange များနဲ့ကောင်းမွန်တဲ့ဆက်ဆံရေးများရှိစေရေးအတွက်ရန်ကုန် Stock Exchange ဟာအာရှနိုင်ငံများနဲ့အရှေ့တောင်အာရှနိုင်ငံများမှာကျင်းပပြုလုပ်တဲ့ဆွေးနွေးပွဲများသင်တန်းပွဲများနဲ့ပြပွဲများကိုလည်းပုံမှန်တက်ရောက်လျက်ရှိပါတယ်။ရန်ကုန် Stock Exchange ဟာစီးရဲဝင်ကုမ္ပဏီများပုံမရောက်ရှိလာစေရေးကိုရည်ရွယ်ပြီးဂျပန်နိုင်ငံ GICA ရဲ့အကူအညီနဲ့ Special Task Force တပ်ဖွဲ့ကိုထူထောင်ကအလားအလာကောင်းတဲ့အများနဲ့သက်ဆိုင်တဲ့ကုမ္ပဏီကြီးတွေကိုသာမကအရေးချင်းပြည့်မီတဲ့ပုဂ္ဂလိကကဏ္ဍတွေကိုကိုယ်တိုင်ကွင်းဆင်းတွေ့ဆုံတာဤပညာအကူအညီများလိုအပ်ချက်များကိုလည်းကူညီပံ့ပိုးပေးလျက်ရှိသလိုအများပြည်သူကိုရှယ်ယာကမ်းလှမ်းရောင်းချပြီး Stock ဈေးကွက်မှာစီးရင်ဝင်ဖို့ဆုံးဖြတ်ထားပြီးသားကုမ္ပဏီတွေကိုလည်းသက်ဆိုင်ရာ professional တွေရဲ့လက်ထဲတွေကိုဖျက်ပြောင်းပေးခြင်းစတဲ့ဝန်ဆောင်မှုတွေကိုလည်းဆောင်ရွက်ပေးနေတာကြောင့်အနာဂတ်မှာစီးရင်ဝင်ကုမ္ပဏီများပုံမရောက်ရှိလာမယ်လို့မျှော်လင့်ပါတယ်။ Stock ဈေးကွက်ကြီးတစ်ခုအောင်မြင်ပြီးနိုင်ငံတကာနဲ့ရေမောင်တန်းနိုင်မှုဆိုသည်မှာနိုင်ငံတော်အစိုးရအပါအဝင်စိတ်ဟိုရာများအားလုံးကဝိုင်းဝန်းဆောင်ရွက်ဖို့လိုအပ်ပါတယ်။ Stock ဈေးကွက် ecosystem ကြီးထဲမှာပါဝင်နေတဲ့ကုမ္ပဏီကြီးများရင်းနှီးမြှုပ်နှံကြမဲ့ပြည်သူလူထုများဈေးကွက်ကြားခံအဖွဲ့တွေဖြစ်တဲ့ Stock Exchange နဲ့ငွေချေးသက်သေခံလက်မှတ်ကုမ္ပဏီတွေဈေးကွက်ကိုထိန်းချုပ်ပေးမဲ့ regulator အဖွဲ့အစည်းတွေသာမကဘဏ်တွေစီးရင်စစ်စည်းကိုင်ပညာရှင်တွေဥပဒေပညာရှင်တွေနဲ့သုတေသနပညာရှင်တွေရုပ်သံနဲ့ပုံနှိပ်မီဒီယာတွေရဲ့အခမ်းကဏ္ဍဟာလည်းလွန်စွာအရေးပါလာပါတယ်။ဒီအဖွဲ့အစည်းတွေအားလုံးကတက်ညီလက်ညီဝိုင်းဝန်းပံ့ပိုးပေးမယ်ဆိုရင်မြန်မာနိုင်ငံရဲ့အရင်းအနှီးဈေးကွက်ကြီးဟာမဝေးတော့ပဲအနာဂတ်မှာအောင်မြင်မှုတွေရရှိလာမယ်လို့ယုံကြည်မိပါတယ်။တင်နဲ့အတူရင်းနှီးမြှုပ်နှံမှုအခွင့်အလမ်းတင်များကစောင့်ကြိုလျက်ရန်ကုန် Stock Exchange
Good afternoon, everyone. Minglawa. So we are going live from the Yangon Stock Exchange here in Myanmar. So our topic is about the foreigners' participation in the capital development and capital market development in Myanmar. First of all, let me introduce myself. My name is Zayadu. I'm CEO of the local newspaper called the Voice Channel. I'm going to moderate this session. And I'd like to introduce the panelists. So I will start from my left. Is Dr. Tamo, CEO of the MOID, the Myanmar Institute of Directors, MOID CEO, and she wears several hats in the business and the investment field. And here is the gentleman on my right is Dr. Antura, who is an expert in the investment and the finance, and he is founder and CEO of the Tura Swiss, and the president of the MYE, Myanmar Young Entrepreneur Association. And the gentleman, last but not least, is the Upiwa Thong. He is the chairman and the group CEO of Parmi Energy Group of Companies. He is also a sought-after speaker inside and outside of Myanmar in terms of Myanmar business and the economy. So I'd like to start with the Dr. Tamon on the role of the capital market development towards the economic development of Myanmar. So what are the challenges in realizing that goal? I mean, development of capital market, since you are an expert on the capital market development, both inside Myanmar and both outside Myanmar. Thank you very much, Hosea. So, and thank you for the introduction. I run, in addition to my responsibilities at the Myanmar Institute of Directors, I run a capital advisory firm called Pegu Partners. And previously to coming back home to Myanmar, I was with Morgan Stanley in London in the capital markets. So I'll draw a bit of those experiences. In Myanmar, very exciting that we're sitting here in the Yangon Stock Exchange, and very exciting that we have an exchange. And I think it's the start of a long journey. As Goziatu said, what's the importance of capital markets for the economy of the country? I think it's crucially important, because as a country that is trying to develop, I think we've got a lot of potential in Myanmar. But for us to realize that potential, we need capital and we need know-how. And one of the efficient ways for capital and investors to come and engage in a country is through its capital markets. And capital markets, of course, is across the spectrum of debt and equity. Here at the Yangon Stock Exchange, it's focusing on equity at the moment. And exchanges serve a very crucial function of being a liquidity provider, being a market maker, where we can have efficiency of capital being deployed. And right now we have 6 stocks listed in the Yangon Stock Exchange. It's a great start. And as mentioned with equity capital, this is an efficient way for foreign investors as well as local investors to come in and tap into the growth and success of companies. I mean, I can explain, go into a lot more detail, but once an economy grows, it's about efficient allocation of capital. And we have savers on one end who become investors. We have companies and productive enterprises on the other hand who are trying to use capital to provide goods and services. And the exchange between those savers and the companies is what becomes a capital market. And as the economy grows, having an efficient and thriving capital market is incredibly important. Thank you, Dr. Ritamo. So I'd like to move on to Dr. Antura. So you even wrote a paper on Myanmar capital market like 2 or 3 years ago, right? A couple of years ago. Yeah, a couple of years ago. So maybe you can update us on the Myanmar capital market situation. I think Matiri captured it very well. I think the capital markets are really important in any country, in any market, to support
the economic development, the business growth in a country. So basically, it's really about allocating money that is saved somewhere, invested somewhere, and put into businesses. So be it as equity capital or as debt capital. So I think that's really very important. There are different ways how to fund the business growth. So basically, one way can be through markets, another way can be bank-led, and different markets have different approaches. So in some countries we have a very strong banking system, so where basically banks would lend to businesses, and in other markets it's more the markets. In other countries it's more the debt capital market, so it's not the banks that will finance debt growth of debt funding of businesses. Myanmar, I think we are at the very beginning of the journey. So although we started a couple of years ago with the stock exchange, but it's still at the very beginning. We have only 6 companies listed on the stock exchange, but really until the market becomes vibrant and until the market really takes off, it will take a lot more companies to be listed, a lot more public companies. But it's not only about listed companies, it's also about having a lot of companies that are well managed, have a good corporate governance, are transparent, so that they become ready to be financed from third parties, not only from the founders of the business. So I think we are still a long journey away from having a vibrant market. Thank you. Yeah, we focus on the stock exchange, right? Because this is about the stock exchange event, and the venue is the Yangon Stock Exchange. Sure. But basically, foreign participation is basically about the foreign investment, right? Not just in the stock exchange, but the general climate of the foreign investment in Myanmar. So I'd like to move on to Upiwaton. You speak a lot, I think, on Myanmar investment situation both here and abroad. So what is the situation of the foreign investment here in Myanmar, I mean, for 2020, 2019? Thank you, Go. And I'm very happy to be here. I mean, it's just, in the middle of the building, the Yangon Stock Exchange. And I was even dreaming about Yangon Stock Exchange started with the opera style, kind of opening, so that we tell the whole world that we are open for business, we are open for the participation. And I see the stock exchange as more like connectivity, and also when I wear the head of the .tv, the corporate governance and compliances, and also the national strategy on the sustainable development. You see, as we are the private company, okay, we've been actually approached by many international companies, big and small, all size. The main reason is, of course, we have, the 54 million or whatever millions, the potential consumer here, and at the same time we have some resources, and everybody talk about we being next to the China and India and all this. So much strategy, so much of the resources, so much of the potential moving forward, because it's one of the last country to develop, right? But as a private company, what we do, we actually look around those company and talk to the manager, and then we sign agreement, and we do according to our own company policy. But what we lack is on the overall picture of the industry. If you look at the industrial development and the individual company development is different. What if our company are the private company being listed in a Yangon Stock Exchange? And then we can employ more people. We have an institutional backup, and we also have a support and visibility by the government institution. Plus, we are also supported by the local people or local investor. Then we started talking about, okay, let's do the project together. So you provide this, I provide this, you provide the technology. At the same time, I will actually train my people so that more Myanmar people were involved
in the project, and there will be a knowledge transfer. Okay, so I was so sad. I mean, it was like when I actually came back to Myanmar from after I got the degree from Singapore. I was dreaming to have a Myanmar national company, very respected in the international level, at least in the ASEAN level. But here we have very limited number of company. I mean, we can count by the one hand, known by within the ASEAN. But we need to get more people, more companies outside of Myanmar. So, and you know, at the same time, in Myanmar, there's a competition style is more like, you know, we compete each other and we fight until one of the guy died, right? And then we don't actually gather the knowledge, and then we actually grow. Instead of growing the pie, we actually fight for the small pie. So I think I have to, from the company point of view, it is the right time to actually follow the path of being a listed company in a stock exchange, Yangon Stock Exchange, and as the one thing that we need to move forward is we have to go through some kind of process or procedure. Maybe I think you know better than me, like corporate governance and also transparency, responsibility, sustainability, all this. At the same time, we also need to actually tell the local investor where you know these are the company that you can trust, and so that and now we look at this is company in the Yangon Stock Exchange, right? So not 100% of the people in Myanmar know those companies. So we need some kind of company like maybe City Mart or all these to be listed there so everybody know. Then you know then together the Yangon Stock Exchange will be popular. So that's how I see it. And in terms of the foreign participation, we all talk about we are next to the China, we are next to the India, all this. We only talk about, but at the same time, when we look at the business, we only talk about local. So it's time for actually, you know, going abroad and tell the whole world that here is the opportunity, and to get into this, to tap into the opportunity, we need to actually go. I mean, attract the foreign investor, institutional investor, or the individual to invest through the stock exchange, to invest in a listed company in Myanmar. So that's how I see it. Yeah, thank you. Since Biwaton mentions that you might know better than him on the corporate governance and the stuff, and he basically shared us about, I mean, the other side of the story, that maybe we can even use the foreigners' participation to grow our companies and to be a regional player, at least a regional player, maybe a global player. So that is his aspiration. My question is, I mean, the journey to become a listed company from a unlisted or non-listed company is maybe a bit how can I say, intimidating. So maybe that's the reason why we have not as much as we want. I mean, as many players as we want in the Yangon Stock Exchange. So what are the challenges of the corporate governance here in Myanmar to grow a company from maybe a middle player into a big player, and then to become a regional player, and even more so, I mean, global player? Since you have been CEOs and the founders of the many institutions, business institutions here, maybe you can share us a little bit about these challenges and the opportunities here in Myanmar. We will see more participation of companies in the stock exchange in the future, but it is definitely a trade-off. A lot of life and business is about trade-offs. And right now, if you look at why people list, the primary reason should be because it's part of your capital strategy. Your capital strategy means you're going to fund yourself based on your retained earnings, or you're going to invite additional equity or seek some debt. And as Ko Angdura mentioned, in certain markets, the debt market is very deep, either provided from the banking industry or through bond issuances. We don't have bonds, we do have banks, but if you step back and look at it, it's also simple mathematics, right?
you have access to bank capital, it's going to be a certain pool. And if it's a local bank pool, it's going to be a certain size. The international markets offer much bigger size. In terms of equity, same thing. Local investors exist, but if you as an individual company get people in. A lot of public companies do that now, may not be listed, but you have individual shareholders. You have certain administrative responsibilities that are attached to opening yourself up to additional investment. So I think the reason why people may find it a bit intimidating is that because we're at the beginning of the journey, as we have more and more people going through this journey of being listed, the more role models are there, case studies are there, and then the path will be clearer. Going back to what I started with, it's a pros and cons, right? Listing is not for everybody. Because once you list, you have a responsibility for disclosure. You have responsibility to look after your company in a way that will benefit the additional shareholders that have joined your stakeholder base. And with my MIOD hat on, corporate governance becomes very important. And people think corporate governance is about disclosure, anti-bribery, those kind of issues, and it is, but actually, corporate governance is about systems. It's about systematically managing your company. It's managing your company so that there are delegations of responsibility. Most companies in Myanmar, as in the region and beyond as well. If you look at Europe, a lot of European companies are family companies. A lot of Myanmar companies are family companies. So how do you ensure that the company survives beyond the initial founder and chairperson? How do you ensure that succession planning is done so that the talent is identified and it's the talented family members that take over, not just because you don't get a role just because you're a family member. How do you invite in a board of directors that is independent so that they can help govern and they can help your company grow? And all of those are part of becoming big. And in terms of weighing whether you should list or not, if your capital strategy says you need to grow, you need capital to grow, you're going to need to go and find that capital somewhere. And in well-functioning capital markets, the stock market becomes a very important source because it gives you liquidity, it gives you the actual capital that is needed, it gives you ability to trade in and out of positions if you're an investor. If you're a company, it gives you an ability to get long-term capital, because equity is long-term capital, whereas debt in many forms is short-term, so you need to pay back. So it will come, and I really believe, going back to what I said, that once we have successful case studies, and once people see that when you're on the stock exchange, you can raise capital, and that you can attract good investors to come and invest in your company and have this become part of your long-term capital strategy. I do believe that it will happen. Thank you. You mentioned, the challenges both and the opportunities that we are facing, and maybe they won't go away anytime soon. Before I move on to Dr. Antura, I'd like to remind the audience and our participants, panelists, that since we are primarily speaking to Burmese-speaking audience, and we both all are Burmese who can speak both English and Myanmar. So if you have a particular message to emphasize to the Myanmar audience, and then please feel free to speak in Myanmar for that the particular message, but please do so in full sentences. You know what I mean. It's not easy for us to switch in and off from one language to another, but I think you can do it easily. So I think we are speaking now actually in English because we have a foreign audience as well. Yeah. We all would be feeling comfortable to speak in Burmese. Yeah. So I think it's a trade-off why we are speaking now in English. Yeah. So since let us go back to the title, the foreigners' participation in the capital market. So this
title is basically the about the discussion on the the intersection, crossroad between the local companies and the foreign capital or the foreign investors. I'm aware that Dr. Aungtura, you run in correct me if I'm wrong, you are running also the consulting and the research company, right? Yes. And you are also happen to be the chair of the MYEA, Myanmar Young Entrepreneur Association. So you know about the Myanmar Young Entrepreneurs. So you are also standing at the crossroad, between the local companies, maybe smaller companies, I don't know, maybe more startups than the listed company here. But basically, your position is the same as our title, the theme of our discussion. So, can you explain a bit about that? Can Myanmar local companies attract the foreign investment? I mean, it is a bit more at the basic level, We're talking about the listed companies who have made their corporate governance work, maybe in the international standards. But it is related to also what Dr. Tamon also explaining to us about the challenges and opportunities about corporate governance, moving from the, how can I say, family business to, become, include the independent members and all these stuff. So please share your knowledge and the insights. True. I think it's not very different if you want to attract either foreign investment or local investment. The journey starts always at the beginning about, are you willing to transform your company or run your company in a way that investors will feel comfortable about your company and investing in it? So basically, would you feel comfortable investing in such a company? So that's very simple logic, I think. Before we talk even about corporate governance, about processes, procedures, so the first step is, are you as an owner willing to run the company in a way that someone who is not involved in day-to-day operations in your business, that they would feel comfortable investing into you? So basically, they don't know day-to-day what is happening. They don't see into your books on a day-to-day basis. They don't see your orders. They don't see the sales. They don't see how the operations are running. But would they feel comfortable? So are you willing to run it this way? I think if your decision is you want to run it this way, then everything can follow very naturally, I think. So either if you're a startup and you start to run your business, you say from day one, okay, I will run my company this way, I will have proper processes. Sometimes when you run a startup, it's difficult to run it properly from day one. But do you want to have proper processes? Do you have proper receipts, vouchers? Do you keep everything, a record of everything? Do you keep record of all the decision processes that the board of directors do? Do you follow the processes, how the board of directors decide, and so on? So there are many things that you can do before you even think about listing or going to the stock exchange. So that's the first step. And often, if you see in other markets, you don't go straight away to the stock exchange. In Myanmar, there was a misconception when a few years ago, the whole stock exchange started, that you start initially just a public company, you set it up, and then you want to have investments. But usually, how the process runs is, you run first a private company. You run it successfully in a transparent way, and then you need growth capital. You need to grow your business, and you want to have more investments. So initially, even before you run to the capital markets, you will often seek private investments into your business to grow it. And for the private investor, it doesn't need to be maybe the same standard as the stock exchange, but they want to have a certain standard that they can invest into your company. And then over time, when your business is growing and growing, you need more and more investments. At one time, it might be not enough in the market anymore to just look for private investors. And then it's maybe the time that you say, okay, I want to go to to be listed, because the listing gives you a credibility, a label that certain processes are followed. It's overseen by a regulator. So there's more trust in your company. And the second thing about listing on the stock exchange is the liquidity in the market. So basically, if investors invest into your company,
and later they want to, 1 year later, maybe 3 months later, they want not to be invested anymore. So they have the possibility to sell their investment into your company. So that's the purpose of why listing is attractive for investors. But anyway, if you get listed or not, the first process is always you want to have a transparent company, a good led company, a company that is not only led by one Superman, သူရဲ့အကောင့်တယောက်တည်းဦးဆောင်တဲ့ company မဟုတ်ဘဲနဲ့ဟိုအဓိကကတော့ကိုယ် company ထဲမှာဟိုဦးဆောင်တဲ့ပုဂ္ဂိုလ်အများကြီးရှိမယ်တာဝန်တွေပေးထားတယ်ဦးစီတူဦးစီကတာဝန်ယူပြီးတော့လုပ်သွားတဲ့ company ကိုဒါ investor ရဲ့ So investors want to see that it's not just one superhero in the company, but there are several people, lieutenants who are basically running the company. And even if at one time you cannot operate it anymore, the company will not die that day. So that's what the investors want to see. I've been helping both local companies and foreign investors in this regards to get invested. So not about through a listing process or through the stock exchange, but through private investments. Sometimes it's private equity funds. Sometimes more often strategic investors who want to come and invest into a company. And the problem often is that there are mismatches in expectations. So the local company needs to have a very clear view why they want to have an investment. And what are their expectations? They need to understand the whole process. They need to understand what their children will do after they receive an investment. They need to understand that once there's an investor who is part of your company now, that you cannot just withdraw money and buy a new car, as you did maybe before. That you need to have a proper process where you take a salary, and this salary needs to be maybe agreed by the board of directors. So it's not you alone deciding anymore over your company. So this needs to be clear. So basically, when you want to have an investment, you need to have the right expectations, and the expectations need to match. If there's a mismatch in these expectations, often it doesn't work, and then you start to negotiate. You are not sometimes clear what you want. You start to negotiate and it leads to nowhere. So I think from the very early stages, you need to be sure, are you ready to run your company in a way that an investor will feel well in this? So that's, I think, the whole magic about receiving investments. Yeah, thank you for your insights. And I would like to add a bit, because what you were also saying is about foreign investments. So sometimes the expectation is when we talk about foreign investments, the concept is the foreigner is somewhere far away and the fund will come here. But what you see now is basically life insurance companies are coming in. They're setting up basically their operations. So these are foreign investors actually who are here on the ground. And once they're here on the ground, and they're foreign companies, they're foreigners actually, many of them. So what will happen here in this market is they're now at a very early stage, very small. But basically, they will have more and more clients who buy their life insurance products. And life insurance products often are long-term products. So basically, they will have, on the one side, people who buy insurance. And with these funds, they need to invest somewhere that they make money. So basically, life insurance companies, once they grow, they will look for investment opportunities here in the market. So this can be either in the stock market or often, of course, also in the bond market, that they will look for investment opportunities. So I think if we're thinking about investments, don't think too far about some funds who will come to invest, but look at, for example, already at the life insurance companies. Yeah, the last point is very, very, good to know, because maybe most of all think that, as you mentioned, it's come from far away, but now they are watching us, the local companies very closely, in a positive way. So if you perform very good with a good corporate governance, and then they might be ready to invest in your company. So, but I also like to ask Upjiwaton the same question. You also know a lot about the local investment and then foreign investment. What is the difference between the local investor and the foreign investors? And is there a mismatch between what the foreign investor want and what the local companies want? As
Uangdura has already mentioned. Maybe you have an alternative viewpoint, or you want to. In fact, you need to ask the question: why foreigners want to be in Myanmar? Why they want to invest? Right? It's all about opportunity, right? So they see the opportunity, they see the long-term potential, and that's it, right? But the thing is, the mechanism that they have their own risk management system where they see the opportunity, but at the same time, they also want to manage the risk. So one way to manage the risk is finding the local partners. One way to manage the risk is, to invest in the industry first, understand, and then you take a merger and acquisition activities, all this, right? So definitely, I dare to say Myanmar has a potential. So I keep telling, we have to strike when the iron is hot. It's just like in Myanmar we say, "Lada don't bang it," right? But we do not know how to bang it. The moon is shining, right? Opportunity blue, so we need to be exposed to what is happening outside. ကျွန်တော်တို့ဗမာတွေကြတော့ပြဿနာဘာဖြစ်လဲဆိုတော့အပြင်ကိုပဲကြည့်ရအပြင်ကိုမကြည့်ကြအထက်ကိုပဲကြည့်ရကြည့်ရဟိုဘက်လမ်းကပိတ်တယ်ဒီဘက်လမ်းကပိတ်တယ်ပိတ်ပြီးသွားရင်ဟာငါတို့လည်းပိတ်မယ်ဒါပဲကြည့်နေအမှန်တကယ်ကြည့်ရမှာအပြင်ကိုကျွန်တော်တို့ပြန်ကြည့်အပြင်မှာဘာဖြစ်နေလဲဆိုတော့ကြည့်ရအဲ့တော့အပြင်မှာဖြစ်နေတာကြည့်ပြီးတော့မှကျွန်တော်တို့ကဘာလဲဆိုတော့အတွင်းမှာရှိတဲ့အဲ့ဒါကိုနည်းနည်းလေး copy လေးကူးပြီးတော့မှဒါမှမဟုတ်လည်းနှမ်းလေးဖြူလိုက်မဆလာလေးဖြူလိုက်ပြီးတော့မှဗမာပြည်မှာပြန်ပြီးတော့ကိုယ့် recipe နဲ့ကိုပြန်လုပ်လိုက်တယ်ဆိုရင်ဒါဆိုရင်အကုန်လုံးကချမ်းသာတာပဲ so my point is there is a huge opportunity in Myanmar. This is how international see it. So they want to come into Myanmar, and by how they come into Myanmar, whether they invest in your company, they do joint venture with you, they appoint you as the sales agent or whatever. So this is definitely the opportunity. But how we as a Myanmar, I'm saying on behalf of the company, unlock. So they are giving you $1, but how can we take $100 from that? ကျွန်တော်တို့ရွေးကုန်တဲ့ပုံစံရှိရလေကျွန်တော်တို့မှာရွှေကွက်ကြီးရှိတယ်ရွှေကွက်ကြီးကိုသူတို့ကလာပေးတဲ့ခါကျရင်ငါးမှုလို့ပေးတယ်ကျွန်တော်ကတသိန်းလို့ပြောတောင်းလို့ရတာပဲရှင်းရှင်းလေးပဲ So how we actually maximize our value, it is the main topic for us, and we as a Myanmar company has to be value added. What Matiri and Kuangtura was saying is, these are the process, and these process will be. We need to be very disciplined through this process, and this is not the bed of roses. We need to. That is a very painful, process. But I have to tell all the Myanmar company. Look at me. 5 years ago, I was very handsome man, okay, and I'm very, very fit. But of course, I'm still handsome, but I cannot be handsome forever. But I'm fit, and then I can fight. I can be the hero. Like, I'm like a hero, and I can fight this guy and all this. But along the way, we are aging. The people So, and then what you need a team, and you need a system. That's it. And then so that you can actually build your wealth or your success. Today's success, you're not so sure you will be successful tomorrow. Look at me, I've gone through so many near bankruptcy kind of situation, and I fight back, and I just, fight. But if I'm actually getting older, I'm not sure. But if I have a system, what they mentioned, risk management system, transparency, and trusted by the many local or the overseas investor, then you can actually, you're kind of safe. I mean, not 100% safe, but you feel a little bit comfortable. We cannot do like a James Bond in the 30s, and we cannot be a James Bond in 40s, maybe, and we are considering maybe I can be James Bond even if I'm a 70-year-old man. No way, you can be James Bond up to maybe my age, but not after this, right? So you need a system. So I recommend all the Myanmar companies. Even you're not listed here in Yangon Stock Exchange, but going through this process, please go through process so that you understand your risk, you understand how to move forward, and then your company is your kind of baby or your value, and you want to see
your company listed even you died. So this is your pride, right? So if you want that, please go through this process. This is my suggestion. But moving forward to the foreign investment, and I call it the partnership. The foreign investment is more like overseas guys, okay, see opportunity and they want to develop the opportunity. At the same time, they have kind of the mindset that they want to manage the risk. And they want to find a local partner who they can trust, or they want to also, get the mechanism where they can actually get involved in the industry. So what you need to do is making sure that you are the guy or you are the girl of this industry, and you work with this person so that you will be successful forever. It's just I see some of the company, they came to the European company, they came to Singapore first. And then Singaporean company came to Myanmar to actually work on this project. Let's say the Ferrari, right? Ferrari is a car company. They want to appoint the Ferrari Myanmar. But this Ferrari Myanmar is a subsidiary of Ferrari Thailand or Ferrari Singapore. I don't want it. I want to talk to the Ferrari guys straight up. That's it. So why can't we do that? Because we have a stock exchange, we have a mechanism here. So for me, this is now or never for the message to all the Myanmar companies. Want to be listed here or not, don't want to be listed, but this is right now, we need to go through this process so that we can actually talk to the right guy, the ultimate decision maker. Let's say, maybe somebody might be talking to the Elon Musk. Okay, I want the Tesla, the Myanmar. And I don't want any Singaporean, I'm not against Singaporean, okay? Not James okay, Bond. I'm not against anyone. I want Myanmar and you directly talk to each other. And we will build the battery company or battery factories here, and we will promote the kind of the electric vehicles industry here. So this is what I want to be. And this is what we should be proud of, Myanmar as an industry and Myanmar as a country. So this is, maybe I think that we missed some trains in the past, but these trains I think is small train. But there might be a big trains coming, so we should not miss it. So my suggestion is all Myanmar company has to go through the process which Dr. and you, the Kutura mentioned, and not be afraid of it. Please go ahead. So your point is like, while you are still at James Bond, you build an institution, right? Yeah. So while you are still at James Bond, okay, build an MI6 or MI5 or your company. In our case, listed company or not yet to be listed company. I mean private company. So you also emphasize the points that the Kuandura and Matiri already mentioned. So we started out with the topics on stock exchange and then foreigner participation, and then we move on to more general questions on the foreigner participation in not listed companies and on the Myanmar economy. So we might want to go back to the original question on the stock market. So we also listed some challenges, and we know that we are now officially a market economy. We have in our constitution, 2008 constitution, we say that the economic system of Myanmar is a market economic system. So we enshrine it in our 2008 constitution, which might be susceptible to change in the near future, but we enshrine market economy as our economic system. So, but even in the market system, I mean, in the laissez-faire system, maybe even in very liberal societies, we still recognize the role of the government, right? And stock exchange, they are not the exception also. So if I think government can do something to promote the development of the stock exchange,
we like the stock exchange, so that's why we all are here discussing the role of the stock exchange and its impact on the Myanmar economy and its future. But we still don't have as many listed companies as we want, and we want the stock exchange to be developed and more well known, according to the Dr. Honduras. So what can government do, because we are also the players in some ways, small and the medium players probably, but I think a government can make a difference, right? So, Dr. you have been involved with the capital markets both here and abroad, and a lot of experiences. So what can be done? What can government do to promote the development of stock market in particular and in more general about the capital market in general? What can government do? Not just with the stock market. I think the role of government is to ensure that there is a level playing field for everybody, that the rules and regulations that we all have to play under are sensible, practical, and fair. And I think the government, we're a transition economy. I think we don't say that enough, and I really want to acknowledge the fact that Myanmar is going through a very substantial transition. And it's not just the government, it's the entire country. All of us need to learn through this transition. And because we used to be a state-owned, state-controlled economy where the government attempted to provide everything for the citizenry, including running businesses or running enterprises that try to offer goods and services. And so I think we still ingrained in a lot of what we do this idea that the government must do everything. And that needs to change. The government still plays a very important role. States play a role, but the entire world is made up of nation states that have some form of government or the other. And we find that as human beings, in order to marshal all of our resources, being able to negotiate at the international stage as states, being able to administer ourselves so that we are not just collection of villages, we can transcend above that. We need the state. So but the state now needs to understand that the role of the state is to nurture and foster. The role of the state is not to act and manage like it used to before, when it used to be a state-led economy. So my view is that the state can do a lot on the building of the capital markets, but we're sitting in the Yangon Stock Exchange, which is actually a private company. Stock exchanges around the world are typically private companies, and they run like a company because they provide a service. They provide a service of vetting companies that are to be listed. Once they're listed, they provide a service to both the company side and the investor side on ensuring that the market's clear, information flows, that the right information is provided. As a government, how can you help? You can ensure that the governance system for all the companies is fair. You can ensure that if the corporate sector, the private sector is facing problems that are causing roadblocks so they can't be efficient, those need to be addressed, because we don't sit here on our own. We are in a global economy. The global economy might have now slowed down because of COVID, but we live in an interconnected world. And there needs to be a recognition that in order for our companies to thrive, the government needs to nurture. It is a nurturing role. But otherwise, our companies will lose out to competition from outside of the country. And our people will end up having to buy goods and services that are provided by outsiders. Whereas, if you nurture, we may be able to, as Gopiwatan said, be even able to go and compete outside of our country in ASEAN and beyond. There also needs to be a recognition that capital
has places to go. When this country first opened up to the outside world in 2012, I think all of us sitting here felt that, you know, we are giving foreigners a wonderful opportunity to invest in us, the final frontier. And while the opportunity and the potential of Myanmar is huge, there also comes with a lot of challenges. There are a lot of risks involved in not just Myanmar, but any kind of transitional economy and an emerging market. So we need to recognize that capital can go to Vietnam, they can go to Nigeria, they can go to, you know, Colombia, they can go and be safe in the matured markets in Japan, Europe, you know, in the US. And what are we going to offer in return? So whenever I have conversations with companies here or with the government, I like to say, you know, it's in a way a bit simple. What would you do? You know, if you are in somebody's shoes, what would you do? ကိုချင်းစာစိတ်ရှိတာကိုပြောတာပါကိုချင်းစာစိတ်ရှိလို့ဆိုလို့ရှိရင်စဉ်းစားရတာလွယ်ပါတယ် if you are a company, you know, are you going to be invest in Dr. Antura's company, and if you want to invest in his company, what would you like him to do for you? What kind of treatment would you like? You know, the fairness. Does he have governance? And whenever people say, oh, but people should come invest in Myanmar, I always say, well, you go invest in Kenya. I know nothing about Africa. You know, I know nothing about Kenya. But you tell me that Kenya is a booming economy, let's say. Would I invest? And what do I need to know? What kind of assurances do I need for that to happen? So and for the government as well, you know, you say, well, you businesses, you need to do certain things. But if you are running a business, do you know, how can you help the businesses in your country run well? Because it's the businesses that provide the employment. We're a market economy, right? It's in the Constitution. So which means that we need to help the market grow, the businesses grow, so that people have jobs, people have goods. We import less finished goods, you know, that we have an economy that is thriving. So my request to the government, and I think there's a lot of things that the government can do, is to just understand the pain points and solve those pain points. And it doesn't have to happen overnight. It's a journey. It's going to be a long journey, but as long as we're making incremental improvements along the way, it will help greatly. Thank you. So many points. May I quickly Yeah, add? please. Yeah. So I think beside the government's role, beside the nurturing, is also cheerleading in a way. So basically, we need to have a champion in the government who says, come to invest in Myanmar. We will do everything that investments here in Myanmar become easier. So basically, we need this cheerleading really on a very high level, on minister level, to get state leader level, that they say, investors, please come to Myanmar, have a look. We invite you. If the government says, looks, for example, who are the top, for example, private equity funds, and you just say, you send them a letter, and you say, please come here, look on the ground. We will organize something for you. We will basically do speeches. You can directly ask us questions. We want to understand what your concerns are. This is a signal, a message, basically, if you do this. And we need more of this, that it's not just, okay, the government governs, and here are the investors. No, we talk to each other, right? So if we invite them, we engage them, we listen to them, and we also follow up afterwards with actions. So basically, if investors are saying this and this and this makes us feel uncomfortable to invest here at this situation, and 2 weeks later, you say, okay, we thought of a way how we can solve it. This makes them feel a lot better, right? So I think the nurturing side, the regulation side, all this is one side, but the other side is really the cheerleading and promoting side. So, and this, I think we need to advertise much, much more for our country. Yeah. This takes another important role. Yeah, please. Yeah. The empathy in Myanmar is called mudita. Right, empathy, like putting yourself in the shoes, number one. Number two, really important, cheerleading. I love that. We need cheerleading in the government. Number three is
government should be smarter than me and you and him. Seriously. Because government is the shaper of this, the whole industrial movement. So I want, of course, there will be a one top decision leader in the one ministry, but I want those, the guy below or the girl below has to be smarter than all of us so that he understands and he will cheerlead and he will actually able to help us to compete against international companies. I mean, more competitive. Here what happened was, in Myanmar, 80% of entrepreneurial time was spent on dealing with the government regulation. Only 20%, on my case, is on my how to grow my business. If you look at Thailand, more than 90% is on the business. 10% maybe they hire somebody who knows government regulation and they do it. So that I really want, I hope that I pray that the government will be smarter than us in the next few months or years. That's cheerleading. I love that. Empathy, I love that. I want my government to be smart, smarter than us. So yeah, I think a good signal, for example, of the government being smarter is that they hire experts for certain cases, right? So, for example, I read now recently for the new Yangon city development, the government hired now a consultant to look through the tender process. This is already a good signal because they will help to bring the tender into international standards. That's an execution, right? Yes. I want the vision and planning. On the vision side. Yes. Got it. Yeah. So what you mentioned is, I mean, now the 80-20 rule is a very famous rule, right? So it's like not just smart government does. I mean, smart people do 80-20. So you pick the 80-20. I mean, 80% of your income comes from the 20% of your employee, and then okay, you focus more on the 20% of your employees. So it's the same thing. I mean, to many situations. So, but in our case here is 80% of the time spent on dealing with the government. So it also mentioned that, I mean, we have to be smart, not just the government, you know. So maybe that's why the government relation jobs are very, you know, high-paying jobs these days. So probably because of the time they have spent. Right. So while we are still at it, I'd like to ask, I mean, to continue the discussion on the stock exchange, that since the government allowed the foreigner participation in May, no, at March, so April, what do you see is changing? So do you see any changes? Or, I mean, many foreigners buying the stocks from the Myanmar listed companies, or you don't see many, or probably because of the COVID, or I don't know. What do you observe? I mean, not really. I think the engagement is still very low, and I would say COVID has not much to do with it. Mm-hmm. So I don't think even without COVID that the foreign participation would be much more. In Myanmar, we have always the wrong expectation or the wrong view that foreigners will solve a lot of things. So for example, the condominium market was quiet, and then we said, okay, we open the market for foreigners to invest into Myanmar condominiums, and this will solve the problem. It didn't happen because Myanmar's condominium market is maybe not attractive enough for foreigners. Okay. If the market here is not even attractive for us locals, why should foreigners come to Myanmar, right? So first we need to make the market really attractive for ourselves, and then foreigners will come on top of it and might support the growth. So Myanmar's stock market, why is it so slow? I think we see a lot of this chicken egg problem here in Myanmar, right? So basically there are 6 listed companies. Which serious investor will even try to consider and put attention on a market where there's only 6 listed companies, right? So investors are not interested. Because investors are not interested, who will list on this market when company owners see like, okay, they are not really investors. The market is not has not much liquidity. So both sides don't see enough advantage. So that's why I'm saying again, the government needs to be in a cheerleader role to say, let's push this stock market, let's make it happen. Let's bring some of the government-owned companies that are attractive to the stock market. Let's list it. If the government itself is even not bringing their own companies, how can they expect that others bring their companies to the stock market? What about the
Yeah, I mean, we big, you know, SOEs. I mean, state-owned companies. Of course, we cannot bring loss-making companies and say like, okay, let's list them, right? But there are still some attractive players, I think, in the market. So even if the government doesn't bring their own companies, how can they convince others to bring companies to the stock market? So that's why the cheerleading. And then we have, for example, some banks that might be interesting. So we know there's a lot of problems with banks about defaults and so on. So I think at one time banks will need to recapitalize and need to increase their core capital. So why not say, like, instead of asking always the owners to put more capital in it, why don't they say, okay, we would like that you become a public company and basically you bring in capital from outside, so basically as a public company. So if you can, as a government, try to convince attractive local companies to get listed, to become first maybe public companies and then get listed, then I think then the market will become vibrant. With 6 listed companies, the market is just not interesting enough. No emerging market fund will look at Myanmar if they see like, okay, there are only 6 companies. They want to buy for $2 million and the market, the order books are just depleted. So this will not happen. So basically, really, we need a critical volume, a critical mass. And this can only happen by seeing like which private companies in the market are really interesting enough, and then starting to talk to the owners, giving them incentives that they become interested in listing and so on. So I think, this is again what I say. It's not only the technical stuff. It's not regulation. Here, the government needs to change the attitude and say it's beyond regulation, it's beyond controlling, it's beyond looking at the papers, it's beyond looking at this paragraph 3.5 says this, this, and this, right? No, it's like, let's talk to the owners and say, we would like that you list your companies, or part of your companies, part of your group of companies, and in return, we will give you this and this incentives. So I think this could be an approach that works. Would you like to add more? No, I think it's absolutely excellent point, and I can't agree more. You know, if you look at a market that functions, I like to always think of things in basics. You know, if you want to buy goods, you want to go to a market where there are lots of goods and there's trading going on, and you know that the price is right. If you go to that market versus another market, and it doesn't matter what you're buying. And the market for capital is exactly the same. So but I would like to kind of say, you know, if you take the long run and look at foreigner participation, you know, what are the pros and cons? And I think the pros are quite clear. You know, one is that the depth of the pool of the capital outside of our country is much bigger. Right? That's just a given. We are one country, and also we're a small economy, so there's a lot of capital out there. So we need to think about how to attract that capital. And as Guandura said, you know, if you're an emerging market fund right now, you won't spend the time and resources to learn about Myanmar. You learn about the risk of the country because there's very few stocks. The pool is small, so market capitalization of the entire YSX is still very small, and there's no liquidity, right? There's very little trading, and if there's no trading, then there's no market clearing. So how do we attract that pool of capital that's going to be good for the country? The second is, you know, we talked about corporate governance before. If you attract the right kind of investors, it will also help push towards requiring international standard disclosures, governance, and I think it will push our companies to get better, and that's what we want, right? It's a competitive world out there, and we want to be competing in the right kind of races. On the flip side, what are the cons? You know, in other countries that have open stock markets, and if you don't have capital controls, and capital controls can be a bit of a dirty word because, you know, you don't want to be too controlling. You want if you're inviting people to come invest, you also want to give them the opportunity to take money out. It's their money.
But if it is too open and we're not matured enough yet, if you have a stress in the system, if there's panic, if you're a foreigner, if I'm invested in I don't know, Indonesia, and something happens in Indonesia, I'll take my money out, right? Because I don't know anything about Indonesia, I don't live there. So it does introduce a bit of volatility in the system, but again, it's weighing things, it's pros and cons. So just understanding those risks and managing them somehow, but still being fair to the investor, because it's not a one-round game. It's a multi-round game, and if you don't become an attractive destination, if you don't treat people the right way the first time around, nobody will come back, and that could be years, that could be half a generation, and who suffers is the country that suffers. So can I ask you a follow-up question? Like, what would be a good example for the Myanmar Stock Exchange? Vietnamese Stock Exchange, or I don't know, Cambodia or Nigeria, I don't know. What would be a good example for the Yangon Stock Exchange to learn from? I mean, of course, not copy. Yeah, it's again, we go back to we're a transition, and I don't think we have experienced our. If you are an individual in the country, the places where you can put your savings is quite limited at the moment. Right? You save in your bank. Now people trust the bank, which is good because banks provide this circulation of capital. In the old days, people buy it's land and jewelry, and just educating people on, okay, this is another asset that you can buy, which is a security, listed security. But just like land has risks, listed security has risks. There's benefits, and it's just educating people along the way. So rather than naming individual stock exchanges, I think one of the huge factors of success would be having the general public being educated, having the right intermediaries. Actually, most of the investment money in the world is not done by you and I putting money into stocks through like an E-Trade account. It's actually done through mutual funds. It's done through pension funds. There are professionals who sit there, review performances of companies, review performances of debt issued by those companies, stock equity issued by those companies, and decide on behalf of a whole bunch of people, whole bunch of investors on where to deploy the money and when to take out. So having those intermediaries get stronger will also be important. So how do we get that to happen? And as Guantara said, how do we get more people participating? And we need to maybe think a little bit outside of the box on having attractive companies come in and participate and list on the stock exchange. Again, it's a journey. If you look at neighboring countries. Thailand has a fairly good stock exchange. Vietnam has many companies listed, but they have their own issues. Cambodia, Laos, etc., just like us, very few, and they're going through their own journeys as well. So but it's different people are walking different journeys. But at the end of the day, the formula is relatively simple. Is the business sector attractive to invest in, and is it easy to invest in it? Is it efficient? Is there market clearing prices happening in the exchange? And is it easy to understand? Are the disclosures are done in the right way, so that I'm not putting money into a company that is going to take my money and just not manage it well? So it's all of those are what we can do. I'm sure people who run the stock exchange are very well aware of all of that, but we also just need to just keep pushing until we reach that critical mass, so that the whole chicken and the egg situation would graduate into more of a stable path. Thank you. Yeah, please. The one thing, I came from the energy sector. And by the way, the YXX is doing a great job, and I had the kudos to the YXX management and the Ministry of Finance. But I want to push them more. They have to think like a Lord of the Ring, because the thing is, in any country, to make a decision, so in terms of economy and finance, they need to take charge of it, and they need to employ people, Morgan Stanley or Goldman Sachs or whoever. We're talking about you remind me of the SOE transformation.
And you look at the ASEAN, we have PTTEP. PTT it was small company. It came after MOGE, and it became the multi-billion company. It's actually a pillar of Thailand. And in Malaysia is Petronas. In Vietnam, VSO Petro Vietnam, all these, right? But in Myanmar, we have MOGE, and it is very, very, systematic. Actually, we borrow the practices since the Burma oil, British oil, and all these. And I was wondering why we are not actually properly transforming this Myanmar oil and gas enterprise into the multi-billion, the corporation run by those ex-Morgan Stanley or whatever, that mindset, and being the pillar of this stock exchange. And they will make a lot of attraction. We will solve the chicken and egg story. At the same time, we also have another thing, which is we have national grid company, we have power company owned by the government. How we strategically, of course, it's not like we don't follow the Laos problem, where Laos grid was kind of 30% owned by the China. We don't want it, but we can protect in a way, but we will actually provide them a proper financial return. So this is a great opportunity for Myanmar moving forward. And I felt that when I was young, I heard Tantin Tapiwa. You handle Tan Nai Wabi so you defeat Wabi. Yes, right? And now I can say, so in Nai, the Bilong Ashi Luri, Sik Nene Chanda Wabi, a Julia King Wali. I think, but the thing is, because somebody started saying that, and then after that, those people with the thick glass and the binoculars flip the pages and then change it in a way that the private state-owned enterprise became not attractive anymore. But we want very smart people, we want very exposed people to look at the profitable SOE to be listed here so that it can be a pillar of the financial market of Myanmar. So this is, right now we have to do this before it is too late. Yeah, thank you. I think we have covered a lot of ground, but so I like to end by, maybe three of you are experts in the, go-to persons in business and the investment. So maybe you can give advice to our foreign and the local investors on the, what to invest or the general situation of Myanmar economy and maybe more particularly on the stock exchange. Who would like to start? Maybe Ko Canton, you'd like to start? By sharing the advice to our investors. Yeah. Definitely that's opportunity. Please come, that's it. And then the thing is, I only remember three things. Empathy, Guna, Mudita, empathy, and the cheerleader, and then smart. I pray that our government will be like this. Thank you. Maybe go on to I think I can just recapture. I don't have advice for investors because investors will look at opportunities. If there are opportunities, they will invest. Else, they will not invest. So really, I think the cheerleading part. I would love if the new government that comes in will straight away appoint an investment czar, and who will look at really everything. How can we run? What can we do that we have a more thriving capital market, a thriving stock exchange? Really, as Thierry said, think out of the box and say like, okay, this company is the company I want on the stock exchange. Really thinking out of the box could even be like, we have now, for example, allowed new insurance companies to come in. Why not thinking in a different way? Okay, if you want to come in, at least 20% of your company needs to be listed. Maybe that could be an approach, right? Yeah. And then you have straight away 5 listed companies run by very professional parent companies with a lot of capital. So these kind of things really, because Myanmar is really now starting at a different point than
other markets that have started 50 years ago. It's not the same time anymore. So you cannot just say like, we will follow the same approach as markets, as the New York Stock Exchange started 200 years ago or whatever. So we have to think like, in which ways can we make it not catch up, but be vibrant within 5 years. So if the new government comes in, appoint someone who is responsible for this, and that's the only job that this person needs to do. Not like, okay, this and tax and other issues, really this alone. Then give a lot of authority to this person that they can deal across ministries, across departments, across the private sector, not just be within the government, but talk about the private sector. If this happens, I think, and if this willingness is here, then I think the market can become vibrant within 3 to 4 years. Do you have the last word? Since we've already mentioned a few things on the stock exchange and the government, I'd like to give a message to the corporate sector here, the Myanmar companies, because these are the companies that will list here. Change is coming, whether we like it or not. And I think on the flip side, before I completely empathize with the companies here and the business owners, because the regulation was not stable, the business environment was not stable, the country was not stable. Now we hope that it will be more stable going forwards. And even in the last 7 years since we opened up 8 years, we do see that there's great trajectory. So I think the onus is on us in the private sector to make sure that we survive and thrive, and that we can compete not just in the domestic stage, but in the international stage. And for that to happen, you need to this is the time to prepare and take a long, hard look at your businesses. Are you in the right businesses? Because in the past, everybody has grown into and you had to go where the opportunity was. And maybe that's not the case anymore. You can be more efficient. Think about capital planning. Before you didn't have to think. You can't think of capital planning because you don't know. You couldn't plan projects. When the project comes, you scramble around for capital. You borrow from your friends. And we've come to a different landscape now. So actually focus on planning your capital. You focus on making your company strong in terms of governance and delegation, and making sure that the next line is empowered and not all decisions are being taken by a small group of people or one person. Let's review your processes and systems and invest, and those investments will pay. You might put in, 100 into an IT system or a financial system, and it feels painful sometimes because it's a big investment, but it will pay off multiple fold. So going back to what Kopiwatun said earlier, let's not think about your pie the way it is. Let's think about growing the size of the pie. And when you're going to give a slice of your pie to somebody else, also think about what that person or what that investor might need and what they can bring for you, but in the long run. So yeah, don't be complacent. I would say, just understand now that we are open to the world, and the world will come and compete with us, whether we like it or not. So we need to be prepared. Thank you, Dodi. And with that, I'd like to end our wonderful discussion. So I'd like to thank our panelists for giving your time and your insights to the audience. And I thank the Yangon Stock Exchange, the organizers, and also of course, last but not least, I thank the audience very much for viewing us, and thank you for paying attention. So bye-bye here from Yangon, to the foreign audience and to Myanmar friends. Thank you very much.